ပရိသတ်များအားလုံးပဲမင်္ဂလာပါရှင့် NK Story Book Channel ကနေပြောပြန်လည်ကြိုဆိုလိုက်ပါ යි ပရိသတ်တွေအတွက်ဒီနေ့မှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ရွှေဘဝင်ရေးသားထားတဲ့မာယာမင်းသမီးအချစ်ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရှင့်ဇာတ်လမ်းလေးကိုမတင်ဆက်ခင်မှာ Channel လေးကို Like and Subscribe လေးလုပ်ထားပြီးတော့ဘီနာအနိုဒီခန်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်နော်ကဲဒါဆိုရင်တော့ဇာတ်လမ်းလေးကိုစားလိုက်ကြပါမယ်ညရဲ့တကားပေါက်တွေကိုဖွင့်ခဲ့ရတဲ့သူမရဲ့လက်ချောင်းတွေကိုကြည့်ရင်လည်းဘဝခက်ခါကြီးကိုသူမစိတ်ပြန်နေလေပြီ။ဘဝညရင်ခွင်းထဲမှာမာယာရီနဲ့စော့ကစားတဲ့ဘဝကိုညှင်းဝေနေသည်မှာအမှန်ပင်ဖြစ်ပေမဲ့လေ။အနီခင်မာတော်ရဲ့မပြီးပြတ်တဲ့ညဇလံတွေကိုသူဆက်ပြီးကပီးနေရတာကြောင့်မလုတ်ချလဲလောက်ကိုင်းပေးနေရတယ်။ဘဝဘာရီတွေးနေရလဲ။လာလီလက်ဖတ်တုတ်စားရအောင်။ဒီနေ့အပြင်ထွေးရမယ့်ကိစ္စမရှိဘူးမဟုတ်လား။မရှိပါဘူးအနီသွဲ။ရှိလဲမထွက်ချင်တော့။သမီးဘဝပြောပါအနီသွဲ။အနီသွဲသူမမျက်နှာကိုတိတ်ချစိုက်ကြည့်ပြီးနောက်။သမီးစိတ်ထဲမှာဘာတွေဖြစ်နေသလဲဆိုတာအနီသွဲသိပါရဲ့။သမီးညမာယာဘဝကြီးကိုစိတ်ပြက်နေပြီမဟုတ်လား။သမီးမညာချင်အနီသွဲရမတ်နွန်တရားလူတွေနဲ့ကစားရတဲ့ဇလန်းတွေကိုစက်ပြီးမကချင်တော့။သမီးတို့မှာစုမိစားမိရဲ့ငွေလေးနဲ့တခုခုလောက်ကင်စားတော့ချင်ပြီ။သမီးတိတ်ပြီးဖြစ်ချင်တဲ့ဆန္ဒတွေပြည့်စည်ရမှာပါ။အနီသွဲလည်းစဉ်းစားထားပြီးသားပါ။ဟင်တကယ်ပြောလားအနီသွဲတကယ်ပေါ့အခုတော့မဟုတ်သေးဘူးသမီးအခုတပွဲပြီးရင်အနီသွဲရောသမီးပါကောင်းမွန်တဲ့ဘဝလေးတစ်ခုမှနေကြတော့မယ်ဒါနောက်ဆုံးပွဲလို့သမီးတတ်မှတ်လိုက်ပါအနီသွဲတယောက်ဘလို့အသားကောင်လေးကိုချက်ပြီးတွေးခဲ့ပြန်ပြီလဲဆိုတာကိုမသိသမီးဒီတက်ပုံကြည့်ဟဲ့သူမဘဝမှာတကယ်ရင်ဖို့ဆရာကောင်းတဲ့အမျိုးသားတူလို့ဆိုရမလားမျက်လုံးနှာတံပါးစပ်နဲ့ထုခဲလာတဲ့မျက်ခုံးကြီးတွေကြောင့်ယောက်ျားအမှန်အပြည့်ရှိနေသူတို့ပဲသူ့ရဲ့အမိကမန္တန်မြင့်မြတ်တဲ့အမိနဲ့လူကလွန်စွာလိုက်ဖက်လာတယ်မြမပြီမှာထိတ်တန့်ကြွယ်ဝသူတို့ပဲဘဝင်ထို့လူကိုလူတွေလိုမာယာတွေနဲ့လဲစားရမှာကိုစိတ်ထဲမှာအာနာမိနေတယ်လို့ခံစားမိရင်တမီးကထုံးစံအတိုင်းတယောက်စားရမှာမဟုတ်လားတမီးအခုတမီးလောက်ရမယ့်ကိစ္စအရင်လူတွေလိုမဟုတ်ဘူးပြီးတော့မန္တန်မြင့်မြတ်ဆိုတဲ့လူကရမရဲ့ကြီးကျယ်မဟုတ်ဘူးရှင်ဘဝင်စော်ကစားခဲ့တဲ့လူတွေကရမရဲ့သားကောင်တွေခုမန်တိုင်းမြင့်မြတ်ကြတော့ဒီလိုမဟုတ်ဘူးဆိုတော့အရန်ပြပြကြီးနဲ့သူ့ဘဝထဲဝင်ရမှာအနီသွဲဖြစ်ပါမလားဖြစ်အောင်စီစဉ်ရမှာပဲတမီးသူ့ရဲ့လိုအပ်တဲ့နေရာနဲ့ဝင်ရမှာဆိုတော့တမီးဘက်ကပြင်ဆင်စရာတွေကိုကြိုးပြင်ဆင်ရမယ်သူ့ရဲ့လိုအပ်ချက်ဆိုတာဘာလဲသူ့မိခင်ကြီးအတွက်စိတ်ချရရဲ့သူနာပြုတ်ဆရာမတရားလိုအပ်နေရင်တမီးကသူနာပြုတ်အတက်မှမတက်ပဲဘလို့လုပ်ရမလဲတမီးဘဝင်ရဲ့တင်ယူရမှာပေါ့ဒါရီကိုအနီသွဲစီစဉ်ပေးပါမယ်အနီသွဲတမီးပါမေးခြင်းလဲမေးလေတမီးလောက်ခံရမယ်နောက်ဆုံးပြစ်မှတ်ကပါလေမန်တိုင်းမြင့်မြတ်နဲ့ဇနီးတဲ့ဘဝတီရအောင်သွားရမယ်ရှင်တရားဝင်ဇနီးအစ်စ်တီမရောက်ခင်တော့မန်တိုင်းမြင့်မြတ်တရားငင်းလို့မရတဲ့ဇနီးဖြစ်ကိုရောက်မှငွေကြီးနဲ့ပေယူလုပ်ရမယ်။သမီးဘဝင်အနီသွဲပြောတာကိုသဘောပေါက်မှာပါ။ဟုတ်ကဲ့ပေါက်ပါရဲ့။ဘဝင်ရင်တစ်ခုလုံးလေးလံသွားတယ်လို့ပြီ။ဘာကြောင့်များအနီသွဲမန်တိုင်းမြင့်မြတ်ကိုတားကောင်အဖြစ်ရွေးချယ်ခဲ့ရတာလဲမသိ။အနီသွဲသူ့နာကိုသမီးဒီဘွားနဲ့ဝင်ဖို့အတွက်လမ်းကြောင်းကောင်းပါမလား။ဘာမှမပူနဲ့သမီးဘဝင်။သမီးဘက်ကသာအနီသွဲပြင်ဆင်ခိုင်းတယ်လို့သာလို့ကျန်တာတွေအားလုံးအနီသွဲတာဝန်ထားအနီသွဲရဲ့စီမံမှုတွေအပေါ်မှာတော့ဘဝင်ယုံကြည်ပြီးသားအနီသွဲကစီစဉ်ပြီးဆိုရင်မပြည့်ပြင်တာမရှိပေပထမအဆုံးသမီးဘဝင်တင်တန်းပြရနဲ့ဈေးရုံတစ်ခုမှအလုပ်ဝင်ပြီးလုပ်ရမယ်ဒီဈေးရုံကဆရာဝန်ကမန်တိုင်းမိခင်ကြီးရဲ့မိသားစုဆရာဝန်တူခုသူ့စီကသူနာပြုတ်ရက်ကိုပို့ထားတာတိတ်ပြီးအဆင်မပြေဘူးအဆင်မပြေရခြင်းအကြောင်းကမန်တိုင်းမြင့်မြတ်မိခင်ကြီးကလူတိတ်ပြီးကြွရလေသူ့စီမှာတလားထက်ပေါ်ပြီးမြဲတဲ့သွားမရှိဘူးသမီးနဲ့ရောအဆင်ပြေပါမလားဒီပိုင်းကသမီးဘဝင်ရဲ့အားဆိုင်မှုပေါ်မှာပဲမူတည်ရဲ့ဘဝင်အတွက်ရင်ဖို့ပဲကောင်းတဲ့ဘွဲတွေဖြစ်နေလေပြီအနီသွဲယုံကြည်ပါရဲ့သမီးဘဝင်မှာပစ္စလက်မာယာတွေကသူများတွေအတွက်ထူးချွန်တဲ့ပါရမီပါတယ်လေအနီသွဲကိုဘဝင်မငင်းချင်ပါတခြားသူတွေချင်းကဲ့၍မရတဲ့မန္တန်မုတ်ဆိုးကြီးတွေကိုဘဝင်ကတားကောင်အသွင်လောက်ခဲ့ဒီမှာမနေတော့ပြီဒါပေမဲ့ခုပွဲမှာတော့ဘဝင်ကိုယ်တိုင်ထိတ်လန့်တော်လောင်မိနေသည်မှာအမှန်ဆိုရမယ်။ကြိုးစားလိုက်ပါသမီးဘဝင်။အနီသွဲကဘဝင်ပခုံးလေးကိုပေါက်ပြီးအပိစကားပြောတာကို
အပြောင်းလေးနဲ့ခေါင်းငိမ့်လိုက်ပေမယ်။အပြောင်းလေးတို့ဟာဝိညာဉ်ခံကြောက်တဲ့ပန်းကလေးလိုပဲဖြစ်နေမလားမသိ။ဘဝင်နဲ့သားတယောက်သူမလုံးဝဝါသနာမပါတဲ့သူနာပြုပညာအကျွတ်သင်တန်းတက်နေရတာကြောင့်စိတ်ပြည့်ခြင်းများစွာကိုခံစားနေရတယ်။ဒါပေမဲ့အခုပွဲဟာဘဝင်အတွက်ဘဝတစ်ခုကိုပြောင်းလဲနိုင်ရေးအတွက်နောက်ဆုံးဖြစ်တာကြောင့်ကြိတ်မိတ်ပြီးစူးစမ်းနေရတယ်။ဘဝင်ကမာယာဖြစ်စားတော့နေရတဲ့ဘဝကိုငင်းငွေနေပေမဲ့သူမအတွက်တက်ကြွသည်မှာဒါပဲရှိရဲ့ဘဝင်အတွက်မိဘနှစ်ပါးမှာသူမငယ်စဉ်ကလေးကကြောကိုင်းထွက်ခွာသွားပြီးဖြစ်တယ်အနီသွဲဆိုသည်မှာဘဝင်နဲ့ဘာမှဆွေမျိုးတော်ဆက်သူမဟုတ်ဘဝင်အမရဲ့ညီမအိမ်မှာနေပြီးအနေခံအပေခံဘဝကိုခက်ခါတီးတီးချင်းဆိုင်ရင်အနီသွဲနဲ့တွေ့ဆုံခဲ့ကြတာဖြစ်တယ်အမိညီမရဲ့စာနာမှုကင်းမဲ့တဲ့အောက်မှာဘဝဟာနာကျင်ခြင်းနဲ့ပြည့်နေနေကြတာကြောင့်ဘဝင်စိတ်နာခဲ့ရတယ်ဒါကြောင့်အနီသွဲဘဝတွေကိုခုံကူပြီးမာယာဘဝနဲ့ဖြတ်တန်းခဲ့ရခြင်းပင်ထိုပညာရက်တွေကိုဘဝင်အနီသွဲစီမှာသင်ယူခဲ့သူဖြစ်ရာအနီသွဲဟာအသက်25နှစ်မှာအိမ်နောက်ပြတ်ပြီးတကိုယ်တည်းကျင်လည်နေသူဘဝင်နဲ့ဆုံမနှစ်ယောက်သာဘဝတစ်ခုဖြစ်ခဲ့သူဘဝင်အနီသွဲစီကိုရောက်ခါစားကအသက်16နှစ်အပြုတ်ပေါ်ဝင်စားအရွယ်ပဲရှိသေးရဲ့အနီသွဲဟာအသက်30ဝန်းကျင်သာသောရောက်ပေမဲ့အနီသွဲအလှကရှိနေတော့မယ်။ဘဝင်ကိုတက္ကသိုလ်မှာဝဲရသည့်အထိအနီသွဲဘာမှခိုင်းစေခြင်းမရှိပဲဝဲရပြီးချိန်မှာအနီသွဲကဘဝကြချိန်ရောက်မှာအနီသွဲအမွေကိုဆက်ခံပြီးမာယာလောကတွေကိုရောက်ခဲ့ရသူ။ဘဝင်လှပကျော်ရှင်တဲ့ခန္ဓာကိုယ်လေးဖြစ်အောင်အနီသွဲရဲ့လေးချိန်ပြိုးထောင်ပေးမှုဆိုရင်မှတ်မှာပဲ။ယောက်ျားတယောက်ကိုမြုပ်ကွင်းတဲ့သို့ရောက်ရှိနိုင်တဲ့အလှတရားတို့ကိုဘဝင်ပိုင်ဆိုင်ထားတော့အနီသွဲလေးချိန်ပေးရဲ့အကွက်ထဲမှာလာပပလေးကခုံပြီးဘဝင်တို့နှစ်ယောက်မှာခုလိုလူတစ်လုံးသူတစ်လုံးနေနိုင်ကြတာဖြစ်တယ်။ဟဲ့တော့သွားပြီ။ဘဝင်စတိုးဆိုင်တစ်ခုရှိမှာဝယ်ယူစရာရှိ၍ကားကိုရလိုက်စဉ်ရှေ့မှာရထားတဲ့တိန့်ထောင်ရှိတန်ကားကိုနောက်မှဝင်ပြီးတိုက်လေတော့တယ်။ဒီကားလေးကိုအနီသွန်နဲ့သူချစ်ကုတ်ငွေစုပြီးဝယ်ထားရတာဖြစ်တယ်။ဖျားကြီးဘဝင်ကကားကိုဆင်းပြီးကားနောက်မှာကွဲကျင်နေတဲ့မီးလုံးတွေကိုကြည့်ကဖျားပင်တာမီရော်တယ်။ဒီလိုကားမျိုးစီကပစ္စည်းတွေကိုပြန်ပြီးရောကြည့်ပေးရရင်ဝီကတိတ်နေရှိပေးရမှာခုလောလောဆယ်ဘဝင်နဲ့အနီသွဲစီမှာဝီရတိတ်ပြီးမရှိကြတော့ဘင်းအနီသွဲလုပ်ငန်းရှုံးသည့်ကြောင့်ဝီကြီးအခက်ခဲနဲ့ကြုံရတဲ့အချိန်ကားပိုင်ရှင်နဲ့ရောကြည့်ကိစ္စပြောရင်းနဲ့ဘဝင်ဘလို့ဖြေရှင်းရမှမသိဘင်းမင်းဒါဘာလုပ်လိုက်ကြလဲဟင်အသက်ကြီးကြီးနဲ့အသားညွန်ညွန်လူတယောက်ဘဝင်ကိုမျက်တော့နီးကြည့်ဖြစ်ကြည့်ကမင်းလေဟုတ်ဟုတ်ကျမကပြိတ်သိပ်ပြီးမကောင်းလို့မင်းကပြိတ်မကောင်းတော့ငါလိုက်ပြီးပြင်ပေးရအောင်မလားမဟုတ်ပါဘူးဒါကြောင့်ဒီလိုဖြစ်သွားတာပါဦးလေးမင်းဒီမီလုံးတံမိုးဘယ်လောက်ရှိလဲသိလားမသိပါဘူးဘဝင်ဘက်ကမှားနေရကြောင့်ထိုလူကြီးစကားကိုတော်တော်လေးသီးခံပြီးမျက်နှာငယ်လေးနဲ့ပြောနေရပေမဲ့စိတ်ထဲမှာအမုတ်တောင်ခြေချင်နေမိရဲ့မင်းရော်ပေးဖို့ပြင်တာရှင်ဘယ်လောက်ရော်ပေးရမှာလဲဦးလေးအနည်းဆုံး10သိန်းဝင်းကျင်ပဲရှင်10သိန်းဟုတ်တယ်ဘဝင်ရော်ပေးနိုင်မို့ဆိုဒီမှာမလွဲခုစည်းနေရဲ့ကောင်းရောင်းရောင်းမရောင်းရင်ပေါင်ပြီးရော်ဖို့ပဲရှိတယ်မများဘူးလားဦးလေးရဲ့မင်းဈေးမစစ်နဲ့မရောင်းနိုင်ဆိုင်ရအရှင်ကျမခုရော်ဖို့မပါပါဘူးမင်းကောက်ထားခဲ့လေဒီလောက်ကြီးရောမလိုအပ်တာပဲကားလိုင်းစင်နဲ့လိပ်စာယူထားပါကျမလာပြီးရော်ပေးမယ်မင်းလိုင်းစင်နဲ့လိပ်စာလားခုခေတ်မှာယုံကြည်ရတဲ့အစ်စ်မရှိဘူး။ဦးလေးဘက်ကတိတ်ပြီးအဓမ္မမဆက်ပါနဲ့။ဘဝင်တီးခံပြီးပြောနေခြင်းပေါ်မှာစိတ်မရှိတော့ဘူး။ဘဝင်ဘက်မှာဒေါသတန်လေးပါလာတဲ့အခြေအနေကိုရှောင်နေလိုက်ပြီ။မင်းတန်မာလာကြီးလား။မင်းမားတဲ့ဟာနော်။ကျမဘက်ကမှားလို့ဒီလောက်ထိတီးခံပြီးပြောပြနေရပေါ့။မင်းကိုတက်ဆိုင်ရပဲစကားပြောမယ်။ဦးလေးကြိုက်တယ်လို့လို့သွားမယ်။မင်းမသွားနဲ့။ဦးလေးလက်ကိုလွတ်ပါ။နောက်မှကျမအဆုံမဆုံနဲ့နော်။ဘဝင်လက်မှာဆွဲကင်ထားသဖြင့်ပုတ်ချရင်ပြောလိုက်တယ်။မင်းကဘာဖြစ်နေလဲ။ဟာဆီယာဟင်ဘဝင်နောက်မှာထွက်ပေါ်လာတဲ့အတန်ကြောင့်ကြည့်မိအောင်ဘဝင်ကမဟန်နိုင်အောင်ဖြစ်သွားတယ်။အတန်ရှင်မှမန်နိုင်မြင့်မြတ်ကြောင့်ပဲဘဝင်တပုံတဲတွင်တွေ့ပူးခဲ့ပေမဲ့အပြင်မှာအခုလိုတွေ့လိုက်တော့တကယ့်ချောမောလိုက်ယောက်ျားတယောက်ရဲ့မျက်နှာပိုင်ရှင်ဖြစ်နေလေရဲ့ဆီယာကောဒီမင်းကလေးဝင်တိုက်လို့ဟုတ်လားဘာဖြစ်သွားလို့လဲနောက်မီးလုံးတွေကွဲသွားတယ်။မင်းကလေးမင်းတမင်ဝင်တိုက်တာလား။တမင်ဝင်တိုက်ရအောင်ကျမနေဘာရညို့မှမရှိတာ။
မင်းရောကြေးပေးနိုင်လားကျမအယိုးဆုံးပြောရရင်ပိုးလေးကြီးပြောတဲ့ငွေလောက်ထိမလျော့နိုင်ပါဘူးခုစည်းလာရဲ့ကားလည်းတငယ်ချင်းတယောက်စီကခဏယူပြီးစည်းလာတာပါမဖြစ်မနေရောရမယ်ဆိုရင်တော့အဖမ်းခံဖို့ပဲရှိပါတယ်မင်းတမေဝင်လိုက်တာမဟုတ်ရင်တော့ရောမနေနဲ့ရှင်ဆရာမင်းကမင်းပါးစပ်ပိတ်ထားပြီးကောက်မီးလုံးဝဲတက်လိုက်မင်းကလေးမင်းသွားနိုင်ပါ යි ဟုတ်ကဲ့မန်နိုင်မြင့်မြတ်ရဲ့ချမ်းသာမှုကိုဘဝင်လက်တွေ့တွင်မြင်လိုက်ရတာဖြစ်တဲ့အလွန်ကိုတိုက်ဆိုင်တဲ့စုံစည်းမှုလေးတစ်ခုပင်ဆိုရမည်အနီအတွက်သာပြောပြရရင်ယုံမည်မဟုတ်မန်နိုင်မြင့်မြတ်ဆိုသူကိုဘဝင်မာယာပန်းတံလေးတစ်ခုကိုစတင်ပေးလိုက်လေပြီမဟုတ်လားဘဝင်စတိုးဆိုင်တဲ့သူမဝင်တော့ပဲကားပေါ်သို့ပြန်တက်လာပြီးမောင်းထွက်ခဲ့ပေမဲ့ရှင်တွေဘာကြောက်တုံရင်နေရဲ့ဆိုတာကိုအပြေရှာမရဘဝင်စေးအောင်ကြီးရဲ့အထွေထွေကုလူနာဆောင်ဘက်သို့ဝင်လာရင်သူ့တငယ်ချင်းဖြစ်သူနုနုကိုရှာဖွေလျက်ဟေးဘဝင်နုနုခရင်ပေးမထိုင်နေရဲ့နုနုလှမ်းပြီးခေါ်လိုက်တာကြောင့်ဘဝင်နာမှာဝင်ထိုင်လိုက်ပြီးခရင်ပေါ်မှာနုနုမိခင်ကိုကြည့်မိလိုက်တယ်ဘာရောကလဲနုနုအစာရင်ဖြစ်တာပါဖွေရမယ်လို့တော့ဆရာဝန်ကြီးကပြောတယ်ဘဝင်ရဟင်နုနုမျက်နှာလေးမှာညှိုးရွာတန်းပြီးလွမ်းနေရဲ့မျက်နှာအသွင်ပြင်းလေးကြောင့်ဘဝင်ရင်ထဲမှာမကောင်းခဲ့ပင်ဘဝင်နဲ့နုနုကအထက်တန်းကျောင်းသူဘဝမှာတက္ကသိုလ်ထိတာတူတူတက်ခဲ့ကြရဲ့တငယ်ချင်းတွေဖြစ်ကြရဲ့တယောက်ပေါ်တယောက်တန်ရောစဉ်ကြည့်ကြရဲ့ကျောင်းပြီးလို့အပြုံရောက်ခဲ့ရတော့အတွဲကမပြတ်ရှိပင်နုနုကတော့ကုမ္ပဏီတစ်ခုမှအလုပ်ဝင်လုပ်ပေမဲ့တပတ်တခါတော့နှစ်ယောက်သားဆုံးဖြစ်ခဲ့တယ်။ဒါပေမဲ့နုနုမသိသေးတဲ့ကိစ္စကတော့ဘဝင်ရဲ့နောက်ွယ်ကပုံရိပ်တွေပဲဖြစ်တယ်။နုနုဘာလဲဘဝင်နေဦးကြည့်ရတာတစုံတစ်ခုခန်းစားနေရတယ်လို့ပဲအမေခွဲစိတ်ရမယ်ဆိုတော့စိတ်ထဲမှာမကောင်းဖြစ်နေရပါဘုံရနေမျက်နာဒီလိုခန်းစားချက်မျိုးမဟုတ်ဘူးတခြားခန်းစားချက်တစ်ခုကိုငါတွေ့နေတယ်တယောက်နဲ့တယောက်တွဲခဲ့ကြတဲ့နှစ်တွေကမနေတော့တယောက်ခန်းစားချက်ကိုတယောက်ကသိနေခဲ့ဒီမှာမဆန်းပေမမဩအငယ်ကောင်လားထမင်းညာလေးဆွဲပြီးဝင်လာတဲ့နုနုမောင်လေးရောက်လာပြီးဖြစ်တဲ့ဖြင့်နုနုနေနဲ့ငါအောက်မှာစကားသွားပြီးပြောကြရအောင်ငယ်ကမမတို့အောက်ခဏဆင်းလာအောင်မေအရေးကြီးရင်လာပြီးခေါ်နော်ကြာလာဟုတ်ကဲ့မမဘဝင်းနဲ့နုနုဆင်းရောင်အောက်ထပ်သို့ဆင်းခဲ့ကြလေအောက်ထပ်ဆိုင်လေးမှာထိုင်ကြရင်နုနုနေနဲ့ငါကြမှာဖုံးခွေစရာဘာမှမရှိဘူးနော်ဟုတ်ပါရဲ့ဘဝင်းရငါ့မိအတွက်ခွဲစိတ်ဖို့ငွေခက်ခဲဖြစ်နေရဲ့ဟာနင့်ကုမ္ပဏီကအကူအညီမရဘူးလားငါကုမ္ပဏီကအထောက်ခံလိုက်ရပြီဘဝင်းဟဲ့ဘာဖြစ်လို့လဲအပြည့်ကတိတ်ပြီးကြီးကျယ်တဲ့အပြည့်မဟုတ်ပါဘူး။ကုမ္ပဏီတက်ချိန်လေးနိုင်ဝဲလောက်နောက်ကျသွားတော့ရုံးမယ်ဖွဲ့ပြီးထုတ်ပြလိုက်တာပဲ။ဒါတော့တိတ်ကိုလွန်လွန်ပါရဲ့။လွန်ပေမဲ့သူ့မန်နေဂျာဆိုတော့ငါဘက်ကဘာတက်နိုင်မှလဲဘဝင်ရဲ့။နောက်ကျရရင်နေရအမေဘိုင်းအောင်နေအောင်စီးကန့်လိုက်ပို့လို့နောက်ကျခဲ့တာ။ဒါအောင်နေမပြောပြအောင်လား။ပြောပြပါရင်မရပါဘူး။စီးကန့်ပါရင်ဘလို့အကြောင်းပြချက်နဲ့မှအလျှော့မပေးဘူးဆိုတဲ့လေတန်းနဲ့ငါ့အလုပ်ထုတ်ပြခဲ့ရပဲဘဝင်။လူလူချင်းစာနာစိတ်ကင်းမဲ့လိုက်တာမန်နေဂျာကုမ္ပဏီပိုင်ရှင်လားမဟုတ်ဘူးဆိုပေမဲ့နောက်တစ်ချိန်တော့ဟုတ်ချင်ဟုတ်နိုင်နေနစ်ကဘလို့ထိတ်ပဲလေကုမ္ပဏီပိုင်ရှင်တထင်းနဲ့ချစ်သူတွေလေဩဒါကြောင့်ကုမ္ပဏီမှာ तू ကထိနှိုင်းချေလင်နေရပဲတထီးကကုမ္ပဏီကိုတနစ်နေလို့တခါတော့မလာအောင်အလုပ်သမားတွေဘလို့ခန်းစားနေရလဲကြုံနေရတယ်ဆိုတာတထင်းမသိနိုင်တော့ तू ကထိနှိုင်းကျဲနေရပဲရုပ်ကလေးချောတလောက်စိတ်တက်ကညံ့နေသူကသူပကာသနာမေသမီးလို့သတ်မှတ်ထားတာငါတို့လောက်သမားတွေမတူတလို့မတန်တလို့ဆက်ဆံတာလောကကြီးမှာစာနာမှုကင်းမဲ့လူတွေချမ်းသာနေသည့်နွမ်းမိုင်းလူရန်စားတွေရဲ့ဘဝကတော့အနိုင်ကျင့်ခံရမှာပဲဟာဒါရီဆက်ပြီးပြောမနေပါနဲ့နုနုနားရေကြရတာအော့ကလီဆန်နေရော့ငွေနှစ်သိန်းဟင်ဘဝင်းနေဘာစကားမှမပြောနဲ့တော့ငါတက်နိုင်တာကကုညီရဘဝင်းရဲ့နေရငါဘော်မှာကြောင်းတက်ကလေးကကောင်းခဲ့တဲ့တငယ်ချင်းကောင်းမှာဟာနေရင်ထဲမှာတငယ်ချင်းတန်ရောစင်လေးခိုင်မာနေမင်းငါကြည်နဲ့နေပါပြီနေ့လိုတငယ်ချင်းမျိုးတန်မုံမထိုင်ငါလောက်မိုက်တဲ့သူရှိပါအောင်မလားဒါနဲ့နေသူနာပြူတင်နေရရောရှေ့ဘက်ဆိုရင်ပြီးပါပြီနေမို့ဗားစိတ်ကူးပေါက်ပြီးတက်ရရလဲဟာအနီတွေကတခြားလူတွေလုံးမဲ့အတူသူနာပြူလို့ရမယ်လေအနီတွေရောကျမကြီးကောင်းရဲ့လားကောင်းနာမှာထဏောင်မြင်းနေရပဲနေ့စီကိုလာလိုက်မယ်ငါနဲ့တူတူလာဖို့အပြင်ကိစ္စလေးပေါ်လာပြီးထွက်သွားတယ်နုနုအင်ကိုဘဝင်ကဝင်းထွက်စားတော့တယ်လို့ဘဝင်အင်ကိုလည်းနုနုဝင်းထွက်စားတော့ခဲ့ကြသဖြင့်အနီသွဲနဲ့ခင်မင်းနေရဲ့
ငါနောက်မှတစ်ခေါက်လာခဲ့မယ်နုနုအေးပါဟာကိစ္စပေါ်နဲ့ဖုန်းဆက်လိုက်နော်နုနုနဲ့အတူဆိုင်ထဲမှထွက်လာကရထားရဲ့ကားစီသို့သွားမိအပြူနုနုနေအောင်ဘာလဲပဝင်မင်းမန်နေဂျာနာမယားဘာတူလဲဟာမဟာနယ်အီဂရီဘာလောကကြီးဟာတိုက်ဆိုင်မှုတွေနဲ့ဖွဲ့စည်းထားသည်လို့တော့ထင်မှတ်လိုက်တယ်။မန်တိုင်းမြင့်မြတ်ရဲ့ချစ်သူဟာမဟာနယ်အီဂရီဖြစ်နေရကြောင့်ဘဝင်နဲ့အားပြန်ရမယ်ရှင်ဘတ်တူပင်။ဘာဖြစ်တာလဲပဝင်။ဘာမှမဟုတ်ပါဘူး။နာမည်လေးကအစိတ်ဝင်စားဖို့ကောင်းနေလို့ပါ။သွားပြီ။ကောင်းကိုစည်းရုံတရာမောင်းထွက်လာသည့်အထိဘဝင်ရင်ထဲမှာမဟာနယ်အီဂရီဟာအကြီးမားဆုံးရန်သူတူလို့သတ်မှတ်မိခဲ့တယ်။မဟာနယ်အီဂရီလက်ထက်မှာမန်တိုင်းမြင့်မြတ်ကိုလူယူရမယ်ကိစ္စဟာဘဝင်အတွက်အချိုးအမြိန်ဆုံးတစ်သီးတစ်လုံးကိုစားတော့ရတယ်လို့ပင်ထင်မိလိုက်တယ်။တငယ်ချင်းဖြစ်သူနုနုရဲ့ခံစားမှုဒဏ်ရာတွေကဘဝင်ရင်ထဲသို့ရောက်ရှိလာတယ်လို့ပင်။သမီးကမန်တိုင်းမြင့်မြတ်ကိုစုံခဲ့ပြီပေါ့။ဟုတ်တယ်အနီးသွေး။မန်တိုင်းမြင့်မြတ်တယ်မဟုတ်ဘူး။သူ့ရဲ့ချစ်သူချော်လေးမဟာနယ်အီဂရီရဲ့တရင်ကိုတော့ကြားခဲ့ရတယ်။သမီးဘဝင်ဘာတွေသိခဲ့လို့လဲ။မဟာနယ်ဆိုတဲ့မိမကမာနကုံမပြီးအခြေကြီးတက်လူလူကြီးဆန္ဒမှုမရှိဘူးဆိုတဲ့သတင်းပေါ့အနီသွေးက secret ကိုစိတ်လိတ်ရွက်ထဲမှာထိုးချလိုက်ပြီးခြေနဲ့ပုံနဲ့လက်ဖြောက်တီးလိုက်တယ်သမီးဒါကသမီးအတွက်အကြီးမားဆုံးအခွင့်အရေးတစ်ခုပဲအနီသွေးပြောတာကသမီးသဘောမပေါက်မဟာနွေကရုပ်ရည်ပိုင်းသာသမီးတက်တာပဲစိတ်တဲ့ပိုင်းမှာသူ့ရဲ့ဗီဇာကြောင့်နောက်ောက်ကြမှာတည်ချတယ်ဘာကြောင့်လဲဆိုတော့မန်နိုင်ကစိတ်ရင်းစင်နာဖြူစင်တဲ့ယောက်ျားတစ်ယောက်သူ့ဘဝအောင်မြင့်မြတ်အောင်နေထိုင်တတ်တယ်။ဂျီလိုကွာဟတဲ့လူနှစ်ယောက်ကဘာလို့ချစ်သူတွေဖြစ်နေရလဲအနိသွေ။သူတို့နှစ်ယောက်ချစ်သူတွေဖြစ်ရတဲ့အဓိကအကြောင်းကနှစ်ဖက်မိဘတွေရင်းနှီးမှုကြောင့်ပဲဆိုရမှာပေါ့။ပြီးတော့မဟာနွေကမန်တိုင်းမြင့်မြတ်ရှေ့မှာတိတ်နှုညံ့တဲ့သုံးမလေးအသွင်ရောက်ဆောင်ပြီးနေပြတတ်တာ။အနိနဲ့ဘဝင်တော့အလုံးနှစ်ကိုတပြိုင်တည်းလောက်ရမှာ။ဘလို့အလုပ်တွေလဲ။ပထမအလုပ်ကမန်တိုင်းမြင့်မြတ်စီကတွေ့တာမို့တမိဘဝင်ကရောက်ယူရင်ဒုတိယအလုပ်ကတော့မဟာနွယ်ရဲ့ဇာတိရုပ်ကိုဖော်ရမှာ။ဘဝင်မန်းနိုင်တာကိုရောက်ဖို့ကိုရောအနိသွယ်စီစဉ်ပြီးပြီလား။ဒီအတွက်ဘာမှမပူနဲ့။တမီးဘက်ကကိစ္စလေးတွေပြတ်တာနဲ့အဝင်တကားတွေကိုအနိယဖွင့်ထားပြီးသားပဲ။တမီးအပြုံခဏသွားအောင်မေး။အနိမကြားရှိသေးလား။မရှိဘူး။ဒီနေ့တော့အဖမ်းစီရှိလို့ပွဲစဉ်တွေခဏရပ်ဆိုင်ထားတယ်။တမီးကားယူသွားမယ်နော်။အနိရောနှုတ်ဆက်ပြီးဘဝင်အပြင်သို့ထွက်လာတယ်။နုနုအမေကြီးအတွက်အစာတောက်တွေသွားပြီးပို့ချင်တာကြောင့်ထွက်လာခဲ့ရဖြစ်တယ်။ဘဝင်အကြိုက်ဆုံးကော်ဖီဆိုင်မှာကော်ဖီဝင်တော့ပြီးသွားမှမို့ကော်ဖီဆိုင်တို့အရင်လာခဲ့တယ်။ကော်ဖီဆိုင်ကဈေးကြည့်ပြီးမဲ့ဒီဆိုင်ကကော်ဖီလေးကိုအရန်ကြိုက်တာကြောင့်တပတ်တရက်လောက်တော့သွားတောက်လိမ့်ရှိတယ်။တက်တိုတက်စင်ကနုနုနဲ့မကြာခဏလာပြီးတောက်ရတဲ့ဆိုင်ကလေးပင်ဖြစ်တယ်။ဆိုင်ရှိကားပါကင်နေရာမှာကားတွေကပြည့်နေရာကြောင့်ရဲရွေရနေတဲ့နေရာမှာကားကိုရပ်ပြီးဆိုင်ထဲသို့ဝင်လာခဲ့လိုက်တယ်။ကော်ဖီတောက်ပြီးလို့နုနုမိခင်အတွက်စားကြာကိုပါဆယ်ယူပြီးအပြင်သို့ပြန်အတွက်ဟင်ဘဝင်ကားကိုအမျိုးသမီးတူဟွန်တိနေသည်ကိုတွေ့လိုက်ရဲ့ရှင်တာဘာလုပ်တာလဲဒါမင်းကလားဟုတ်တယ်မင်းနားမလဲလားကျမဘာအောင်နားလဲရမှာလဲစီးမိတ်ကံမဲရက်ထားတာကိုပြောတာဘာဒါကားရက်တဲ့နေရာပဲမင်းကားရက်တဲ့နေရာငါကားရှိမှာဘဝင်ကထိုအမျိုးသမီးမျက်နှာကိုတိတိကျကျကြည့်မိလိုက်တယ်ရုပ်ရည်ပိုင်းမှာအထက်တန်းလာကဆိုသည်တို့သူမကိုယ်တွင်ဝတ်စားထားတာကိုမြင်လာနဲ့တည်နိုင်ပြေ။ဒါပြင်ခေါင်းပေါက်မှမြင်အနေထား။ဘဝင်တို့အတွက်ခုလိုမျက်နှာပေါက်မျိုးဆိုရင်ညစာပေးမယ်ဖြစ်နေပါစေ။နည်းနည်းလေးမှအလျှော့ပေးမှာမဟုတ်။တမင်ရက်တာမဟုတ်ဘူး။ရက်စရာနေရာမရှိလို့ရက်ထား။ကန်းကမုံမုံပြောရင်ရပါလေ။ဘာလဲ။မိုံကခါရပြီးဆက်ဆံရမှာလား။ရှင့်ကားရှင့်မှာကားရက်မိရနဲ့ရှင့်ကိုဒုထောက်ပြီးတားမှန်ရမှာလား။မင်းစကားတာမာလာကြီးလား။ဒါကတော့တူညီတဲ့ပဲ့တင်တယ်မယ်။ကောက်စုပ်စည်းရလို့ပဲ။ရှင့်ကဘလောက်တန်မိုးရှိရှိဘိန်းလေးဘိန်းထက်ပိုပြီးမောင်းလို့မရပါဘူး။ဘာလို့အထင်ကြီးရမှာလဲ။သူမဘက်ကစစ်ကြည်ညာမှာတော့ဘဝင်ဘက်ကအစ်စ်ပြင်းထားတာမဆန်။နင်းနဲ့ဖက်ပြီးစကားမပြောချင်။ကျမလည်းရှင့်လိုဘဝင်ယူရင်နဲ့ပူရောင်စကားမပြောချင်ဘူးဆိုတာရှုံမှာ။ဘဝင်ကစကံလုံးအစအကြောမပီးသဖြင့်ထိုမိမမျက်နှာမှာဒေါသမောင်းနိုင်ကအပြင်းဆုံးတော့ရောက်ရှိနေလေပြီ။နေကခုဖယ်ပြီ။ဖယ်ပေးရမှာကျမဝတ္တရားပဲ။ရှင်းမိန်ကြောင့်မဟုတ်ဘူး။ဘဝင်ကကားတကားကိုဖွင့်ပြီးတကားကိုခက်ပြင်းပြင်းလေးပေးလိုက်တယ်။အရေးတဲ့ဆက်ကနိုးရမရသဖြင့်က
ကားပေါ်မှာပြန်ဆင်းပြီးရှင်ဆောင်မဆောင်နိုင်ဘူးကားဆုပ်စီးလာမှာတော့ဘာတော့ဝင်မှာလဲဟွန်းမဆောင်နိုင်ရှင်တူးမိရွှေလေမင်းဘာစကားပြောရလဲရှင်ဘာလို့ပြောလဲမြမစကားပြောတာမင်းကွာထုံမိမဘက်မှစကားတင်မကပဲလက်ပါပါမဲ့အသွေးဆောင်လာတာကြောင့်ဘဝင်တုတ်ပြန်ရန်ပြင်းနော်ရှင်ဘလို့အသွေးရှိတယ်လဲဆိုတာသိရတာပေါ့စမ်းကြည့်လိုက်လေဘဝင်ကအေးဆက်တော့အပြုံကိုပြုံးပြီးအနားတုတ်ကရက်ပေးလိုက်တယ်ဒီလိုပွဲမျိုးကိုတော့ဘဝင်အတွက်တိတ်ပြီးစားဖွဲလောက်တဲ့ကိစ္စတော့မဟုတ်အီဂရီဟဲ့မောင်ဟင်ဘဝင်တို့နှစ်ယောက်နာတော့အပြေးကလေးရောက်လာတော့မန်တိုင်မြက်မြက်ကိုတွေ့လိုက်ရတယ်အီဂရီရဲ့ဘာဖြစ်နေရလဲဘာဖြစ်ရမှာလဲဒီမိမလူဘာဝနေရလဲကျမလူဘာဝတာမဟုတ်ဘူးရှင်ကလူလူချင်းလူဆန်တဲ့စကားမပြောလို့ဘာပြောတယ်အီဂရီမန်တိုင်မြင့်မြတ်ရောက်လာမှမဟာနှွဲ့အဆွေကပို့ပြီးထုတ်ပြလာရင်ဘဝင်ကတော့တိတိငိမ့်ငိမ့်ပဲနေပြရင်မဟာနှွဲ့ကိုရင်ဆိုင်လိုက်တယ်ဒါဟာမာယာတစ်မျိုးပင်မဟုတ်လားမင်းလေးကိုတောင်းမှန်ပါရဲ့ကွာမဘာလို့တောင်းမှန်ရလဲ तू ကမှားလေကျမမှားတယ်ဆိုတာအသက်လွတ်ကြီးမှားခဲ့ရတခုမှမရှိဘူးဆိုင်ထဲမှာကော်ဖီဝင်တော့နေချင်းလေကောင်းခဏရက်ထားဒါကကငတ်မုံမုံပြောရင်ဘာမှဖြစ်လို့တဲ့ပြဿနာမဟုတ်ဘူးစကားရိုင်းရိုင်းပြောတာကိုနဝေချိုစွာနဲ့ဘသူမှမသိသိတတ်ဘူးဆိုတာရှေ့သဘောမပေါက်တာပါရွှေပေးဖို့ကဘာဖြစ်နေလဲမသိလို့ဆိုင်ရကောင်လေးတွေသွားခေါ်တာမရဘူးဆိုတော့ကျမဘက်ကဘလို့လုပ်ပြရမှာလဲအေဂရီရလဲကွာသူလူသွားခေါ်တာကိုကားပေါ်နေစောင့်ပြီးလွတ်တာနဲ့မောင်းသွားဖို့ကဲကဲမင်းကလေးမင်းကားပေါ်တက်ပြီးကီယာပြုတ်လိုက်ကိုတို့မိမယ်မောင်းအေဂရီကားပေါ်မှာသွားပြီးထိုင်နေပါကျေးဇူးတင်ပါတယ်အကုန်ဘဝင်ကကားပေါ်တက်ပြီးမန်တိုင်မြင့်မြတ်တော်မရဲ့အရွေမှာကားကိုကွေပြီးရက်ထားလိုက်တယ်။မဟာနွယ်အီဂရီမျက်နှာမှာမီးလျံတွေတောက်လောင်နေလျားတော့မှတ်ရတယ်။ဘဝင်ရှင်မှာဒါကိုအချိန်နဲ့ဆုံးဖြစ်ခဲ့သည်မှာအမှန်ပဲ။မဟာနွယ်မဟာနွယ်နေနေငါဟာရှေ့ဆက်ပြီးအလွန်ဖြိတ်ကောင်းတဲ့ပွဲတစ်ပွဲကိုနှွဲကြရမှာတည်ချာတယ်။မဟာနွယ်ကားမထွက်သွားပြီးမန်တိုင်ကားလေးကနောက်မှလိုက်ပြီးမောင်းသွားတာကိုဘဝင်ကြည့်ပြီးကြံရိတ်ခဲ့တယ်။မန်တိုင်မြင့်မြတ်ဆိုတဲ့လူဟာဆွဲမဖွဲကောင်းတဲ့ယောက်ျားတူပင်ဒီလိုစိတ်ထားယုံညံ့တဲ့မိမတယောက်ရဲ့ချစ်သူဖြစ်ရသည်မှာနှမျောနေမိရဲ့ရှင်အတွက်ကန့်ဆိုးတာပဲရှင်ဘာမှစိတ်မပြတ်ပါနဲ့ရှင်အတွက်ကန့်ကောင်းခြင်းလက်ဆောင်ကျမရှာပေပြီးမှာပါမန်တိုင်းမြင့်မြတ်ကော်ဖီဆိုင်မှာအလုတ်သမားလေးတွေဝိုင်းပြီးကားကိုတွန်းပေးရာကြောင့်ကားဆက်လေးပြန်ပြီးနှိုးသွားတာကြောင့်မောင်မီထွက်ခဲ့လေမဟာနွယ်နဲ့ဘဝင်တို့ရဲ့တိုက်ပွဲကစတင်နေပြီမဟုတ်လားအနီတွယ်ရဲ့အစီအမံဖြစ်အထူးကုစည်းကမ်းတစ်ခုမှာဘဝင်အလောက်ဝင်ရလေထိုစည်းကမ်းမှာဒေါက်တာတူရဲ့အနီးကသုနာပြုတ်တူဘဝနေပြီအနီတွယ်ထိုစည်းကမ်းမှာဘဝင်ကိုလောက်ကိုင်းစေခြင်းအကြောင်းကတော့မန်တိုင်းမိခင်ကြီးကိုကုသပေးနေတဲ့စည်းကမ်းဖြစ်တာကြောင့်ဖြစ်တယ်ဘဝင်နဲ့မန်တိုင်းမိခင်ကြီးဒေါမြင့်မာလာဂျီနီမိုတို့ကရစီအောင်ပြီးအကွက်ရပြီးစီစဉ်တဲ့ကိစ္စပဲဖြစ်တယ်ဘဝင်အနီးကလောက်ကိုင်းပေးရတော့ဒေါက်တာလောင်တက်ပိုင်းမှာဘဝင်ရဲ့ပြောဆိုဆက်ဆံရေးနဲ့လောက်ကိုင်းမှုများပေါ်မှာသဘောကျနေအောင်ဘဝင်စူးစမ်းပြခဲ့ရတယ်။ဘဝင်ရှင်းစရာမင်းသားချင်းရောက်ပြီလေ။ဟုတ်ကဲ့။ဟိုမင်းတော်တယောက်တည်းမနိုင်တဲ့ကိစ္စလေးရှိလို့လိုက်ပြီးကူပေးနေရပါဆရာ။သူနာပြုတ်ဆရာမလေးမင်းတော်ကဘဝင်နဲ့အတူတူအထုကိုစီကံမှာလောက်ကိုင်းနေသူဖြစ်တယ်။ဘဝင်သူနာပြုတ်အတက်ပညာကိုသင်ကြားခဲ့ခြင်းကစိတ်ထဲမှာတိတ်ပြီးမပါခဲ့ပေမယ့်စီကံကိုရောက်ပြီးလူနာတွေကိုပြုစုရင်သူနာပြုတ်ဆီယာမလေးဘဝကိုခုံမင်းလာခဲ့တယ်။ယောဂဝေဒနာခံစားရသူတွေအတွက်ကုသပေးနေရတဲ့ဘဝလေးဟာစိတ်ကြည်နူးပဲကောင်းမြင်။ဘဝရဲ့စေတနာကြောင့်ဈေးကမှာလပိုင်းအတွင်ခင်မင်သူတွေများလာခဲ့ရတယ်။ဒေါက်တာအောင်သက်ပိုင်နဲ့ဇနီးဒေါက်တာတင်ရွဲဆိုရင်ဘဝင့်ကိုညီမတပွဲပင်တန်ရောစင်ထားခဲ့တယ်။ဘဝင့်လိုအပ်တဲ့ကိစ္စတွေဈေးနဲ့ပတ်သက်ပြီးမသိရတွေကိုသင်ကြားပေးရင်။ဒါပေမဲ့မန်တိုင်းမိခင်ကြီးဒေါမြင့်မာလာနဲ့တော့မဆုံးရသေးဘူး။ဘဝင့်ရှင်မမနွယ်ညနေဘဝင်ဂျူတီပြီးမမနွယ်နဲ့လိုက်ခဲ့အောင်ဟုတ်ကဲ့ဘဝင်ကဒေါက်တာတင်ရဲကိုမမနွယ်လို့ပဲခေါ်တယ်မမနွယ်အပြင်ဈေးကူသွားရင်ဘဝင်ကိုသာခေါ်တတ်တယ်အပြင်ကလူနာရှင်တွေကိုမေးနေအောင်မမနွယ်ကသူညီမလို့သာပြောတတ်တယ်ဘဝင်ဂျူတီထွက်တာနဲ့ကိုလတ်တန့်စင်ပြီးမမနွယ်အခန်းဘက်သို့လာခဲ့တယ်ဘဝင်ပြီးသွားပြီလားဟုတ်ကဲ့ဒါဆိုသွားကြမယ်ကိုကိုကြီးနွယ်တို့သွားပြီအေးအေးညီမနဲ့အောင်လမ်းသွားရင်အတင်းတွေပြောမသွားနိုင်အောင်နော်အမလူအများအတင်းပြောတတ်တဲ့သူတွေများမှတ်နေလားမမနွေကဒေါက်တာအောင်သက်ပိုင်ကိုရန်ထောင်ပြီးအပြင်သို့ထွက်ခဲ့တယ်
မမနွေကဆရာဝန်ကြီးသာဖြစ်ပေမဲ့သူမမျက်စိတဲ့အမြင်မကြည့်တာတွေ့တော့ဘဝင်နဲ့စကားလက်ဆောင်ကြပြီးပြောတတ်တာကိုဒေါက်တာအောင်သက်ပိုင်သိနေရကြောင့်လှမ်းမိပြောခြင်းဖြစ်တယ်။ဘဝင်ကမှဟုတ်ဘယ်လိုလဲမမနွေ။ဗဟန်ရွှေတောင်ကြားဘက်ကိုကွ။မမနွေနဲ့ဘဝင်သွားခဲ့တဲ့နေရာများစွာမှာခုသွားမယ့်နေရာကိုတစ်ခါမှမသွားခဲ့ဘူးပဲ။လူနာအစ်စ်လား။မဟုတ်ပါဘူး။မမနွေနဲ့ခုနေရာတော့ကြာပြီးအရင်အခေါက်တွေတော့ကမင်းစီယာသွားတာလေအခုမမနွေကကိုကိုအစာသွားပေးရတာ။အော်ယောဂါတော့တိတ်ပြီးအားမရပါဘူး။ဒါပေမဲ့စေတနဲ့ရအောင်ခုနေရပဲဘဝင်ရဲ့ဝီကြီးချမ်းသာသူတွေဆိုတော့အသက်ကျော်ဆက်နေကြတဲ့သဘောပေါ့။ယောဂါကလက်လျှော့ရအခြေအနေကိုရောက်နေပြီလား။ယတိပြတ်တော့ပြောလို့မရသေးဘူး။နှလုံးနဲ့သက်ဆိုင်တဲ့ယောဂါတခုဖြစ်နေရ။စီထိုးစီစာမှန်မှန်နဲ့ကုပေးနေရပဲလေ။နောက်ပိုင်းအချိန်ညတော့လူနာရဲ့ကံလို့ဆွေးရမှာပေါ့ဒီလောက်ပတ်စံရှိနေကနိုင်ငံသားမှသွားပြီးမကုဘူးလားကုပြီးပြီလေနှလုံးတော့အစားတော့ကုထားတာအသက်အရွယ်နဲ့ကျန်းမာရေးတပြေးညီဖြစ်နေပြီဆိုတော့တိတ်ပြီးအားမရပါဘူးဘဝင်ရဲ့ပုံရှိအလံကဝင်လိုက်တော့ဘဝင်မမနွေပြောတဲ့လမ်းအတိုင်းမောင်းဝင်လာပြီးဟိုချက်မဲကားဟွန်းတီးလိုက်ဟုတ်ကဲ့ဘဝင်ကရှန်ရှိမှာကားကိုရက်ပြီးဟွန်းတီးလိုက်တာကြောင့်ရှန်ဆောင်တအူးထွက်လာပြီးခြံတကာဖွင့်ပေးရဲ့အင်ဂျီရှိသူရောက်တော့သူနာပြုတ်ဆီယာမလေးတူထွက်ပြီးစီကြိုတယ်။ဆီယာမမေရီအနေဘာဖြစ်သေးလဲ။ဆီယာမအစာကောင်းကောင်းပြင်ပြီးမစားပြန်အောင်ဖြစ်နေရဲ့။နင်ကချက်မမကြွေးဘူးလား။ကျမလည်းအတက်နိုင်ဆုံးတော့ချက်မကြွေးရပဲဆီယာမ။လုံးမမရအောင်။အနေကြီးသားပြောမှထမင်းဟင်းနည်းနည်းလေးစားတာ။ကဲသွားကြရအောင်။အပေါ်တက်စီတို့ဘဝင်တို့တက်လာခဲ့ကြပြီ။အခန်းတစ်ခုထဲသို့ရောက်တော့ဂရင်ပေါ်မှာစောင်းစောင်းလေးအိတ်နေသောအသက်60ကျော်အရွယ်အမျိုးသမီးတစ်ယောက်ကိုတွေ့နေရတယ်။အနီ။အော်ဆီယာမရောက်လာပြီလား။ဟုတ်ကဲ့အနီထမင်းမစားဘူးဆို။ဟုတ်တယ်ဆီယာမစားကျင်စိတ်တိတ်ပြီးမရှိဘူးဖြစ်နေရဲ့။ပြီးတော့ဒီရက်ပိုင်းအတွင်းမှာနေထိုင်ရမကောင်း။ဟင်?သူကဘာတူလဲ။ဘဝင်ရောအမျိုးသမီးကြီးတိကျစွာကြည့်ပြီးမေးလေ။အမျိုးသမီးကြီးမျက်လုံးထဲမှာအံ့ဩခြင်းတစ်ခုကိုတွေ့နေရသလို။သူကကျမညမလေးပါ။အဖော်လိုက်လား။အော်မေရီအနီယောစ်အားသေးသွေးမို့ပြင်ဟုတ်ကဲ့ဘဝင်ကလိုအပ်တဲ့ကိစ္စအများကိုဝင်ပြီးလောက်ကင်ပေးခြင်းမှာမေရီအောက်ထပ်သို့ဆင်းသွားပြီးဆေးပစ္စည်းတွေကိုသွားယူတယ်။ဆီယာမောင်ပြောရမှာတော့အားတော်နာပါတယ်။အနီဘာပြောချင်လို့လဲပြောပါ။ဆီယာမငါပေးထားတဲ့သူနာပြုတ်ဆီယာမလေးကိုအနီသဘောမကျအောင်ဟင်ဘာဖြစ်လို့လဲအနီအနီကိုသူပြုစုပေးနေရအလုပ်သဘောတက်တက်လောက်ပဲဖြစ်နေရဲ့စီရနာပိုင်းအရန်အားနေပြီးတော့အိမ်မှာမလို့အပ်တဲ့ကိစ္စတွေဆက်စုပ်နေအနည်းကိုကျမဘာလုပ်ပေးရမလဲပုံမှန်လင်းလင်းပြောပါပြောရမှာစိတ်မကောင်းပါဘူးသူနဲ့အခြားတယောက်ကိုလဲပေးပါလားကောင်းပြီအနည်းကျမစီစဉ်ပေးပါမယ်အနည်းလက်ကလေးကြွနော်သွေးပောင်ချင်းရအောင်ဘဝင်ကသွေးပောင်ချင်းမို့အမျိုးသမီးကြီးလက်မောင်းလေးကိုညင်သာစွာမှာပေးလိုက်တယ်သမီးနာမည်ဘလို့ခေါ်လဲကွဘဝင်နဲ့သာပါအနည်းအော်နမယ်လေးကချစ်စရာပဲဘာလုပ်လဲမမနွယ်နဲ့အတူဈေးကမ်းမှာတူနာပြုတ်လောက်ပါရဲ့ကောင်းတာပေါ့ကွယ်သမီးမျက်နှာလေးနဲ့ဆိုလူနာရီရဲ့ယောဂတဝက်လောက်တက်တာနိုင်နေဒါတော့အမှန်ပဲအနီးဈေးကမ်းမှာဆိုကျမတို့လင်မယားထက်သူ့ကိုပိုပြီးခင်ကြတယ်သမီးမိဘတွေရောရှိကြသေးလားမရှိတော့ပါဘူးစိတ်မကောင်းစရာပဲကွယ်မွေးကျင်တွေရောမရှိပါဘူးဟင်တယောက်တည်းမွေးကြတဲ့သူတွေအတွက်ဒီလိုအဖြစ်လေးတွေကြောင့်ရှင်းမောရရင်အနီလည်းတားလီတယောက်မွေးထားပြီးတခါတခါအနီတို့မျက်ွယ်ပြုတ်သွားရင်တယောက်တည်းကြံခဲ့မှာတွေ့ပြီးစိတ်မကောင်းဖြစ်မိရင်အနီရဲ့မောင်နှမသားချင်းမရှိပေမဲ့မိတ်ဆွေကတငယ်ချင်းကောင်းနေနဲ့ဘဝကိုအဖော်ပြုတ်လို့ရပါရဲ့။တမိဆိုရင်ဒီလိုပဲဖြတ်တန်းခဲ့ရတာပါ။ခုချိန်မှာအနီသားပြီးမှအနီအကြကြီးနေချင်းတည်းရဲ့မဟုတ်လား။ဘလို့ပြောလိုက်ကြလဲတမိရဲ့နေချင်တာပေါ့။ဒါဆိုရင်စိတ်တော်ကဖြစ်စီမဲ့အကြောင်းတွေခေါင်းထဲမှာမထားနဲ့ကိုခန္ဓာထဲမှာယောဂဝိနာတွေကိုမောင်းထုတ်နိုင်အောင်ပထမဆုံးအရေးကြီးတာအာဟာရပဲပြီးမှဆေးဝါးလိုက်ပြီးကုတာငါသမီးကအပြောကောင်းနေပဲသမီးပြောရနဲ့ဖိုက်တောင်းစားလာပြီဘဝင့်ပြောဆိုမှုကိုအမျိုးသမီးကြီးသဘောကျစွာရှင်းမောပြီးမျက်နှာလေးညှို့သွားပြန်တယ်။ငါသမီးလေးပြောပုံဆိုပုံတွေကိုမြင်ရတာအနေလူတစ်ယောက်ကိုပြန်ပြီးမြင်မိတယ်လို့ပဲကွယ်ဒေါက်တာတင်တွေအမျိုးသမီးကြီးအတွက်ဆေးသွေးဆေးထုတ်လုပ်ပေးပြီးအနားယူခိုင်းကပြန်ခဲ့ကြတယ်။ဟင်?အိမ်ရှိတွင်ရှင်ရဲ့မန်နိုင်မြင့်မြတ်ကိုတွေ့လိုက်ရတော့
လွန်စာအံ့ဩသွားလေ။မိနွယ်ပြက်ပြီလား။အေးရောက်နေတာကြာပြီမန်းနိုင်။မန်းနိုင်မြင့်မြတ်ကဘဝင့်ကိုတစ်ချက်ကြည့်ပြီး "तू 啊။ငါညမဝမ်းခွဲလည်းဖြစ်တပည့်မလေးလည်းဖြစ်ပေါ့။အော်မိနွယ်နေ့ကိုမိမိပါပြောသေးလေ။သူနာပြုတ်ဆရာမလေးမေရီနဲ့ပတ်သက်ပြီးမန်းနိုင်မြင့်မြတ်စကားဆိုလိုက်ခြင်းဖြစ်တာကိုသဘောပေါက်လိုက်တယ်။တခုခုစီစဉ်ပေးပါမယ်။နေမယ်ကောင်းတယ်လို့စီစဉ်ဟာငါတော့မပြောချင်အေးပါနေကြောင်ကတိပါရင်ဟိုကောင်ကြီးရောနေပေါ်မှာချစ်တုံးလားမချစ်လို့ရမလားတိရမဟုတ်လားငဲကြောင်ကိုယူထားရလေသွားပြီဟိမန်တိုင်းမြင့်မြတ်အိမ်ပေါ်ဝါထိလိုက်ပို့ပြီဘဝင်ကားလေးမောင်းထွက်လာရင်သူမအတွက်ရင်ခုန်ရှာကောင်းတဲ့နေရာစီတို့ဘဝင်ခြေလမ်းတွေဆက်ပြီးရောက်လာခဲ့ရပြီမဟုတ်လားမန်တိုင်းနဲ့မမနွေကငဲပေါင်းနေလေသိခင်ကြတာဟုတ်လားမမနွေမန်တိုင်းကငွေကြီးချမ်းသာပေမဲ့မာနမရှိဘူးသိပ်ပြီးစိတ်ရင်းကောင်းတဲ့သူလူတယောက်ပေါ်မှာအယံအနာရယ်လေဒီအနာမှုကြောင့်မန်တိုင်းအကျက်တဲလေးတခုကျုံခဲ့ရတာပဲဒေါက်တာတင်တွေပြောတဲ့မန်တိုင်းမြင့်မြတ်ရဲ့အကျက်တဲကိုဘဝင်စိတ်ဝင်စားခဲ့ဒီမှာအမှန်ပဲမန်တိုင်းမြင့်မြတ်ရဲ့အိမ်ရှိရှံဝါအထိအနီတွေကားလေးနဲ့လိုက်ပို့ပေးပြီးကားရက်လိုက်တင်နေသမီးဘဝင်ဟုတ်ကဲ့ပြောပါအနီတွေဒီနေ့ဒီရက်ကစပြီးသမီးကမန်တိုင်းမြင့်မြတ်ရဲ့ချစ်သူဘွားတဲကိုရောက်လာရဲသူလို့စိတ်ထဲမှာတခါရိုက်သွေးထားရမယ်နော်ဟုတ်ကဲ့ဒီအဆင့်ကိုအရင်ဆုံးသမီးဖြတ်တန်းသွားပြီးမှနောက်တစ်ဆင့်စီကိုထပ်ပြီးပြင်ဆင်ပါအဲ့ဒီတွင်ဘာလဲသမီးဘဝင်ဟိုတကယ်လို့များမန်နိုင်ကိုဘဝင်ရချစ်မိသွားပြီဆိုရောဟင်ဟာဟာအဲ့ဒီတွင်အပါတရရှယ်မောင်းလိုက်ပြီးဘဝင်ကိုကြည်ကသမီးရဲ့လူဆိုတာချစ်ချင်းတရားတွေနဲ့ရှင်သန်နေခဲ့ကြတာပါငါသမီးလေးချစ်မိတာဘာထုဆန်းနာမှတ်လို့ချစ်လိုက်ပေါ့ကွယ်ကဲသွားပြီအနီသွဲရတော့သမီးမာယာကဝေအတက်နဲ့ပြုစားနိုင်ပါစေလို့ဆုတောင်းပေးနေမှာနော်အနီသွဲစကားလေးကိုခပ်ပပေါ်လေးပြောပြီးကားမောင်းထွက်သွားရင်နောက်မှာဘဝင်ရှင်ထဲမှာပင်လယ်ပြင်တစ်ခုစီတို့ရောက်နေခဲ့တယ်လို့ခန်းစားနေရ යි ခီးစာအိတ်ကလေးကိုဘဲလန်းနဲ့ဆွဲပြီးခြံတကားဝါလေးမှာရက်ကလူခေါ်ဘဲလေးကိုနှိပ်လိုက်တယ်ခြံဆောက်ကြီးတူထွက်လာပြီးသူနဲ့တွေ့ကျင်လို့လဲကလေးမကျမဒီအိမ်မှာအလုံးလာပြီးလို့တဲ့သူနာပြုဆရာမအစ်စ်ပါဟုတ်ဟုတ်တယ်လူလျာမာထိုင်ဝင်ခဲ့ွယ်ဘဝင်ခြေလမ်းတွေခြံဝင်းကြည့်တဲ့သူစတင်ပြီးလမ်းစဉ်မှာနှလုံးသားပန်းရံတဲ့အစ်တွေကိုအရှူချိုက်မိတယ်လို့ပင်ကွန်မန်တိုင်းမြင့်မြတ်မရှိဘူးလားမရှိဘူးကွမန္တလေးကိုအရေးကြီးကိစ္စတခုနဲ့သွားတယ်တမီးလေးလာမယ်ဆိုတာတော့ပြောထားခဲ့ပါ යි အိမ်ကြီးတဲ့သူဝင်တော့ဧကန်းမှာဂျွင်းပန်းနဲ့အိတ်နေတဲ့တော်မြတ်မာလာကိုတွေ့လိုက်ရရင်မမကြီးဟေးကိုလိုက်ဘာလဲဟုတ်ကဲ့မမကြီးဘဝင်းနှုတ်ပြမအရင်နည်းဆုံးစကားလေးဖြင့်ခေါ်ယူလိုက်မိရင်မမေကြီးကြောကားတွေကိုထုတ်ယူပေးမယ့်လူတစ်ယောက်ရောက်လာတယ်လို့ခန်းစားရပါတယ်စိတ်ချပါမမေကြီးယောကားကိုထုတ်ယူပေးမှာပါကိုလိုက်သမီးလေးနေဖို့အခန်းကိုပြင်ဆင်ပြီးပြီလားပြီးပါပြီမမကြီးဒါဆိုသမီးလေးကိုနေရာအရင်ပေးလိုက်ပါပြီးမှစကားပြောကြတာပေါ့ဟုတ်ကဲ့ဘဝင်းဦးလိုက်နေနေရာမြင့်အခန်းကြီးတို့လိုက်ခဲ့လေရင်ဘဝင်းဘဝမှာမာယာတိုက်ပွဲများကိုရင်ဆိုင်ခဲ့ဘူးသူဖြစ်ပေမဲ့ခုမာယာပွဲလေးကတော့ရှင်ကုန်လှုပ်ရှားစေတဲ့တိုက်ပွဲလေးပင်ဖြစ်တယ်။ဘဝင်အိမ်ကြီးမှာရောက်ရှိနေသည်မှာ၃ရက်မြောက်နေ့ကိုရောက်ရှိခဲ့လေပြီ။မန်တိုင်းမြင့်မြတ်မန္တလေးမှပြန်ပြီးမရောက်သေးပေမဲ့ဘဝင်ရောက်တဲ့ညကမန်တိုင်းမြင့်မြတ်စီကဖုန်းဝင်လာပြီးအကျိုးကြောင့်ကိုမမေကြီးပြောပြလိုက်၍ဘဝင်ရောက်နေသည်ကိုမန်တိုင်းသိနေလေပြီ။မမေကြီးပြောကွယ်ဆေးတောက်ရအောင်နော်။မတောက်ရင်မရဘူးလား။မရဘူးလေမမေကြီးရောကအမြန်ဆုံးပြောက်ခင်ဘွားဆေးကိုမမှန်တောက်ရမယ်ဆေးတွေတောက်ရဆေးတွေထိုးရနဲ့ညီငွေလာပါပြီနောက်တော့မတောက်ရတော့ပါဘူးမမေကြီးဒီနေ့မနက်ပိုင်းထမင်းစားနေနော်ဟုတ်တယ်တမီးရဲ့ကတွင်းထဲမှာဟင်းတွေစားရတာအဆက်အဟံမတည့်သလိုဖြစ်နေရဲ့ညနေကျရင်တမီးကိုယ်တိုင်ချက်ကျွေးမယ်ဘာစားကြလဲပြောတမီးစိတ်ကြိုက်ချက်လေစားကြည့်ရပေါ့မမေကြီးကိုဆေးတိုက်ပြီးအိမ်ခန်းဆိုဖာတွင်ထိုင်ခိုင်းထားတယ်ခြေသည်တွေကိုဘဝင်ညက်ပြီးရပြန်လိုက်ချိန်မှာခြံဝင်းတဲ့သူကားတစ်စီးမဝင်လာကြောင့်ဘဝင်စိတ်ထဲမှာမန်တိုင်းမြင့်မြတ်တယောက်ပြန်လာပြီလို့ထင်မှန်လိုက်မိရင်ဒါပေမဲ့ကားရဲ့ပြေးဝင်လာသူကမဟာနယ်အေဂရီအနီမြတ်နေကောင်းရဲ့လားကောင်းပါရဲ့ဒေါ်မြတ်မာလာရှိမှဝင်ထိုင်ပြီးဘဝင်ကိုမျက်ထောက်နေကြီးနဲ့ကြည့်လေရဲ့သူကဘယ်သူလဲအိမ်ဖော်လားဟင်ဘဝင်တော့တောင်းစွာပြေးနေပြန်နေဟာအေဂရီဘလို့ပြောလိုက်ကြလဲအာနာစရာကွယ် तू ကအနီမြက်ကိုစေးကုပေးဖို့ရောက်လာရဲ့
သူနာပြုတ်ဆရာမလေးပါမသိပါဘူးအီဂရီယာခိုင်းမခေါ်တိုင်းမှတ်လို့မဟာရိတ်စကားကိုဘဝင်ဘာတကူမှမတုတ်ပြန်ပဲတော်မြတ်မာလာရဲ့လက်ချောင်းလေးတွေကိုစုပ်ကိုင်ပေးနေရင်မောင်ပင်နေပြန်ရမှလဲအနည်းမြန်ဒါတိတိကျကျတော့မပြောသွားဘူးဟမ်အဲ့အကြောင်းအေဂရီပြောနေတာမန္တလေးကဘာမဟုတ်တဲ့ရက်ကန်းစက်ရုံကျိုးမမမမောဆက်ပြီးလောက်ခိုင်းနေအမြင့်အစွာဘာမှရတာမဟုတ်ဘူးရောင်းပြစ်လိုက်ပါဆိုတာမယောင်အေဂရီတမိစကားကိုပြန်ပါနောက်ဒီလိုစကားမျိုးဘယ်တော့မှမပြောပါနဲ့ကွယ်ဒီရက်ကန်းစက်ရုံကအနေမြတ်တို့ဘဝအစလေးပါအကျိုးစီးပွားဖြစ်ရင်မဖြစ်ရတဲ့ဒီရက်ကန်းစက်ရုံလေးပိုင်ဆိုင်ထားတာကိုခုပိုင်ဆိုင်ထားတဲ့ကုမ္ပဏီကြီးတွေနိုင်ငံသားရင်းနှီးမြှုပ်နှံမှုတွေတက်ကိုပေါ်ပြီးခင်ရယ်တယ်ဆိုတာအီဂရီရောက်မှာမဟာနယ်အီဂရီဘာစကားမှဆက်ပြီးမပြောတော့ဘူးဒါအနီမြက်စားဖို့နော်မြန်မာပြည်အစားအစာတွေမဟုတ်ဘူးကိုရီးယားမိတ်ဆွေစီကမှားယူတာမဟာနယ်အီဂရီစကားဟာဘဝင်ကိုခွဲခြားမှုတစ်ခုလို့ပြောနေခြင်းဖြစ်တယ်အီဂရီနောက်တာမျိုးတွေမမှားပါနဲ့ဘာဖြစ်လို့လဲအနီမြက်အနီမြက်မကြိုက်ဘူးကွပြီးတော့ယောဂနဲ့တန်ပတိတ်ဆိုတာရှိသေးတယ်တမိဘဝင်ရှင်းမမေကြီးဒီစားစရာရောစားလို့ဖြစ်ရလားအနေမြက်ကလည်းသူကဘာသိမှာမဟုတ်လို့လဲဟုတ်ပါတယ်ကျမဘာမှမသိပါဒါပေမဲ့မေမေကြီးယောဂအတွက်ခုလိုအစီတက်အောင်အားပေးရဲ့အစားတောက်ကတော့လုံးဝစားခွင့်မပြုတ်နိုင်ပါဘူးဘာပြောရဲမင်းကတက်တက်ပညာပြရပေါ့မဟာနယ်အေဂရီသူ့စိတ်နဲ့အတိုင်းမီပြောတဲ့စကားကျမဘာပညာမှပြစရာမရှိပါဘူးကုတာဝင်ယူထားရတဲ့လူနာအတွက်မေးဖြစ်စီမှာတော့တားရမှာပါအေဂရီအနီမြက်မစားလေသားလေးပြန်လာရင်စားလို့ရပါရဲ့ကွယ်အနီမြက်သမိသွားမယ်အေးအေးအဂရီမကြေနပ်တဲ့မျက်နှာထားဖြင့်ထပြီးပြန်ချိန်မှာခြံထဲသို့မန်တိုင်မြင့်မြက်ကလေးဝင်လာသည်ဖြင့်မဩအေဂရီရောက်မြာဦးဟုတ်တယ်မကမန်းလေးကိုသွားမယ်ဆိုတာဘာလို့မပြောသွားလဲမတဲ့အရေးကြီးရနဲ့ထွက်သွားတာပါပုံးလေးအောင်စက်ချိန်မရဘူးလားပုံးဆက်ပါသေးရဲ့မဟန်ဖုန်းကအလောတကြီးယူသွားတာဆိုတော့ဘက်ထရီအောက်နေရာကိုသတိမပြုတ်လိုက်မိဘူး။မောင်စင်ကျင်ပြီးနေရလား။မဟုတ်ရပါဘူးတကယ်ပါ။မောင်အီဂရီနဲ့ခဏလိုက်ခဲ့အောင်။ဟာမမေ့ဦးရာဝင်ပြီးမတွေ့ရသေးဘူး။ခဏလေးပါ။အီဂရီမန်တိုင်းမြင့်မြတ်လန်လေးကိုအတွင်ဆဲပြီးအိမ်ပြင်သို့ခေါ်ထုတ်သွားလေ။ဘာလဲပြောအီဂရီ။ဟိုမိမကဘာသူခွာလဲ။မမေကခွာလေဘာဖြစ်လို့လဲ။ပြန်ပြီးလွတ်လိုက်။ဟာဘယ်ဖြစ်မလဲအီဂရီ။သူ့ဘက်ကဘာမှအမှားမရှိပဲပြန်ပြီးလွတ်ရင်မင်းတွင်နဲ့မျက်နှာပြက်စရာဖြစ်မှာပေါ့အီဂရီနောက်တယောက်ရှာပေးမယ်အီဂရီဒီကိစ္စရင်းနဲ့ပတ်သက်ပြီးအီဂရီဘာမှကောင်းနေမထဲ့ပါနဲ့သူ့ဆရာဝင်နဲ့သူ့သူနာပြုဆိုတာမမေအတွက်အများကြီးအဆင်ပြေအခြားတယောက်ဆိုရင်မဖြစ်ဘူးမောင်ပြန်မလို့ဘူးဆိုတဲ့သဘောပေါ့မမေခေါ်ရတဲ့လူကိုမောင်ပြန်ပြီးလွတ်နိုင်တော့တယ်လုံပိုင်ခွင့်မရှိဘူးကောင်းပြီသွားမယ်မဟာနယ်အီဂရီတကားကိုဒေါသနဲ့ပိတ်ပြီးခြံဝန်းထဲမှကားမောင်းထွက်သွားတာကိုမန်တိုင်းလှမ်းမိမတာတော့ပဲအိမ်ထဲသို့ဝင်ခဲ့တယ်။မန်တိုင်းမြင့်မြတ်အီဂရီနဲ့ပတ်သက်ပြီးတပ်ပြင်းပူတွေကိုချပါမနေတော့ပါ။အီဂရီကရုပ်ကလေးကကျွေးရုံလေးလိုချောမောလာပါတလို့စိတ်တဲ့ပိုင်းမှာအတော်လေးကိုအားနေလေလေ။မန်တိုင်းကုမ္ပဏီကြီးမှာအီဂရီနဲ့ပတ်သက်ပြီးမိတ်ဆွေတဦးစီကသတင်းတွေကိုမန်တိုင်းပြန်ပြီးကြားနေရ යි ။ဒီအတွက်စိတ်ရှုပ်တွေးစီခဲ့ရသည်မှာအမှန်ပဲ။ခုလေသူနာပြုဆရာမလေးကိုသူ့မမျက်စိနဲ့ဘဝင်မကြတာနဲ့အကြောင်းမဲ့ပြန်ပြီးလှုပ်ခိုင်းနေပြန်နေ။မန်နိုင်တစ်ချိန်ကမဟာနယ်အီဂရီရဲ့စိတ်ဆန္ဒတွေကိုခေါင်းနှိပ်လိုက်ရောခဲ့ပေမယ့်ခုနောက်ပိုင်းတော့မလိုက်ရောခဲ့တော့ပါ။တားလိပြန်ရောက်တာနဲ့အမောမပြေုံနဲ့တူတယ်။မပြောချင်ပါဘူးမိမေ။မိမေဘလို့နေလဲ။သမီးလေးရောက်ပြီးမှစိတ်ထဲမှာလလန့်ဆက်ဆက်မဲ့ဟေး။မင်းနဲ့မေကဘဝင်နဲ့သာနော်။ဟုတ်ကဲ့။မိမေအတွက်အလုပ်တစ်ခုရဲ့လို့သဘောမထားပေးမိသားစုလို့သဘောထားပြီးကူညီပေးပါ။ကျမလေအကိုပြောသလိုမမေကြီးကိုမိခင်တယောက်လိုသဘောထားပါတယ်။ကျေးဇူးတင်ပါရဲ့ကွယ်။နေရထိုင်ရတာရောအဆင်ပြေလား။ဟုတ်ကဲ့ပြေပါရဲ့။လိုအပ်တာရှိရင်ပြောပါ။ကျမအတွက်ဘာမှမလိုအပ်ပါဘူး။မမေတားနာအောင်မယ်။အေးသွားပြီနာကွယ်။ခီးပန့်လာတာကိုခွင့်ပြုပါအောင်ပုံဝင်ပြီးမှအေးစီစီစကားပြောကြတာပေါ့။ကောင်းပါပြီအကို။မန်တိုင်မြင့်မြတ်ထွက်သွားပြီးနောက်တော်မြတ်မာလာကိုဘဝင်ခြေတန်းလေးတွေကိုဆက်ပြီးညှက်ပေးနေရတယ်။ဘဝင်အိမ်ရာမှာအစောဆုံးထပြီးတော်မြတ်မာလာကိုနှိုးကခြံကြီးထဲမှာလမ်းချောက်တဲ့အလုပ်ကိုလုပ်ခဲ့ဒီမှာကြာပြီဖြစ်တာကြောင့်ခုဆိုတော်မြတ်မာလာကိုနှိုးရှာပေးမလို့တော့ဘူး။တမီးရေသွားကြရအောင်။မမေကြီး
ဘောအရင်ထူးထူးလေးဝိတ်ခဲ့အောင်မဝိတ်ချင်ပါဘူးကွယ်မရအောင်မဝိတ်ရင်ပဝင်ယူခဲ့မယ်ပဝင်ကတော်မြတ်မာလာအနှွေးအင်ကြီးလေးကိုလယ်ဘင်းတွင်တိုင်းချပြီးခြံထဲသို့ထွက်ခဲ့တယ်သမီးပြောလေမမေကြီးခြံထဲမှာရှောက်နေရတိတ်ပြီးမဟန်းအပြင်ထွက်ပြီးနည်းနည်းဝေးဝေးရှောက်ရမမေကြီးတဘောပဲတော်မြတ်မာလာပြောက်ခေါင်းခါခြေလက်တွေကိုလေးချင်ကပြုတ်လောက်ပြီးပဝင်နဲ့အတူခြံဝင်းအပြင်သို့ထွက်သွားသည်ကိုမန်နိုင်မြင့်မြတ်ကြည့်ပြီးကြည်နဲ့စွာပြုံးလေ။ဘဝင်နဲ့သားဆိုတဲ့သူနာပြုဆီယာမလေးနဲ့ကြမမိမိအချင်းတွေရဲ့မယုံကြည်နိုင်အောင်တိုးတက်လာတာကိုတွေ့နေရတာဖြစ်တယ်။ဒါပေမဲ့ချစ်သူဖြစ်တဲ့မဟာနွယ်နဲ့တွေ့ရင်ဘဝင်ကိုအလောက်ဆက်ပြီးမခိုင်းမှုပြောတဲ့စကားတွေကနားတွေမဆန်းတော့ပါ။ဒီအတွက်ကြောင့်မဟာနွယ်အီဂရီမန်နိုင်ပေါ်မှာစိတ်ဆိုးစိတ်ကောက်ခဲ့တယ်မှလည်းများလေပြီ။မန်နိုင်မြင့်မြတ်တယောက်ချော့လို့တော့ဆန္ဒပင်မရှိတော့ဘူး။စိတ်ကောက်ပြီးစကားမပြောကြသည်မှာတပတ်ရှိနေပြီ။မန်နိုင်ခေါ်ချင်စိတ်တကယ်ပင်မရှိရာကြောင့်ဖြစ်ချင်ရာဖြစ်ဆိုပြီးနေလိုက်တယ်။ချစ်သူဘဝလေးကိုတာယာလှပအောင်မန်နိုင်ကြိုးစားပြီးတိစောက်ခဲ့ပေမဲ့မရခဲ့ပြီ။မဟာနွယ်အီဂရီဟာအတားတပတ်ဆုံးကြပြီးသူမဆန္ဒပေါ်မှာသာဦးစားပေးတတ်တာကြောင့်မန်နိုင်ရည်ရှိမှခန္ဓာရည်အားနည်းပါးလာခဲ့ရတယ်။ဒါပြင်မဟာနွယ်အီဂရီမိဘနှစ်ပါးဖြစ်တဲ့ဦးဟန်မြင့်ဒေါ်မီမီသူတို့ကပကာတနာကောင်ပေါ်ပြီးမမောတာကြောင့်မန်နိုင်အီဂရီကိုထိမ့်၍မရနိုင်ခဲ့ပြီ။ဟာအောင်သက်အင်ရှိမကဟွန်တန်ကြောင့်မန်နိုင်ကြည့်လိုက်တော့တငယ်ချင်းဖြစ်သူဒေါက်တာအောင်သက်ပိုင်ကိုတွေ့လိုက်ရရင်။ဒါကွာဘာစိတ်ကူးပါပြီးစောစောစီစီရောက်လာလဲအောင်သက်။ဘာရဲမဟုတ်ပါဘူး။အနည်းအချင်းတွေကိုလည်းလာကြည့်ရင်မင်းနဲ့မတွေ့ရကြလို့ထွက်လာတာပါ။မသိပါဘူးကွာမိနွေကအိမ်ကနေမောင်းချလိုက်ပြီလားလို့ဟာဟာတငယ်ချင်းတယောက်ပခုံးချင်းဖက်ပြီးအင်ချီအေခမ်းမှဝင်ထိုင်လိုက်ကြ၏မိမိချင်းတယောက်တော်တော်လေးဟုတ်နေပြီကွစီးဆွမ်းထက်လူကပိုးပြီးဆွမ်းနေသလားပဲအောင်တန်မင်းစကားကပါလဲဟာမင်းတို့ပို့ပေးလိုက်တဲ့ဘဝင်နဲ့သားနဲ့မမေကတော်တော်လေးကိုပနံတစ်နေရမယုံနိုင်ကြပဲမိနွေကအတီအတွက်တီးတဲ့ရွေးချယ်ပြီးလှုပ်လိုက်တာလေဘဝင်လေးကသူနာပြုဆရာမတွေမှာတကယ်တော်တယ်ကွစီးပညာပိုင်းရောလူမှုဆက်ဆံရေးပိုင်းမှာတော်တာဟေးစိတ်ထားလေးနဲ့ဖြူစင်ပုံပေါက်တယ်။ငါကောင်ကြီးတောင်မိန်ကလေးနဲ့ပတ်သက်ပြီးအကဲပြတ်တော်နေပြီပဲ။တိုးတက်နေပြီဆိုရမှာပေါ့။ဒါနဲ့မင်းနဲ့အီဂရီစကားမပြောဘူးဆိုဘလို့ဖြစ်ရလဲမန်နိုင်။သူ့အကြောင်းမပြောချင်ပါဘူးကွာ။မင်းသိရဲ့အတိုင်းအလကားနေစိတ်ကောက်ကိုစဉ်းစားနေရ။သူ့အတွက်ဒါကြီးကိုအလုပ်တစ်ခုလို့ဖြစ်နေရ။အရင်ကတော့ငါဘက်ကအတက်နိုင်ဆုံးလိုက်ရောပေးရပဲ။ခုတော့တီးမခံနိုင်တော့ဘူးကွာ။ငါကောင်အတွက်ကံကောင်းတဲ့အလှပိုင်ရှင်လေးကိုရလို့ငါတို့ကဝမ်းသာနေကြတာ။ခုနပိုင်းကြားရတဲ့သတင်းတွေကြောင့်မင်းစာငါတော်မွန်းချစ်တယ်မန်တိုင်းခုကြမှာတော့မထူးတော့ပါဘူးမင်းတို့မင်္ဂလာပွဲနီးလာပြီနော်အောင်တက်ရေးမင်္ဂလာပွဲအကြောင်းပြောရင်ခမင်းစားခြင်းစိတ်တောင်မရှိတော့ဟာဘလို့ဖြစ်ရလဲအီဂရီဒီပုံစံနဲ့သာရှေ့ဆက်ပြီးသွားနေငါမလွယ်ဘူးစူးစားပြီးပြုတ်ပြင်ယူဖို့မန်တိုင်းရေးဒီထက်ပိုပြီးငါမစူးစားနိုင်တော့အောင်တက်မန်တိုင်းမြင့်မြတ်ကိုစားတက်ပြင်းချလိုက်လေရော်ရေးမင်းဘက်ကမင်္ဂလာဆောင်ကိစ္စကိုသွေးအိနေရမင်းရကမလောင်းကြည့်ရတော့မင်္ဂလာပွဲကြီးကိုဘလို့ဆောင်လိုက်မှာဘလောက်ကုန်ကြမယ်ဆိုပြီးပြောနေရရတော့နားနေအောင်မဆန့်လောက်ဟေးအောင်သက်ငါအတွက်ဒုတိယပြဿနာအီဂရီမီတာဆိုတဲ့အတိုင်းဝိုင်းတွေရဲ့ပကာသနကုံအထက်တန်းလွန်ဆိုတဲ့စိတ်ဓာတ်တွေပဲကွာငါနေရလုံးလုံးကြီးကိုစန့်ကျင်နေရပဲမင်းမမေရောအီဂရီပေါ်မှာဘလို့မြင်လဲမမေလည်းငါလိုပဲထင်တယ်အီဂရီပေါ်မှာဆက်ဆံရေးပြောင်းလဲနေရင်အရှင်းဆုံးပြောရရင်ဘဝင်နဲ့သာရောက်လာပြီးနောက်ပိုင်းအင်ရတက်ပေါ်ပြီးဆက်ဆံရေးပြောင်းလဲသွားတာကိုသတိပြုမိရဲ့မန်နိုင်မင်းတို့ငါတခုတော့ပြောပြစီပြောလေငါတပေးမှလေဘဝင်တော့မင်းတို့ပြဿနာကြတဲ့မှာမပါပါစီနဲ့ကွာမပါစီရပါဘူးဆိုပေမဲ့ခုငါနဲ့အီဂရီပြိပခဖြစ်နေတာဘဝင်နဲ့သာကြောင့်ပဲကွာဟင်အီဂရီကဘဝင်ကိုမောင်းတီးနေရဲ့မမိနာနဲ့နှိမ့်ထုတ်ခိုင်းနေရဲ့လေဟာကွာမင်းဘလို့ဆုံးဖြတ်မလဲမန်နိုင်ဘာဆုံးဖြစ်ကြလို့လို့လဲအောင်တက်ရမိဘတက်အရေးကြီးတာဘာရှိလို့လဲပြီးတော့အတိတ်ပဲမဲ့စကားတွေကိုငါလက်ခံပြီးစဉ်းစားကြမလို့လေမင်းနဲ့တဝင်းတူပါလားဒါတော့မဟုတ်ဘူးဘဝင်မောင်းတိနေရငါပြောပြလို့လဲမညာအောင်တခါဘဝင်နဲ့အင်ဂရီကော်ဖီဆိုင်ရှိမှာကားပိတ်ရတဲ့ကိစ္စတခုနဲ့စကားများဘူးတယ်ဒီညိုးတိကြောင့်ဖြစ်မယ်ဘာမှမဟုတ်တဲ့ကိစ္စလေကိုပုံကြီးချက်တာမျိုးကတော့မကောင်းပါဘူးကဲဒါရီထားမင်းဒီနေ့ဘာကိစ္စတွေရှိလဲမရှိဘူးဒါဆိုငါနဲ့ကောက်ဝင်းသွားမယ်လိုက်မလားကောင်းတာပဲမမေတို့ပြန်ရတော့သွားကြတာပေါ့ဟော
ဟိုမှာလာနေကြပြီ။ဘဝင်နဲ့တော်မြတ်မှာလာအင်ကြီးတဲ့တော်ဝင်တည်နေ။ဟင်ဆရာရောက်နေအောင်။ဟုတ်တယ်ဘဝင်အနည်းတော့လာကြည့်ဒီကောင်ကြီးနဲ့အပြင်သွားကြမလို့လာပြီးခေါ်တာ။အနည်းဘလို့လဲလမ်းဆက်ရည်လား။လမ်းဆက်တာတော့မပြောနဲ့ဟေ။ကိုစိတ်ထဲမှာအသက်တောင်ပြန်ပြီးငယ်သွားသလားမှတ်တယ်။သမီးလေးနဲ့တွေ့ချိန်တော့နောက်ကျသွားတယ်။တော်မြတ်မှာလာမှဘဝင်လက်ကလေးကိုစုပ်ကိုင်ပြီးပြောနေစဉ်။မမေသားတို့ပြန်သွားအောင်မေ။သားမသွားခင်တောင်းမမေစကားပြောရအောင်မေခဏထိုင်ပါဦးမမေတမိစည်းသွားရောမေအေးအေးတာမင်းလျောက်စကားပြောပြီးဆိုရင်ဘဝင်ကအလိုက်သိစွာဖြင့်အရှောင်ပီးခြင်းဖြင့်မောင်းတက်လိုက်ထိုင်အောင်ဟုတ်ကဲ့ဗာများလေးမမေမနေ့ညမမေစီရောမင်းရောက်ခမလောင်းနေအောင်ရှောက်လိုက်ဟင်သူတို့ရောက်လာတာမမေကိုလူနာလာပြီးမေးရတော့မဟုတ်ဘူးဒါနဲ့ဧကရိကိစ္စကိုစကားလာပြီးပြောတာဘာရီပြောကြလဲမမေသားနဲ့စိတ်ကောက်တဲ့ကိစ္စကိုပြောရလားမဟုတ်ဘူးသားမမေတတ်မှတ်ထားတဲ့မိငါရက်ထက်စော်ပြီးမိငါပွဲကိုပြုတ်လုချင်တဲ့ဗျာမမေဘလို့အပြေပေးလိုက်လဲသားစိတ်ထဲမှာဘလို့မှမဖြစ်နဲ့နော်မမေကသားဖြစ်ပေအတွက်ရည်စူးပြီးစောင့်နေတဲ့ကျောင်းဆောင်ကြီးမပြီးသေး၍မိငါပွဲကိုမပြုတ်လုချင်ဘူးလေဒါကြောင့်တတ်မှတ်ထားတဲ့ရက်ကိုပဲလုချင်တယ်လို့ပြောလိုက်တယ်ဟွန်းတော်သေးရပေါ့သားမမေသူတို့တောင်းဆိုတာလက်ခံလိုက်ပြီးထင်နေရသားရဲ့လက်ခံခြင်းတော့ငါသားစီကအဖြေရမှလက်ခံမှာပါသူတို့တိတ်ပြီးကျင်းတဲ့ပုံတော့မပေါ့ဆက်ပြီးပြောရအောင်မေဘဝင်လေးနဲ့ပတ်သက်ပြီးပြောသေးရဲ့ဟင်ဘာပြောကြလဲမမေသူတို့စီမှာအရန်ကိုတော်တဲ့တူနာပြုဆရာမတယောက်ကိုတွေ့ထားရဲ့တဲ့ဘဝင်လေးကိုအလုတ်ထုတ်ပြီးသူတို့ပြောရဲ့တူနာပြုဆရာမလေးကိုအလုတ်ခတ်မှုပါဧကရိလက်ချက်ပဲဖြစ်မယ်မမေကတော့သူတို့နောက်ထပ်ဒီလိုစကားမျိုးမပြောနိုင်တခါတည်းပြောလိုက်တယ်ဘဝိနေရာမှာနတ်စည်းစရာလာပြီးအစားထွေနာလက်မခံဘူးလို့အဲဘဝင်ထိုးစကားလေးကြောင့်ပီတိဖြစ်ခဲ့ရလေရောတယ်ဘလို့လဲသမီးဘဝင်အနီတွေက secret ပြာကိုတတ်ချရင်းမေးလိုက်တယ်ဘာဟုတ်လဲသမီးဘဝင်ရဲ့မာယာခြေလန်းတလန်းမတော့မလန်းရသေးဘူးဟေးအနီတွေရွှေအိုရာပါပါမျက်မှန်လေးကိုဖြုတ်ပြီးဘဝင်ကိုတေချာစွာကြည့်လိုက်မလန်းရသေးဘူးဆိုတာလမ်းလို့မရလောက်အောင်အဆင်ပြေနေရလေခုဆိုမန်တိုင်းမြင့်မြတ်မိခင်ကြီးကဘဝင်ကိုတမိအရင်လိုတော်ကျင်နေရတိတ်ကောင်းတဲ့တည်ရင်မန်တိုင်းချင်နေရအောင်သူကတော့ထုံးစံအတိုင်းအေဂရီနဲ့မပြေလဲကိစ္စတွေကြောင့်စိတ်ညစ်နေရတယ်ဒါလည်းကောင်းတဲ့တည်ရင်ဘဝင်အေဂရီကြောင့်မန်တိုင်းခံစားနေရတဲ့အပေါ်မှာတော့စိတ်ထဲမကောင်းခဲ့ပြီအေဂရီဆိုတဲ့သူကဘဝင်ကိုရန်သူပြစ်မှတ်ကြီးလုပ်နေရဲ့တဝင်တိုးတဲ့သဘောပေါ့ဒီလိုမတက်ရအောင်အနေတွင်ဧကရိယသူ့ကိုယ်သူအလှပြိုင်ဖက်ကင်းပြီးမန်နိုင်ကသူ့အလားအောက်မှာရုံးမထွက်နိုင်ဘူးလို့ယုံကြည်နေရ။ဒါဆိုရင်မန်နိုင်ရဲ့မိခင်နဲ့ဘဝင်တို့ရဲ့တန်ရောစင်ပေါ်မှာမျက်မှုံကျုံနေရ။ဩအနေတွင်ဘာလဲသမီးဘဝင်ဧကရိတို့ဘက်ကအပိသက်ပွဲသိမ်းတစ်ခုလုပ်နေပြီ။ဟင်ဘာလုပ်တာလဲ။မန်နိုင်နဲ့မိငါပွဲအမြန်ဆုံးဖြောင်းကြိုးစားနေကြတယ်။ဟင်ဒါဟာမယိုးသားတဲ့ကိစ္စပဲ။ဒီကိစ္စကိုဒီတိုင်းတော့ထားလို့မရအောင်တခုခုအနီတွေလောက်ရမယ်။ဘာလို့မလဲ။မင်္ဂလာပွဲနောက်နေသွားအောင်ရေဖြစ်နိုင်ပျက်စီးသွားတဲ့အထိကြံ့ရမယ်။ Agreement ကဒေါ်မီမီတို့ကခေတဲ့မိမတအူတော်မဟုတ်ဘူးသမီးဘဝင်။သူလည်းအကြံကြီးရဲ့။ဟင်?အနီတွေစကားကြောင့်ဘဝင်အံ့အားတင်သွားမိရဲ့။ဘာလဲ။သမီးကအန်တီစကားအံ့ဩနေရလား။ဟုတ်တယ်အနီ။သူလည်းချမ်းသာကြွယ်ဝတဲ့စီရင်ဝင်တအူပဲမဟုတ်လား။တချိန်ရတော့ဟုတ်တယ်သမီး။ခုတော့ဒီချမ်းသာမှုတွေဟာအဲ့ဒီပြလောက်ပဲရှိတော့တယ်။အနီတွေပြောတာကိုတမိသိပြီးနားမရှိဘူး။ဒီလိုတမိရဲ့ဒေါ်မီမီတို့ကလွန်ခဲ့တဲ့နှစ်နှစ်လောက်ကသူ့ရဲ့လုပ်ငန်းတစ်ခုဖြစ်တဲ့နိုင်ငံခြားဆေးပစ္စည်းတင်သွင်းတဲ့ကုမ္ပဏီကိုတခြားသူလက်ကိုအယားမဲအစီအုံရောက်လို့လို့ဖြစ်ခဲ့ရတယ်။ဒါကိုမန်နိုင်မြင့်မြတ်ကကြားဝင်ပြီးတော့ကူညီပေးထားလို့အချိန်နေမရင်သွားခဲ့ရပဲ။အရှင်းဆုံးပြောရရင်ဒေါ်မီမီတို့ပိုင်ဆိုင်တဲ့ကုမ္ပဏီကလည်းမန်နိုင်မြင့်မြတ်အပိုင်ဖြစ်နေပြီ။ပြီးတော့ဒေါ်မီမီတို့ကသူ့ဘဝဆုံးရှုံးသွားတဲ့ငွေတွေအတွက်တဖက်လန်းကနေပြန်ရှာခဲ့တယ်။တဖက်လန်းကဆိုတာမောင်ခုံနဲ့ဥပဒေမကင်းတဲ့ရောင်းဝယ်မှုတွေပေါ့။မအောင်မြင်ခဲ့ပါဘူး။ရှုံးတဲ့ချုံပြီးအချိန်နေရာလဲလုံးလုံးကြာစင်သွားတဲ့အထိပဲ။ခုဆိုရင်ဒေါ်မီမီသူမအကျွေးတွေကတိန်းထောင်ကြီးရှိနေပြီ။ဒါတွေကိုဖြည့်ရှင်းနိုင်ဖို့ဆိုတာမန်နိုင်မြင့်မြတ်ကိုတမတ်အဖြစ်အမြန်ဆုံးရအောင်လုပ်ပြီးဖြည့်ရှင်းမှာပဲရတော့မှာ။အော်အနီတွေပြောတာကိုဘဝင်သဘောပေါက်ပြီ။ဘဝင်မရှင်းတာတခုတော့ရှိသေးတယ်။ဘာများလဲသမီးဘဝင်
မဟာနွယ်ဧကရိယကတုံးမေကော်မတီမှာမလုပ်ပဲဘာလို့မန်နိုင်မြင့်မြတ်ကော်မတီမှာဝင်ပြီးလုပ်ရလဲဒါကတော့အရှင်းကြီးပဲကွယ်မန်နိုင်စည်းပါရေးတွေတခါတည်းအပိုင်စည်းနိုင်အောင်လို့ပေါ့ဒေါ်မိမိတို့အကြံကမဟာကြံစီပဲတော့အနီးသွေးသမီးဘဝင်ရေခုပွဲရတိတ်ကိုအရေးကြီးတဲ့ပွဲတစ်ခုဆိုတာသတိပြုပါကို့လိုပဲဘေးမှာမာယာသခင်တယောက်ကရောက်နေပြီအရှင်းဆုံးပြောရရင်ဒေါ်မိမိတို့ကအနီးသွေးတို့ထက်တောင်မှခြေလန့်ဦးနေရကိုဘက်ကတူတလန်းလန်းကိုဆယ်လန်းလောက်ကိုလှမ်းနိုင်မှတော်ရုံကြမှာဘဝင့်အပန်းစိတ်ချပြီးနေပါဒေါ်မိမိတို့ရောမဟာနယ်ဧကရီပါရှုံးစီရမယ်ဘဝင့်နှုတ်ပြားမှာထွက်ပေါ်လာတဲ့ထိုစကားလေးဟာအင်အားအပြည့်စုံထွက်ပေါ်လာခြင်းဖြစ်တယ်ဘဝင့်နှလုံးသားလေးတဲ့မန်နိုင်မြင့်မြတ်တယောက်နေရာယူထားတာတော့ဘဝင့်အပြည့်ရှာများတဲ့ပုံစံတစ်ခုပဲအနီသွဲပြောဆိုစရာစကားတွေကိုပြောဆိုပြီးတော့ဘဝင့်ပြန်ခဲ့လေအပြန်မှာအငှားကားလေးကိုငှားကားပြန်ခဲ့တယ်ဟင်မန်နိုင်မြမြတို့လမ်းဝင်ဝါမှာအငါကားပင်ပောက်သွားတာကြောင့်ဘဝင်ကားကရှင်ပေပြီးတော့ရှင်လင်းဝင်ခဲ့လေတယ်။ဒေါ်မြတ်မာလာစီးတိုက်ချိန်နောက်ကျနေမှာဆိုသဖြင့်တက်တွက်လေးလျှောက်ခဲ့တယ်။အမေအာဘဝင်အရှိမမောင်းလာတဲ့ကားမှာအချိန်ပြင်းစွာမောင်းလာတာကြောင့်ဘေးသို့ရှောင်ပေးလိုက်ပြီမိ။ကားနဲ့ပုတ်ကမောင်းသွားတာကြောင့်ဘဝင်ဘေးဘက်သို့ဟန်ချက်ပြက်ပြီးလဲကျသွားတော့တယ်။မောင်းထွက်သွားတဲ့ကားလှည့်ပင်မကြီး။အာဘဝင်မှာရှေတော့အစင်ပိုင်းမှာအရန်ကုန်နာကျင်နေရကြောင်အားပြုတ်ပြီးလမ်းလျှောက်ပြီးမယ်မယဘေးမှာကုတ်ကုတ်ပင်ကြီးကိုမှီပြီးထိုင်နေလိုက်တယ်ဒရာအနှဲငယ်တတမှာအလျှောက်လိုက်လေအာဘဝင်ရှေတော့မြေပြင်တွင်ထိပ်ဝေးတာမရတော့ဘေးဘဝင်နဲ့တာဟင်ကိုမန်နိုင်မြင့်မြတ်ဘဝင်ဘေးမှာကားလေးထိုးရက်ပြီးမန်နိုင်မြင့်မြတ်အောက်ကိုဆင်းလာတာတွေ့လေဘလို့ဖြစ်တာလဲဘဝင်နဲ့တာဟိုကားတစီကအချိန်နဲ့မောင်းလာပြီးကပ်ပုတ်သွားတာဘဝင်စကားကြောင့်မန်နိုင်မြင့်မြတ်မြဝန်ထဲမှာတစုံတစ်ခုကိုတွေးမိလေ။မန်နိုင်မြင့်မြတ်လမ်းထဲမှာထွက်လာတဲ့ကားဆိုရင်မဟာနွယ်ဧကရီကားတစ်စီးသားရှိရဲ့။မန်နိုင်မြင့်မြတ်ကိုဧကရီတွေ့တော့ကားရက်ပြီးစကားပြောခဲ့ပေမဲ့ဘဝင်နဲ့ပတ်သက်ပြီးတခုံးမှမပြောခဲ့ပေ။ဘဝင်ကတော့သူ့မောင်ဘသူကရန်ကားသွားတယ်ဆိုတာကိုတော့မသိပေ။စီးကဲအောင်သွားမလား။သွားကျင်နေခြေတော့ကလုံးလုံးမထောက်နိုင်တော့ဟိုမေမေကြီးကိုစိတ်တိုက်ဖို့ကလည်းရှိသေးရဲ့ကို။ဒါဆိုအင်းတို့သွားပြီးမေမေတောက်ရမယ့်စီကိုကိုပြလေ။မေမေကိုစိတ်တိုက်ပြီးမှသွားကြတာပေါ့။ဟုတ်ကဲ့။မန်နိုင်မြင့်မြတ်အိမ်စီမောင်းဝင်လာတော့တယ်။အိမ်ကိုရောက်တော့ဒေါ်မြတ်မာလာကိုအကြောင်းစုံပြောပြလိုက်သည်နိ။ဟာ?ဘဲရကားလဲ။မသိဘူးမေမေကြီး။နေုံတမီးကိုပုတ်ဆွဲသွားကြပြီလား။အများဆုံးမိနစ်20လောက်တော့ရှိပြီ။ကားမျိုးစားရော။အမျိုးစားအနက်ရောင်လေးပါဟင်ဒေါ်မြတ်မာလာမျက်နှာညှို့သွားပြီးမန်နိုင်မြင့်မြတ်ကိုကြည့်လေဘာမှတော့မပြောဒါတမီးလေးကိုဈေးကောင်သွားပြီးပို့ပေးလိုက်တောက်ရမယ့်ဈေးကိုထားခဲ့ရတယ်ဘဝင်နဲ့သာသွားကြရအောင်ဟုတ်ကဲ့အကုန်မန်နိုင်မြင့်မြတ်ဘဝင်လက်မောင်းလေးကိုဖေးကူ၍ထိုချိန်မှာတော့အတိုင်းစားမဲ့ကြည်နူးမှုလေးတွေကရှင်မအပြင်တားရင်ခဏဒေါ်မြတ်မာလာအပြင်သွားရန်ပြင်ဆင်ပြီးအတော့ဆင်းလာတော့မန်နိုင်မြင့်မြတ်ကိုအေကန်းထဲမှာလှမ်းပြီးခေါ်လိုက်တယ်။မမေတားကိုပြောစရာရှိလို့လား။ရှိရဲ့တားအချိန်ရရင်မဟုတ်လား။ရပါရဲ့။ဧကရီအတင်းပူဇာနေလို့တမရရုပ်ရှင်ရောတွားပြီးပြမလို့ပါ။စောပါသေးရဲ့။ဒါဖြစ်ခဏထိုင်အောင်။ဒေါ်မြတ်မာလာမန်နိုင်ကိုစကားမဆက်ဘဝင့်ကိုလှမ်းပြီးကြည့်ရောဘဝင့်ချန်ထဲမှာဖျားပန်းအုပ်လဲရန်ပန်ကူးနေလေရဲ့။မင်းနဲ့ဧကရီအချိန်နေဘလို့လဲ။သားတို့ချင်းနေရအရင်တိုင်းပါပဲဘာဖြစ်လို့လဲမမေမင်းမမေကိုဖုံးပိထားလားဟာမဟုတ်ရပါဘူးမမေအင်းလေထားလိုက်ပါတော့ငါသားရင်ထဲမှာအေဂရီနဲ့ပတ်သက်ပြီးဘဝင်မတွေ့စရာတွေများရှိနေမလားလို့ပါမန်နိုင်မြင့်မြတ်အမေဖြစ်သူရဲ့စကားကိုဝန်ခံတင်ပေမဲ့သူ့ကြောင့်စိတ်အနှောက်ရှက်ပြက်မှာမလိုလားတာကြောင့်မပြောခဲ့ပြီအေဂရီနဲ့ပတ်သက်ပြီးစိတ်ပြက်စရာတွေရှိနေရကတော့အမှန်ပဲမရှိပါဘူးမမေဟိုတနေ့ကသမီးဘဝင်ကိုကားနဲ့ပုတ်ပြီးတိုက်သွားတာအေဂရီဆိုတာတော့တားသိမှာပေါ့ဟုတ်ကဲ့သိပါတယ်ဒါဟာအေဂရီရဲ့မကောင်းသောစိတ်ဓာတ်တစ်ခုပဲသားမင်းတို့နှစ်ယောက်ကြာမှာမိမိဘာမှဝင်မိမပြောကြုံဆိုပေမဲ့မိမိဘက်ကစကားတစ်ခုတော့ရှင်းအောင်ပြောထားမယ်ပြောပါမမေသမီးဘဝင်နဲ့ပတ်သက်ပြီးအေဂရီရဲ့အပြုတ်မှုတွေကိုပြင်ခိုင်းမှာမပြင်ဘူးဆိုရင်တော့မမေတစ်ခုခုကိုဆုံးဖြတ်ရလိမ့်မယ်မန်နိုင်မြင့်မြတ်လည်းအေဂရီရဲ့ဘဝင်အပေါ်ဆက်ဆံရေးကိုအကျဉ်းချင်းပြောဆိုခဲ့ပေမဲ့မရတာကြောင့်စဉ်းညင်နေရဲ့ခုလိုမမေဘက်ကသဘောထားကိုပြက်ပြက်တတပြောလာပြီးဖြစ်တာကြောင့်အေဂရီအတွက်
မန်နိုင်မြင့်မြတ်နောက်ဆုံးသတိပေးစကားကိုပြောရတော့မှာဖြစ်တယ်။မိမိတော်မြတ်မာလာနဲ့ပြောစရာစကားကုံသွားပြီဖြစ်တာကြောင့်အိမ်ပြင်သို့ထွက်ခဲ့တယ်။အကိုဘဝင်နဲ့သာဘဝင်ခြေတော်တန်ရကအရှင်းကြီးပြောက်တရားမဟုတ်တာကြောင့်ခြေတစ်ဖက်ကိုအပြုတ်ပြီးရှောင်နေရတယ်။အကိုညစာပြန်စားမှာလားပြောမရဘဝင်နဲ့သာဘာဖြစ်လို့လဲအကိုကြိုက်တဲ့ချင်မောင်ကျော်လီလှုပ်ထားလို့ပါ။ဩအေးအေးကိုပြန်စားမယ်ခြေတော်ကတန်ရအကင်းမတည်သေးပဲလမ်းတိုက်ပြီးမရှောင်နဲ့နော်။ဟုတ်ကဲ့ဖျားပန်းကိုကိုစိတ်ကြိုက်ခုပြီးတင်ကျင်လို့ပါ။မန်တိုင်းမြင့်မြတ်ကားပေါ်တို့တက်ပြီးမောင်းထွက်လာခဲ့တယ်။မနေ့ညနေထမင်းစားချိန်ကချင်မောင်ကျော်လီနဲ့ပတ်သက်ပြီးမန်တိုင်းမြင့်မြတ်တောင်းဆိုခဲ့တဲ့ဖြစ်ဘဝင်စီမံထားခြင်းဖြစ်တယ်။အေဂရီနဲ့ရုပ်ရှင်ကြည့်ပြီးမြို့ထဲမှာတခုခုစားမှဖြစ်တာကြောင့်အိမ်မှာမစားတော့လို့ဆုံးဖြတ်ထားပေမယ်။သူ့အတွက်ပြင်ဆင်ထားတဲ့ဘဝင်စေတနာလေးကိုမတိကြုံကြုံပြုတ်တလို့ဖြစ်ရှာတာကိုလည်းမလိုလားပဲအိမ်မှာသူကြိုက်တဲ့ချင်မောင်ကျော်လေးနဲ့ထမင်းရော်စားရမှာဖြစ်တယ်မောင်မမေစကားတိတ်ပြီးမဟုတ်ဘူးကိုနဲ့တသက်လုံးနေရမယ်ရွှေမထက်ဘာမဟုတ်တဲ့သူနာပြုတ်စရာမအောင်ကောင်းနေရတော့တိတ်ပြီးအထိပ်ပဲမရှိဘူးဘာလဲဒီဟာမအောင်ရွှေမတော်ချင်လို့လားအေဂရီမင်းစကားကိုပြင်ကွာမန်တိုင်းမြင့်မြတ်ဒေါသတန်လေးပါသွားရင်နှစ်ယောက်တူတူရုပ်ရှင်ကြည့်ဖို့ထွက်လာပြီမဲ့ကားပေါ်မှာတင်အချိန်လေးကတင်းမာပြီရုပ်ရှင်ရုံဘက်တော့မဟုတ်ပဲကော်ဖီဆိုင်လေးတစ်ခုမှာဝင်ထိုင်ကပရိပခါကိုဖြည့်ရှင်ရင်ပို့ပြီးရှုပ်ထွေးလိုက်။အီဂရစ်ကဘာမှမလုံရွှေမဖြစ်တာနဲ့မဟုတ်တာလောက်တာမျက်စိမိပြီးဘာမှမပြောရတော့ဘူးလား။အီဂရစ်ကဘာမှမဟုတ်တာလုံနေလို့လေ။ဘဝင်းကိုကားနဲ့ပို့ပြီးဆွဲသွားတဲ့ကိစ္စလေ။ဒါတမင်လောက်တာမှမဟုတ်ပဲသူကလွတ်လွတ်ကျွတ်ကျွတ်မှမရှောင်တာ။အီဂရစ်ရဲ့ဘသူ့အိုမှာကို့ကိုတင်မင်းစီပို့မယ်ကမျက်နှာချင်းဆိုင်ပြောဝင်းမီမတို့ကြပါဘူး။ဘာလဲ။မောင်ကအီဂရီတမင်လောက်တယ်လို့ဆိုလိုတာလား။မောင်ဆက်ပြီးမပြောချင်တော့အီဂရီမမေပြောတဲ့စကားပေါ်မှာအီဂရီနားလည်မယ်လို့ပဲယုံကြည်တယ်။တကယ်လို့အီဂရီကနားလည်မှုမပေးဘူးဆိုရင်မောင်ရောဘလို့ဆုံးဖြတ်မှာလဲ။မောင်ဘဝမှာမိခင်ကိုစန့်ကျင်ပြီးဘာတခုမှမလုပ်ဘူးအီဂရီ။ဟမ်မောင်မေမယားနှလုံးယောဂတဲ့တူလေ။မောင်ကြောင့်မမေတခုခုဖြစ်သွားမှာမလို့လား။မောင်မမေစကားကဘလောက်ထိနားထောင်တတ်တယ်လဲဆိုတာအီဂရီသိမှာပါ။မောင်အီဂရီထံမှာစကားလေးတွေဆက်ပြီးထွက်မလာတော့ဘူး။ဒေါမြတ်မာလာကြောင့်စိတ်ဆက်သည့်အထိဖြစ်ခဲ့ရတဲ့အတိတ်ကလေးရှိခဲ့တာကိုမဟာနဲ့အီဂရီသိနေခြင်းကြောင့်ပဲ။မောင်ကိုအီဂရီတခုမေးခြင်းနဲ့။မေးပါအီဂရီ။မောင်အီဂရီကိုချစ်သူတယောက်လို့ရောသဘောထားမိရဲ့လား။အီဂရီချစ်သူတယောက်ပေါ်မှာချစ်တယ်ဆိုတဲ့စကားလုံးထက်အရေးကြီးတာကိုကျင့်တရားအပြည့်နဲ့နေထိုင်ခြင်းမှာခုကိုဘေးမှာအီဂရီရလည်းပြီးတခြားဘယ်မင်းကလေးတူတယောက်မှမတွဲခဲ့ဘူး။မဟာနွယ်အီဂရီကြားကျင်သောစကားလုံးကထို့သောမဟုတ်မန်နိုင်မြင့်မြတ်နှုတ်ဖြာမှချစ်တယ်ဆိုသောစကားလုံးပင်ဖြစ်တယ်။မန်နိုင်မြင့်မြတ်နှင့်မဟာနွယ်အီဂရီချစ်သူလို့သတ်မှတ်ခဲ့ကြပေမယ့်မန်နိုင်မြင့်မြတ်နှုတ်ဖြာမှချစ်တယ်လို့တစ်ချိန်တစ်ခါမှပြောခဲ့ခြင်းမရှိပေ။ဟေးနွယ်ဟင်ကိုကိုလက်ကော်ဖီဆိုင်တဲ့သို့တီရှပ်လက်ပြတ်အနက်နဲ့ဝင်လာတဲ့အမျိုးသားတစ်ယောက်ကလှမ်းပြီးနှုတ်ဆက်ပြီးမန်နိုင်မြင့်မြတ်တို့ဇပွဲဝိုင်းမှာဝင်ပြီးထိုင်လျက်နွယ်သူကမင်းပြောတဲ့မန်တိုင်းမြင့်မြတ်ဆိုလားဟုတ်တယ်ကိုကိုလက်လူကလူချောပဲဟဲ့ဩနွယ်ငါပြောထားတဲ့ကိစ္စကဘလို့လဲအဖြေပေးအောင်လေနေပါအောင်နွယ်မာမီနဲ့မပြောရသေးဘူးဒါတော့နင်းညာပြန်ပြီဘာလို့နင်းမာမီနဲ့ငါမနေ့ကတော့တွေ့ခဲ့လို့မေးရနင်းသဘောတဲ့ဘာလဲနင်းကခွင့်ပြုချက်မရလို့လားမန်တိုင်းမြင့်မြတ်အီဂရီနဲ့ကိုကိုလက်ဆိုသူစကားဝိုင်းကိုစိတ်မဝင်စားသလိုသာနေလိုက်တယ်မန်တိုင်းမြင့်မြတ်လည်းခင်နောက်ကြသူမဟုတ်ပေကိုကိုလက်ဆိုသူရဲ့ပြောဆိုမှုဝစ်စားစင်ရမှုတွေကမျက်စိနောက်ဆရာပေနေရွက်လက်တွေလက်ပင်းတွေမှာဆွဲထားတဲ့တက်တူတွေကဘာရီမှန်းပေမသိပေနေလူကဘော့ဘဲဟာနေဖြစ်ချင်တာတွေကိုငွေသိန်းတရာလာမကုန်ပါဘူးအမြင့်ဆုံးရောက်သွားမယ်ကိုကိုလက်မန်တိုင်းမြင့်မြတ်ဘက်ကိုကြည့်ပြီးပြောပေမဲ့မန်တိုင်းမြင့်မြတ်မသိဟန်ဆောင်ကပဲနေလေသူတို့ဘာရီကိုလှုပ်ဖို့ပြောထားသလဲဆိုတာမသိမောက်မိတ်ဆက်ပြောမယ်သူကဒရိုက်တာနောင်ဆိုတာလေသူရိုက်တဲ့ကားတွေကအရန်ပေါက်တာ။ဩဟုတ်လားကျွန်တော်ကရုပ်ရှင်ဗီဒီယိုတိတ်ပြီးမကြည့်တော့မသိဘူးဗျာ။မန်တိုင်းမြင့်မြတ်အမှန်တိုင်းပင်ပြောလိုက်တဲ့စကားဖြစ်တယ်။မန်တိုင်းမြင့်မြတ်အမှုပညာခန်းစားမှုနဲ့တော့ကင်းကွာသူမဟုတ်ပေ။ရုပ်ရှင်ဗီဒီယိုထက်တချင်းဘက်ကိုပို့ပြီးနှစ်သက်တယ်။အိမ်မှာစန်းနရကိုတီးနေသူဖြစ်တယ်။နှဲ့ငါသွားအောင်မယ်။ချိန်ထားရလေးရှိလို့မနေ့ပြန်ရှူတင်တစ်ခုရှိရင်လာခဲ့ပါလား။အချိန်ရရင်လာခဲ့ပါမယ်ကိုကိုလက်ကမန်နိုင်ကိုနှုတ်မဆက်သလိုမန်နိုင်ကလည်းကိုကိုလက်ကိုနှုတ်မဆက်ပြီမ
ဘာလဲ agree မောင်စစ်စံရညံ့နေတယ်လို့ပဲမင်းဧည့်သည်စစ်စံရပိုပြီးညံ့နေ agree မောင်ကဘာပတ်ပြီးလူမျိုးပေါင်းစုံနဲ့စစ်စံခဲ့ဘူးသူပါခုလိုယဉ်ကျေးမှုဂါရဝတရားမဲ့တဲ့စစ်စံရသွားဖြည့်ပြီးမဆန့်ဆန့်နိုင်သူနဲ့ကွာတခါမှတည်ကြွန့်ပူတာမဟုတ်ပဲသူပြောဆိုမှုတွေကစီကံမဲ့တယ်လေဒါတော့ agree ပေါ်မှာယင်းရဲ့အတိုင်းတာနဲ့စစ်စံခဲ့တာပဲဟာ agree နဲ့ယင်းရမောင်နဲ့ယင်းရမဟုတ်ဘူးမောင် agree မျက်နှာပေါ်မှာမကြေနပ်မှုတွေထွက်ပေါ်လာပြီမဲ့ချက်ချင်းယုတ်သိမ့်ပြီးနေလိုက်တယ်။ဒါကလည်းအီဂရီမန်နိုင်မြင့်မြတ်ကိုအလျှော့ပေးပြီးသူ့လောက်ကိုင်းချင်တဲ့ဗီဒီယိုတရုပ်စာမင်းသမီးအတွက်ပင်ဒေါ်မြတ်မာလာရဲ့အသက်60ပြည့်မွေးနေ့ကိုကျွေးမွေးအခမ်းအမှုကြီးမလုပ်ပင်ဘုန်းကြီးเจ้าမှာတန်ဃာတော်များကိုဆွံကန်ရွှေတကုံဖရာမှာကုသိုလ်ဒါနပြုမှုတစ်ခုကိုပဲပြုလုပ်မှာဖြစ်တယ်။သမီးရေးဆွံကိစ္စတွေပြီးပြီလား။ပြီးပါပြီမမေကြီး။ဘုန်းကြီးเจ้าမှာတန်ဃာတော်များကိုဆွံသွားပြီးကဲ့ရန်အတွက်ဘဝင်ကိုယ်တိုင်ချက်ပြုတ်ပြင်ဆင်နေခြင်းဖြစ်တယ်။ဘုန်းကြီးเจ้าတို့ဒေါ်မြတ်မာလာမန်နိုင်မြမြဘဝင်နဲ့အိမ်မာလောက်ကိုင်းတဲ့ဒေါ်ချိုတို့သာသွားကြမှာဖြစ်တယ်။ဒေါ်ချိုနဲ့ဘဝင်တို့ဂျိုက်မြေကိုဆဲပြီးအပြင်သို့ထွက်လာခဲ့ကြတယ်။မိမိတို့ရဲ့အပြင်မန်းခံလို့အပြင်ကနေမှာယူပြီးဝဲကက်လိုက်လဲရတာပဲဟာ။အဲ့ဒါကက်တာချင်းတူပေမဲ့မတူတာရှိသေးတယ်။ကိုယ်ကိုယ်တိုင်ချက်ပြုတ်ကက်လို့တော့စိတ်တိုင်းကြရဲစားခွေတောက်ပွဲလှူရတယ်။အပြင်ကဘလောက်ပဲကံကံကိုတိုင်းချက်တဲ့ဟင်းထမင်းလောက်စေတနာမပါနိုင်ဘူးသား။ဒေါ်မြတ်မာလာစကားကြောင့်မန်နိုင်မြင့်မြတ်စကားမဆက်နိုင်တော့ပဲကောင်းအူသားအာယုံဆိုင်ပြီးမောင်းနေလေ။အော်သားမနေ့ကမန္တလေးကဖုန်းဝင်နေ။ရကန်းရုံလား။မဟုတ်သား။တားတောင်ရင်ယူထားတဲ့မိဘမိတ်ကလေးကြီးဟာအဆောက်ကပြီးသွားပြီတဲ့။ဖွင့်ပွဲလှုပ်ဖို့ရက်ကိုတားဘက်ကပေးဖို့လှမ်းပြီးပြောတာ။ตาမမေမွေးနေမှာအပီးတန်ရင်ဖွင့်ပွဲအောင်တခါလေးလုပ်မလို့ပါအခုတော့မမီတော့ตาရဲ့မမေထက်ဒီလောကကြီးမှာမရှိတော့တဲ့မင်းပြပြအတွက်အဓိကထားပါမမေရမတည်သေးသေးလို့ကျင်နာရင်းစိတ်ကြိုက်ခုတို့ပြုတ်နိုင်ပါရဲ့ကွယ်ဒါဆိုဖေဖေနှစ်ပတ်လည်နေကိုပဲတက်မှတ်လိုက်မယ်ကောင်းတာပေါ့ตาရဲ့မမေပါလိုက်နိုင်ပါမလားလိုက်ရမှာပေါ့ဒီကသမီးဘဝင်မှာခေါ်သွားရမယ်မမေကဘဝင်ကိုခေါ်သွားရမယ်ဆိုချင်းကြောင့်အီဂရီကိုမန်နိုင်တရိယပေမဲ့ခေါ်သွားရမဖြစ်ပေ။အီဂရီနဲ့မမေဘဝင်တို့ကြားမှာသူစိတ်ညစ်မခံနိုင်ပေ။အီဂရီနဲ့ပတ်သက်ပြီးခုတလောကြားနေရတဲ့သတင်းတွေကြောင့်စိတ်ထဲမှာခံပြင်းနေရင်ကုမ္ပဏီကိုပုံမှန်လာရောက်ခြင်းမရှိပေ။အီဂရီမောင်ဝမ်းခွဲတော်ဆက်တဲ့ကြောသက်ကိုမန်နိုင်ကိုဘာမှအသိမပေးပေမန်နေဂျာခံထားပြီးသူကကုကိုလက်ရိုက်ကူးတဲ့ရှူတင်တွေစီကိုသာသွားနေရင်တလတစ်ချိန်ကုမ္ပဏီငွေရှင်းတန်းကိုလည်းဂယုမပြုတ်သေးမှ၃လကျော်နေလေးပြီဖြစ်တယ်။ကုမ္ပဏီမှာမန်နိုင်မြင့်မြတ်စိတ်ချရဆောင်လူစီကကြားရတဲ့နောက်ဆုံးသတင်းအရကုမ္ပဏီအမျက်ငွေတွေရှိပေမဲ့ဗန်တဲတို့အကုန်မရောက်တဲ့ကိစ္စပဲ။မန်နိုင်ငွေကြီးကိစ္စနဲ့ပတ်သက်ပြီးအီဂရီကိုမပြောချင်းပေ။ဒါပေမဲ့အတိတ်ပဲမဲတဲ့လောက်ရပေါ်မှာတော့တီးခံရွေးမဖြစ်ပေ။အီဂရီတို့ခုလိုလူကုန်ထန်ကြားမှာဟန်မပြတ်ရက်တည်နိုင်အောင်မန်နိုင်များစွာထောက်ပံ့ကူညီပေးထားသူဖြစ်လျက်နဲ့အီဂရီဘက်မှခုလိုစည်းကမ်းမဲ့လာတာကိုတော့မန်နိုင်လက်ပိုက်ကြည့်နေ၍မရတော့ပေ။မမေဒေါ်မြတ်မာလာသာတိကျလင်အချိန်ဤကပို့ပြီးစိုးဝါသွားနိုင်နေ။မမေကအီဂရီကိုကုမ္ပဏီမှာမန်နေဂျာဖြစ်ထားသည့်ကိုသိပြီးသဘောတွေ့ခဲ့သည်မဟုတ်။ဒါကြောင့်မန်နိုင်ဟာအီဂရီဘက်မှကာကွယ်ပေးပြီးထားခဲ့ခြင်းဖြစ်တယ်။ကုမ္ပဏီဟာဖိဖိလက်ထက်ကလေးကလောက်ခံခဲ့ကြတဲ့သူများရှိသလိုမမေနဲ့ယင်းဤကျွမ်းဝင်သူများလည်းရှိတယ်။ကုမ္ပဏီရဲ့တင်ကိုမမေနားတဲ့အချိန်ကမရွေရောက်နိုင်နဲ့။မန်နိုင်ကမြန်မာနိုင်ငံမှာအချိန်ပြည့်နေရသူမဟုတ်ပေ။နိုင်ငံသားမှာလောက်ကိုင်းနေရတဲ့ကုမ္ပဏီကိစ္စနဲ့သွာလာနေရတာကြောင့်မြန်မာနိုင်ငံကုမ္ပဏီတာဝန်တွေကိုဖိဖိစီစီမလုပ်နိုင်ပေမဲ့ပြစ်တော်မထားပေ။မန်နိုင်မြင့်မြတ်ကုမ္ပဏီကိုရောက်ရင်အီဂရီပြောသမျှတွေနဲ့သာပြန်ခဲ့ရပြီ။အလုပ်သမားများရဲ့အခြေအနေတွေကိုအနီးကပ်တိကျွင့်မရခဲ့ပေ။မန်နိုင်မြင့်မြတ်တို့လာတဲ့ဘုန်းကြီးကျောင်းလေးမှာငွေကြီးချမ်းသာသူတွေကိုကွယ်တဲ့ဘုန်းကြီးကျောင်းလေးတကူမဟုတ်ပေ။လွန်စွာဝေးတဲ့လေကူဘက်မှဘုန်းကြီးကျောင်းလေးတခုပင်ဖြစ်တယ်။လေကူမြို့ကလေးဟာမမေတော်မြတ်မာလာရဲ့ဇာတိချက်မြုပ်ဒေသလေးပင်ဖြစ်တယ်။ပြပင်းနဲ့အိမ်နာကြပြီးမှမန္တလေးသို့ရောက်ခဲ့ခြင်းပင်ဘုန်းကြီးကျောင်းဝင်လေးတဲ့သို့ကားလေးမောင်းဝင်လာသည်နှင့်နှစ်ထပ်ကျောင်းဆောင်ကြီးစားလုံးနေစေကိုတွေ့နေရလျက်။သမီးရှင်းမမေကြီးဟိုကျောင်းဆောင်ကြီးကမန်နိုင်ပြပင်းအတွက်ရည်စူးပြီးစားလုံးနေရလေပြီးခါနီးပါပြီ။ကားပေါ်မှာအော်တိုဆင်းသည်နှင့်ကျောင်းတဲရှိကျောင်းသားလေးတွေနဲ့ကပ္ပိယကြီးကစွန်းတိုင်လေးတွေကိုဝိုင်းပြီးတည်ကြတယ်။ဘဝင်ကဒေါ်မြတ်မာလာကိုတွေ့ပြီး
ကျောင်းထဲသို့လျှောက်ခဲ့ကြ၏။အရင်ကဒီကျောင်းလေးကအရန်ကိုဆင်းရဲတယ်ကွယ်။အော်ဟုတ်ကဲ့။မေမေကြီးဘဝလေးပြောင်းလဲခဲ့မှကျောင်းကြီးကိုခုလိုအခြေအနေမျိုးတိရအောင်စောက်ခဲ့ရတာ။ဒီကျောင်းထိုင်ဆရာတော်ကြီးကမေမေကြီးတို့ကျေးဇူးရှင်ပါကွယ်။ဘဝကိုတော်မြတ်မာလာရှင်းပြရင်မျက်နာပေါ်မှာဝမ်းနဲ့ပူဆွေးမှုလေးတစ်ခုကိုဘဝင်တွေ့လိုက်ရ၏။သမီးလေးနဲ့ဒီနေရာအတူလာရတာမမေကြီးစိတ်ထဲမှာအယံအောင်ကြည်နူးစရာလေးဖြစ်ခဲ့ရပါရဲ့ကွယ်မမေကြီးဘဝမှာဘယ်တော့အခါမှပြန်ပြီးမဆုံရတော့တဲ့လူတစ်ယောက်နဲ့အတူလာနေရတယ်လို့ပါပဲဟင်မမေကြီးတော်မြတ်မာလာစကားထဲမှာအတိတ်ပဲတစ်ခုခုရှိနေတယ်လို့ကျောင်းကြီးအပေါ်ထပ်သို့တက်လာပြီးဆရာတော်ကိုဝင်ပြီးဖူးချိန်မှာမာလာသူတီးရာဘဝင်ကိုကြည့်ပြီးဆရာတော်မှာအံ့အားသင့်နေလေဆရာတော်ဖျားဒီသမီးလေးကတရားနဲ့ခွဲမရအောင်တူနေအောင်အံ့ဩနေရလားဟုတ်တယ်ကွယ်တရားတယောက်လူလောကကြီးထဲမှာပြန်ပြီးရောက်နေသလိုပဲမင်းတို့နှစ်ယောက်အကြောင်းဖုံဖုံတွေးမိစိတ်ထဲမကောင်းကွယ်ကဲပါလေပြီးခဲ့တဲ့အတိတ်ကိုတောကရောက်နေလို့ဘာမှမဖြစ်တော့ကံကြမ္မာဆုံးဖြတ်ပြီးတဲ့အတိုင်းပုထုဇဉ်အားလုံးရင်ဆိုင်ကြုံတွေ့ရမှာပဲဘဝင်ပြီးမှထိုင်ပြီးပြောနေတဲ့စကားတွေကိုဘာမှနားမလည်နိုင်ပြီမာလာရောက်လာပြီလားဟဲ့တင်မဦးစင်းစံတော်မြတ်မာလာထက်အသက်10နှစ်လောက်ကြီးသောဦးစင်းကြီးတပါကျောင်းပေါ်တို့တက်လာရင်ရှေ့မှာဝင်ပြီးထားလိုက်တယ်ဦးစင်းစံပြဒီတကာမလေးကိုကြည့်စမ်းဟာဦးစင်းစံတက်ထားသောပါဝါမျက်မှန်ကြီးကိုချုပ်ပြီးဘဝင်ကိုတေချာစွာကြည်လေတော့တယ်တီတာငငယ်ရရုံနဲ့တထက်သေးပါလားကွယ်တကယ်အံ့ဩစရာပါလားကွယ်မန်းတိုင်းမြင့်မြတ်ကတော့မေမေတော်မြတ်မာလာအကြောင်းကိုတည်ထားသူဖြစ်တာကြောင့်တိတ်ပြီးအံ့အားမတင်တော့ပင်ဘဝင်နဲ့မေမေတငယ်ချင်းခွဲမြအောင်တူတာကိုတော့ခုမှပင်သိရတယ်။ဒါကြောင့်လဲမေမေဘဝင်ပေါ်မှာအယံကိုတန်ရောစဉ်ဖြစ်ခြင်းပင်စွန့်ခဲ့ဖို့ပြင်ခိုင်းတာဦးစင်းစံကျမဦးစင်းစံဆရာတော်အမိန့်ရှိတဲ့အတိုင်းအောက်ကိုပြင်ဆင်သွားပြီးစွန့်ခဲ့ရန်ပြင်ဆင်လျော်တယ်။တမီးဘဝင်ရှင်းမေမေကြီးမေမေကြီးနဲ့အတူတန်ငါတော်တွေစွန့်ခဲ့ရအောင်နော်ဟုတ်ကဲ့ကျောင်းအောင်ရှိစွန်းသားဆောင်တို့ဆင်းလာကြပြီးအသင့်ပြင်ထားတဲ့အစွန်ဝိုင်းများကိုရှောင်ရတော်မြတ်မာလာမန်းနိုင်မြင့်မြတ်ဘဝင်တို့ကစပွဲဝိုင်းကိုမှပြီးတန်ငါတော်တွေကိုစွန့်ကတ်တယ်တရားရင်မင်းနဲ့အတူငါဆရာတော်စွန့်ကတ်နေပြီလို့ငါရင်ထဲမှာရောက်နေပါတငယ်ချင်းရာတော်မြတ်မာလာမျက်ဝန်းအိမ်မှာမျက်ရည်တွေဝေးသွားခဲ့လျော်တယ်တန်ငါတော်များကိုစွန့်ကတ်ရေးဆက်ချတရားနာပြီးနောက်မန်းနိုင်မြင့်မြတ်ကတော့ဆောင်လုံးစဲကျောင်းစာဘက်ကိုလိုအပ်တာတွေကြည့်ရန်ထွက်သွားပြီးတော်မြတ်မာလာနဲ့ဘဝင်ကကျောင်းကြီးရဲ့အနောက်ဘက်တုတ်တန်လေးဘက်သို့ဦးစင်းစံနဲ့ရောက်လာခဲ့တယ်။ဦးစင်းစံဘာများလဲတကားမကြီး။တီးကအုတ်ကူလေးကိုပြုတ်ပြင်ကြရဲ့လား။ပြုတ်ပြင်ပါရဲ့။ဆရာတော်လည်းကက်ပီယာတွေအမြဲတမ်းပေးပါမင်းတငယ်ချင်းအတွက်ဘာမှမပူနဲ့။တီးကအလှပါတိတ်ကြိုက်တာဦးစင်းရဲ့။သူပြောပြောနေတဲ့စကားလေးကိုတော့ခုထိကြားမိရဲ့။ငါသိငါအောက်ကူလလလေးနဲ့မြှုပ်ပေးပါတဲ့။ဩတီယာဆုံးပါတော့ကတော့ဒေါ်မြတ်မာလာမရှိပါ။ခင်မုန်းဖြစ်သူနဲ့မန္တလေးသို့ရောက်နေပြီးဆုံးပြီး၍တလကျော်ကြာတော့မှတတိယပြီးလာခဲ့စဉ်ကတီယာကိုမြေပုံကလေးနဲ့သာမြုပ်နှံခဲ့ရတော့အယိုးကောက်ပြီးအောက်ကူလေးဖြင့်ပြန်ပြီးမြုပ်နှံခဲ့ခြင်းဖြစ်တယ်။တီယာအောက်ကူလလလေးကိုတတိုင်းလေးတွေနဲ့ခြံစည်းရိုးလှုပ်ပြီးစက်ကြာပင်လေးကိုစိုက်ထားတယ်။တီယာဆိုရဲကောင်းမှငငယ်လေးကနေ့ကအနက်အသက်ဘာမှမရှိတဲ့စက်ကြာပန်းလေးကိုတိတ်ပြီးမျက်နှိုးတာလေကြည်ရဲ့အတီဘသူပါပြောပြောပန်းတာပဲတီရရင်မင်းတိတ်မျက်နှိုးတဲ့စက်ကြာပန်းလေးတွေပွင့်နေရဲ့ကွာဓာမျက်မာလာအုတ်ကူလေးပေါ်တင်နေသောတိတ်ရွက်ချောက်တွေအမိုက်တွေကိုရှင်းလင်းပြီးဘဝင်းလက်ထဲမှာပန်းစီလေးနဲ့ပန်းတင်များကိုလဲပြီးထားလိုက်လေတငယ်ချင်းဖြစ်သူပေါ်မှာဓာမျက်မာလာဘလောက်တန်ရောစဉ်ရှိရဲ့ဆိုတာကိုဘဝင်းတွေ့မြင်နေရလေတက္ကမကြီးမာလာရွာလေးနဲ့သွားအောင်မလားမသွားတော့ပါဘူးဗျာနောက်တော့မှသမီးလေးဘဝင်နဲ့အေးအေးဆေးဆေးပြန်လာခဲ့တော့မယ်တီးဟာငါပြန်မယ်ဟာနေ့ကငါသတိရနေတယ်လို့ငါ့အောင်နေသတိရနေပါစေတောက်တန်ကြီးကိုကြောက်ခိုင်းပြီးဘဝင်တို့ပြန်ခဲ့ကြတော့တယ်သမီးဘဝင်ပုံမှန်မြင်နေရတဲ့ရွာလေးကိုတွေ့လားဟုတ်ကဲ့ဒီရွာလေးကမမေကြီးရဲ့မွေးရရွာကလေးလေအော်တိတ်ပြီးကြည်ခွဲဖို့ကောင်းတဲ့ဘဝလေးနှစ်ဘဝရှိခဲ့ပူတဲ့ရွာလေးပေါ့တမီးရဲ့မမေကြီးဗာလဲတမီး
သမီးတို့ဒီကြောင်လေးကိုပြောပြပါလိုက်။မမေကြီးတနည်းရောပြောပြပါမယ်။တော်မြတ်မာလာရှင်ထဲမှာဝမ်းနဲ့မုံလေးတွေမဖြစ်ပေါ်စေခြင်းတစ်ဖြစ်ဘဝင်ဆက်ပြီးမမေပဲကျွဲပြီးလာခဲ့တယ်။ကျောင်းရောက်တော့ဆရာတော်ကတော့ပြီးကျောင်းပေါ်မှာပြန်ဆင်းချိန်မှာတက္ကမလေးမာလာပြင်မဦးစင်ဘာပြောချင်လို့လဲ။ဦးစင်ဆက်တက္ကမလေးကိုနှစ်ပေါင်းများစွာတင်ထားရဲ့စကားလေးတစ်ခုပြောလိုက်ပါမယ်။ဟင်ဘာစကားလဲဖျားတီရမသူ့ရင်နဲ့လွယ်ပြီးမွေးခဲ့တဲ့သမီးလေးတယောက်ရှိခဲ့တယ်ကွ။ရှင်တီရမရင်သွေးလေးရှိခဲ့ဘူးတယ်။ဟုတ်တယ်တကယ်မလေး။ဒေါ်မြတ်မာလာမျက်လုံးစုံဟာဘဝင်းစီတို့ရောက်ရှိသွားခဲ့လေ။မောင်မောင်လေးကြောင့်တက်ကိုကုမ္ပဏီကထုတ်လိုက်တယ်ဆို။ဟုတ်တယ်။ဒါမောင်မောင်အီဂရီမျက်နှာကိုဖြတ်တဲ့သဘောပေါ့။မောင်လေးကဘာပြစ်တွေလုပ်လို့လဲ။အီဂရီမောင်လေးတိတ်ပြီးလိမ်မာလို့ကုမ္ပဏီပေါ်မှာအရန်ကိုစူးစမ်းလို့ထုတ်ပြစ်လိုက်တယ်လို့ထင်နေရလားအီဂရီအီဂရီမောင်ကြော်သက်ဘာတွေလုပ်နေလဲဆိုတာမင်းတကယ်မသိဘူးလားအီဂရီထိုစကားကိုဖြေဆိုရင်အလွန်ပီခက်ခဲနေလေပြီအီဂရီကိုယ်တိုင်ကကုမ္ပဏီကိစ္စတွေကိုလွတ်လွတ်ရှုထားသည်မှာကြာပြီဖြစ်နေရပြီကိုကိုလန်းနဲ့သရုပ်စာအလောက်တွေလူရောငွေကြေးရောအကောင့်ခံပြီးလောက်ကင်နေချိန်မှာကုမ္ပဏီမှာဘာတွေဖြစ်ခဲ့သလဲဆိုတာကိုမလေလာအပြီကြော်သက်နဲ့နေ့စဉ်တွေ့ပေမဲ့လည်းမမေးမြန်းဖြစ်ပြီသူမရဲ့ကိစ္စတွေနဲ့အလုံများနေရင်ပြောလေအီဂရီမောင်လေးဘာလုပ်ခဲ့လဲမင်းမဘာလုပ်ခဲ့လဲဆိုတော့မင်းဘာမှမသိဘူးလားတကယ်အံ့ဩဖို့ကောင်းတဲ့အီဂရီမန်တိုင်းမြင့်မြတ်ဘဝမှာအရာရာကိုစိတ်ချယုံကြည်စွာဖြင့်အံ့နိုင်ဖို့မှာမတွေးဝင့်စရာပင်ဖြစ်နေလေပြီအီဂရီမြင်တာကတော့မောင်လေးကကုမ္ပဏီပေါ်မှာအမှားဘာမှမလုပ်ခဲ့ဘူးလို့ပဲမြင်နေဘသူတွေကကြောက်တွန်းတလဲမှမသိရာအီဂရီမင်းတခြားလူတွေအပြစ်ရှာတဲ့စကားတွေမပြောပါနဲ့မင်းမဘာတွေလုပ်ခဲ့လဲဆိုတာဘသူမှပြောတာမဟုတ်ဘူးမောင်ကိုရိုင်းတိခဲ့ရာကုမ္ပဏီကနေဆောက်လုပ်ရေးလုပ်ငန်းအတွက်တင်သွင်းလာရေးပစ္စည်းတွေသူ့ကိုယ်ပိုင်ပစ္စည်းလို့မှတ်ပြီးတခြားမှာအောက်စီးနဲ့ပြန်ပြီးရောင်းစားခဲ့ရပဲကန်ဆိုးကျင်တော့ဝယ်တဲ့သူကမောင်မိတ်ဆွေဖြစ်နေရလေဟင်တကယ်တော့ထိုကိစ္စကိုအီဂရီမသိရမဟုတ်တိနေသူပင်အီဂရီဗီဒီယိုရိုက်ကူးရေးအတွက်ငွေလိုအပ်နေသဖြင့်အီဂရီအစီအမံဖြစ်လုပ်ခဲ့သောကိစ္စဘာဘက်ကအမှုမလုပ်ချင်လို့တက်တက်ညညာနဲ့အလုပ်ထုတ်ပြစ်လိုက်တာပဲရှိရဲ့အီဂရီ။မောင်အီဂရီတောင်းပန်ပါတယ်။ကိစ္စမရှိပါဘူး။အီဂရီအတန်ကိုလျှော့ပြီးမန်နိုင်လက်မောင်းလေးကိုစုပ်ကိုင်ကထားလိုက်လျော်တယ်။မန်နိုင်မြင့်မြင့်ရေထဲမှာတော့အီဂရီရဲ့ကျင်နာမှုတွေဟာတာယာနိုင်ခြင်းမရှိတော့ဘူး။မောင်အီဂရီကိုစိတ်ဆိုးသွားလိုက်ရင်စိတ်ဆိုးတဲ့အလုပ်မျိုးမမလုပ်တော့ဒါပေမဲ့စိတ်ထဲမှာတော့မကောင်း။နောက်ဒါမျိုးမဖြစ်စေရပါဘူး။ဖြစ်စရာလည်းမလိုအပ်တော့ပါဘူး။ဟင်ဘာလို့လဲမောင်။အီဂရီလည်းကို့အပြင်အလုပ်ကိုအာရုံစိုက်ပြီးလုပ်နိုင်အောင်ကုမ္ပဏီတာဝန်မောင်မဲယူတော်မယ်။ရှင်။မန်နိုင်မသိဘူးလို့ထင်နေတဲ့အီဂရီရဲ့အပြင်ဗီဒီယိုမင်းသမီးကိစ္စကိုထည့်ပြီးပြောလိုက်တဲ့ဖြစ်အီဂရီမျက်နှာလေးမှာအမားတွေထက်ဆင့်သွားသောပုံရိပ်လေးကထင်ဟပ်နေလေတော့တယ်။ထို့လုံးနဲ့ပတ်သက်ပြီးအီဂရီနဲ့မန်နိုင်တို့ချစ်သူဘဝစပြီးဖြစ်စဉ်ကလေးကစကားဆပူပေမဲ့မန်နိုင်ကလုံလောက်ခွင့်မပြုခဲ့ပေ။သို့တော့မန်နိုင်ကအနုပညာပေါ်မှာခံစားမှုမဲ့တည်မဟုတ်ခဲ့ပြီဘဝလေးတစ်ခုကိုချမ်းမြေ့စွာနေထိုင်ခြင်းနဲ့ဆန္ဒကြောင့်ဖြစ်တယ်မန်နိုင်ဘဝမှာငွေကြီးဥစ္စာတဏ္ဍကုံပိုင်းမှာဒီဘဝတည်းမကနောက်ဘဝထိနေနိုင်သူမဟုတ်လားအီဂရီကိုလည်းအေးချမ်းသောဘဝမျိုးပင်ပိုင်ဆိုင်စေခြင်းသူပင်ဖြစ်တယ်မောင်ရဲ့အီဂရီလေးကိုဝါသနာပါရဲ့အနုပညာပေါ်အရင်အောင်ရှောက်လန်းကြလို့ပါမောင်ဘက်ကတားမြစ်နေတာတခုမှမရှိပါဘူးအီဂရီအီဂရီဝါသနာပါရဲ့လမ်းပေါ်မှာစိတ်တိုင်းတရွေးချယ်ခွင့်ပေးပါ යි ။မောင်သဘောတူတယ်ပေါ့။သဘောတူတာမဟုတ်ဘူး။လူတယောက်ရဲ့ဆန္ဒနဲ့ကိုက်ညီတဲ့ပုံမှာအတင်းအဓမ္မညီအောင်မလုပ်ချင်တော့လို့ပါ။မောင်အီဂရီဒီကိစ္စနဲ့ပတ်သက်ပြီးမောင်တို့နှစ်ယောက်ကြားမှာစကားလုံးနေနဲ့အငင်းကောင်မပြုတ်ချင်တော့ပြန်ကြရအောင်။မမေအတွက်ဈေးတွေဝင်ပြီးဝယ်ရအောင်မေ။မောင်အီဂရီပုံမှာအရင်ပြောင်းလဲနေရဲ့နော်။အီဂရီစိတ်ထင်လို့ဖြစ်မှာပါ။မောင်ကတော့ပုံမှန်စည်းစိမ်နေတဲ့မြင့်ငယ်လေးတစ်ခုပါပဲကွာ။ကျန်တော်ကြီးဝင်းထဲမှာကားလေးမောင်းပြီးပြန်ထွက်လာသည့်အထိနှစ်ယောက်သားစကားမစိုးဖြစ်ခဲ့ကြပြီ။မန်နိုင်နှလုံးသားထဲမှာအီဂရီနဲ့ဝေးကွာခြင်းတစ်ဖက်စီတို့စတင်ပြီးရှောင်းလန်းနေရပြီလို့ထင်မှတ်နေမိရတယ်။ဟေးနွဲဟာကိုကိုလက်မိပွိုင်မှာကားတစ်စီးဘေးကျင်ကဲရက်ပြီးခေါလိုက်သူဟာကိုကိုလက်ဖြစ်နေရကြောင်းမန်နိုင်လှမ်းပင်မကြည့်တော့ပြီ။ဒီနေ့ကို့ပါတီပွဲလေမလာဘူးလား။လာရမှာပေါ့။ဒါဆိုတခါလေးလိုက်ခဲ့ပါလားဟိုဟိုအီဂရီမန်နိုင်ပတ်တော့လှဲ့ပြီးကြည့်ပေမဲ့မန်နိုင်မသိချင်အောင်ဆောင်ကမီးစိမ်းသွားပြီးဖြစ်တာကြောင့်ကားကိုမောင်းထွက်လာပြီးပလက်ဖောင်းပြီးမှကားထိုးရလိုက်တယ်မောင်က
ကားပါဖြစ်လို့လေကားပါမှမဖြစ်ပါဘူးအဂရီလိုက်သွားလို့ရအောင်ကားရက်ပေးရပါကျေးဇူးပဲမောင်အဂရီကားပေါ်မှာဆင်းပြီးကိုကိုလက်ကားပေါ်သို့တက်သွားတော့တယ်မန်နိုင်ဒီပေါ်မှာတော့စိတ်ခံစားမှုဘာမှမရှိတော့ဘူးချစ်သူလို့သတ်မှတ်ထားတဲ့သူကတစိမ်းယောက်ျားလေးနောက်ကိုပျော်ရွှင်စွာလိုက်ပါသွားခြင်းကိုဝမ်းနဲ့ထိခိုက်စေမည့်ဝေဒနာမျိုးမန်နိုင်ရှိမှမရှိခဲ့တော့ဘူးထို့အတွက်အဖြစ်ကိုမန်နိုင်ရှာရတော့မတွေ့နိုင်တော့ဘူးကိုကိုလက်မောင်းနေတော့ကားပေါ်မှာတော့နွေနေတာလင်းကြီးကဘလို့လဲဟာကိုကိုလက်ဘာလို့ပြောရလဲသူ့ဒီဇိုင်းကငါ့ကိုတိတ်ပြီးအစာမကြည့်ရဲ့ပုံပဲဒါလားခေါင်းထဲထည့်မနေပါနဲ့ဒီလိုကအကရက်အယုတ်တယုတ်ပါတိတ်ချရဲ့လားတိတ်တီချတာပေါ့ဒါဆိုလိုအပ်နေရငွေကိုညစ်ပြီးထုတ်လေဆန်းတော့မစောစားမှနဲ့ကိုကိုလက်ရဲ့မကြခင်ရောက်လာစီရမယ်နွေပါလေငါငွေလိုနေရဟာဘာလို့ပို့လဲငါကိုယ်တိုင်ဗီဒီယိုတကားကိုရိုက်ချင်လို့တေချာပေါ့ငွေရမှာဟာဟိုတကားယူတာငွေတရအောင်ကိုကိုလက်အဲရှိပါရဲ့ဒီငွေနဲ့မလုံလောက်လို့ဘလောက်လို့လို့လဲ50ဝန်းကျင်လောက်ခက်တာမောင်လေးလုပ်တဲ့ကိစ္စကိုဟိုလူကြီးကတိသွားပြီခုကုမ္ပဏီမှာအဂရီပါမကန်ရတော့ဘူးဆိုတော့ငွေုံလှည့်ပြီးတော့မှခက်နေတခခုကြံပါအောင်ကြံစရာဆိုလို့သူဝယ်ပြီးထားတဲ့ကားကိုခဏလှည့်ပြီးပိုင်ရင်တော့ရမယ်ဒါဆိုမနေ့ပြန်ကားလာပြီးယူတော့โอเคတခုတော့ပြောထားမယ်နော်အဂရီအတွက်အကောင်းဆုံးဇာတ်ကားတကားတော့ရိုက်ပေးဖို့ပြင်တာစိတ်ချစမ်းမနှွဲရဲ့အဂရီနေပါရီရှောက်ပြီးလုံနေရလဲသမီးပါလို့လို့လဲမမီဒေါ်မီမီတို့မျက်နှာမှာဒေါသအရှိတ်ရောင်တွေပေါ်လင်းနေလေခုကုမ္ပဏီမှာမဟုတ်တော့ဘူးဆိုဟုတ်တယ်လေမောင်ကသမီးဗီဒီယိုတုပ်ဆောင်ကိစ္စကိုလွတ်လွတ်လပ်လပ်လုပ်နိုင်အောင်လို့ကုမ္ပဏီကနေခွင့်ပေးလိုက်တာမိုင်းလာကြည်လားသမီးနေ့ကကုမ္ပဏီမှာနေရာယူခိုင်းတာအကြောင်းမေးမဟုတ်ဘူးမန်နိုင်ရဲ့လုပ်ငန်းစည်းပွားရေးတွေကိုကိုကလောဘကြီးအုပ်စိုးနိုင်အောင်လို့ခုတော့လက်လွတ်ရမလို့ဖြစ်နေပြီမမီရဲ့ကို့ပိုက်ကွန်နဲ့ရောက်လာပြီဆိုရင်ကို့သဘောပေါက်ခုလိုဒင်းစီအားဒင်းခွေရရတာဟာကံကောင်းတာလေအဂရီနေဟာလေးဘာမှအသိဉာဏ်မရှိရလို့နေကောင်းနဲ့မှာဘာမှသုံးစားလို့မရတဲ့ဟာတွေပဲရှိနေမမီရဲ့စီမံကိန်းကြတိတ်ပြီးဝေးပါရဲ့သမီးကင်တွေရောစောင့်ပြီးသားကြည့်အေးနေကင်တွေပုံစောင့်ပြီးသားကြည်ငါတို့အအောင်ခွက်ဆွဲပြီးလမ်းပိထွက်ပြီးတောင်းရမယ်ခုငါတို့ပေးရမယ်အကျွေးတွေကပေးဖို့နီးကပ်လာပြီဘာနဲ့ပေးရမလဲဒါများပါခက်လို့ခုရှိနေတဲ့အိမ်ကြီးကိုပေါင်ပြီးတော့ပေးလိုက်ပေါ့နေပစက်ပိတ်ဆက်နင်းတိရပါရှိလဲဒီအိမ်ကြီးကိုပေါင်လိုက်ရင်ငွေရတာပဲမြင်တယ်မန်နိုင်ဆိုတဲ့ကောင်တွေယုံကြည်မှုပြတ်သွားတာနဲ့ဘာမှဆက်ပြီးလှုပ်ရှားလို့မရတော့ဆိုတာသိရလားအဂရီနေဒီလိုသာထင်တိုင်းဆက်ပြီးလုပ်နေတော့ငါတီးမခံတော့မမိအတွက်သမိဒီလောက်ရင်းပေးထားတာပဲဟာသမီးအတွက်ကိုပိုင်လောက်ပိုင်ခွေလေးတခုတော့ပေးပါအောင်သမီးလေးရေမာမီတို့အခြေအနေတွေကသမီးလေးအသိဆုံးမှာကွယ်ဒေါ်မီမီသူအဂရီလက်ကလေးကိုစုပ်ကိုင်ပြီးမျက်နှာညှိုးစွာပြောလိုက်သဖြင့်အဂရီစိတ်တွေပျော်ခွေသွားတယ်သမီးပါဆက်ပြီးလှုပ်ပေးရမလဲမာမီစီစီနာတွေကိုသမီးလိုက်နာပေးပါကွယ်သမီးဘက်ကငင်းဆန်ခဲ့တာမျိုးရှိခဲ့ဘူးလို့လားမာမီဟုတ်ပါတယ်ကွယ်မာမီသမီးလေးကမာမီစကားနားထောင်မဲဆိုတော့ရှုံးပြီးသားပါမာမီလှုပ်ဆောင်တာတွေကသမီးဘဝတသက်လုံးအတွက်သမီးလေးဘာတွေလုပ်ရမယ်ဆိုတာမာမီပြောပြမယ်ဒေါ်မီမီတို့မန်နိုင်နဲ့ပတ်သက်တဲ့မာယာပြည့်ရယ်တွေကိုတင် जा ပေးနေလေတော့တယ်သမီးပွင့်ရေဒီယိုလောင်းစာကြည့်ခန်းထဲမှာထိုင်နေတဲ့ဒေါ်မြတ်မာလာခေါ်လိုက်တာကြောင့်ဘဝင်ဧကန်းမှာတန်ရှိလုံနေရကိုရှက်ပြီးဝင်လာခဲ့တယ်စာကြည့်စပွဲမှာဟောင်းရက်နေရဲ့ဓာတ်ပုံအယ်ဘမ်လေးတစ်ခုကိုချထားတာကိုတွေ့လိုက်ရတယ်သမီးကိုခိုင်းစရာရှိလို့လားမေမေကြီးမရှိပါဘူးကွယ်သမီးကိုပြကြရှိလို့ထိုင်မအောင်ဟုတ်ကဲ့ဒေါ်မြတ်မာလာပေးမှာဘဝင်ဝင်ပြီးထိုင်လိုက်တယ်ဒေါ်မြတ်မာလာကအယ်ဘမ်လေးကိုဖွင့်ပြီးဒီဓာတ်ပုံကြည်စမ်းသမီးဟင်ဘဝင်ကိုအံ့အားသင့်စေသောဓာတ်ပုံလေးပင်အသက်16နှစ်အရွယ်မိန်းကလေးနှစ်ဦးတယောက်ကိုတယောက်စုပ်ကိုင်ပြီးရိုက်ထားသောဓာတ်ပုံလေးပင်ဖြစ်တယ်ဘဝင်နဲ့ခွဲမြောက်တူနေသူတူနဲ့ဒေါ်မြတ်မာလာငယ်ရွယ်စဉ်ကပုံလေးပင်ဖြစ်တယ်သမီးအံ့ဩနေလားဟုတ်ကဲ့မယုံနိုင်စရာပဲနော်မေမေကြီးသမီးလေးကိုမေမေကြီးခင်တွေ့ရတဲ့အကြောင်းကိုသမီးလေးသိပြီပေါ့ဟုတ်ကဲ့သိပါပြီမေမေကြီးသူ့အမိကမျက်တီရတဲ့မေမေကြီးအရန်ချရတဲ့တငယ်ချင်းတူပေါ့ငငယ်လေးကလေးကမိဘမဲ့တငယ်ချင်းနှစ်ယောက်ဆိုရင်မမဘူးလေသမီးလေးကိုမေမေကြီးပြောပြဖို့ခေါ်လိုက်တာပဲဘဝင်အရန်သိကျင်နေတော့အကြောင်းကလေးဖြစ်တာကြောင့်စိတ်ဝင်စားစွာဖြင့်နားထောင်နေမရော်တယ်မေမေကြီးအသက်9နှစ်သမီးအရွယ်မှာပြည်နဲ့မမရရှေးစေနောက်စေဆုံးသွားခဲ့ကြပြီအတော်တူရဲ့အိမ်မှာနေထိုင်ခဲ့ရတယ်မမေကြီးတို့မိဘတွေကရိုးရိုးလေသမားတွေဆိုတော့
မိဘဥစ္စာအမွေရဲလို့ဘာမှမကြံခဲ့ဘူးပေါ့အတော်ဆိုရာလည်းမမေဘက်ကတဝမ်းခွဲတော်ဆက်တဲ့အတော်လေးဘလို့လောက်ပြီးမမေကြီးပေါ်မှာကောင်းနိုင်မှာလဲကွယ်ပြီးတော့ဦးလေးလှုပ်တဲ့သူကကစော်သမားအရက်နဲ့မိုးလင်းလိုက်မိုးချုပ်လိုက်နေနေခဲ့ကြတာအတော်အိမ်မှာရှိရတာလဲစိုးပေတေးလို့ဒီလိုမိသားစုကြမှာနေရတဲ့မမေကြီးဘဝတိတ်ကိုဒုက္ခရောက်တဲ့သမီးရဲ့မမေကြီးနဲ့မိဘမဲ့ကြီးတူတဲ့သူကမျက်တီရလေသူကမမေကြီးလိုစီးရတဲ့သူမဟုတ်ဘူးမိဘနှစ်ပါးမရှိချိန်မှာလယ်ရီနွားရီနဲ့အတွင်းပစ္စည်းတွေတော်တော်များများကျန်ခဲ့ရာသူ့ကိုထိမ့်သိမ့်ပေးရဲ့ဦးလျာလေးတစ္ဆာရှိပြီးရိုးဖြောင်းတော့မျက်တီရဘဝလေးကမိဘမဲ့တာလွဲပြီးအားလုံးပြည့်စုံခဲ့ငငယ်လေးကလေးကရှေးရည်စက်ကြောင့်ပဲဆိုးရမလားမျက်တီရနဲ့မမေကြီးကတိတ်ကိုချစ်ခဲ့ကြတာဒေါ်မြတ်မာလာစကားအောင်နားထောင်ပြီးအဝေးစီကအတိတ်လွင်ပစ္စည်းတို့ရောက်ရှိသွားလေရော်တယ်။ကျောင်းမုတ်စာချင်းချင်းခေါလောင်ထူရာကြောင့်ကျောင်းသူကျောင်းသားအားလုံးမုတ်စည်းတန်းပတ်တို့ပြေးသွားကြပြီမယ်။မြတ်မာလာကတော့အခန်းထဲမှာထိုင်ရဲမြက်တရားနဲ့ကျောင်းသူပေမဲ့တရားရဲ့အတန်ကွဲတက်ဖြစ်ကျောင်းတက်ချိန်ကျောင်းစင်းချိန်လောက်သာအတူတူဆုံးခဲ့ကြတယ်။မာလာတိရနေအပြင်းမထွက်ဘူးလား။ငါပြည့်အတန်းနဲ့ဆောင်းနေရမလာနဲ့လိုက်လာနေမျက်နာမကောင်းမှာလားဘာဖြစ်နေရလဲ။ဘာမှမဖြစ်ပါဘူးဟဲ့မလာနင်ကမညာနဲ့နေတခုခုဖြစ်နေမှာမဟုတ်လားငယ်ပေါင်းတငယ်ချင်းတွေဖြစ်တာကြောင့်ပြက်ကိုတယောက်ညာရွေးမရပင်ငါမပြောချင်ဘူးဟာမလာနင်ကမခင်မပြောနဲ့တရမျက်နှာလေးညှိုးသွားတော့လဲမလာမနေတဲ့ငါ့ကိုအကြီးလေးကကြောင်းဆက်ပြီးမတက်ရတော့ဘူးတဲ့ဘာသူနဲ့တူဈေးရောက်ရမယ်လို့ပြောတယ်တိရဟောပြောပြရင်မလာမျက်ရည်တွေဝဲမိရဲ့မလာပညာတက်ကြီးတူဖြစ်ချင်းတယ်လို့တငယ်ချင်းတရားနဲ့လည်းမခွဲလို့ပဲဈေးရောက်ရပြီဆိုရင်သူတို့နှစ်ယောက်စုံမို့ဆိုတာကမလွယ်ပဲနေအကြီးလေးကတိတ်ပြင်းမတရားသူ့သားကြတော့ဘာမှမခိုင်းမင်းရွာထဲမှာထိုင်းဤတောင်းလိုက်ကြက်တိုက်လိုက်နဲ့အဖေလုပ်တဲ့သူကလည်းအရင်နဲ့အချိန်ကုန်ပြီဘာမှမလုပ်ဘူးဘာတတ်နိုင်မလဲတရားရဲ့ငါ့ဘဝကံမမကောင်းတာနေเจ้าမထွက်ရအောင်တရားနေကငါထက်စားတော့တယ်နေเจ้าအောင်ဆက်ပြီးတက်ရအောင်ငါစီစစ်မယ်တရားနေဘာလုပ်မှလဲဟာနေဆောင်ကြည့်နေခုဘာမှဒီကြောင်စိတ်ထဲမှာမထားနဲ့ငါနဲ့ပြင်သွားရင်မဟုတ်သွားစားမယ်ငါမစားချင်ပါဘူးဟာနေတိုင်းနေမဲဝယ်ကျွေးနေရငါကငါရှက်တယ်မာလာနောက်ဒီစကားမျိုးပြောရင်နေမခေါ်တော့မာလာဘဝမှာမိဘနှစ်ပါးမရှိတော့သေးတာပိုင်းအဝိစာအစတီယာသူတထဲဝယ်မာလာအတွက်တထဲဝယ်ခဲ့ဒီမှာခုအလဲတဲ့ကြောင့်သူဘဝရောက်ဒီအခြေပင်အတော်ဖြစ်သူကကြောင်းထပြယုံထမီးကျွေးယုံကလွဲပြီးအဝိစာရရာတော့ဦးလေးလို့သူကအရက်နဲ့လဲပြီးတောက်သေးကရှိသေးရဲ့ခုလေမာလာရှစ်တန်းကျောင်းသူဘဝရောက်မှကျောင်းဆက်ပြီးမထားနိုင်ဘူးဆိုကကျောင်းထုတ်ဖို့ပြင်နေပြီဖြစ်တယ်မာလာအိမ်မှာထမင်းဆိုင်ရုံတသက်နေထိုင်ခဲ့သူမဟုတ်ပေရွာလေးကအိမ်တွေမှာအုပ်ပိရှောချင်းခွဲမျက်နှုတ်ပဲခုစပားရိတ်အလုတ်အားလုံးကိုဝင်ပြီးအုပ်ကိုင်ခဲ့သူဖြစ်တယ်တခါတခါတီလာကသူ့အိမ်မှာအလုတ်ရှိရဲ့ဆိုပြီးခေါ်ကတဏီကောင်သူမနဲ့စကားပြောစာဖတ်ပြီးညနေပြန်လှုပ်အားခါအောင်ပေးလိုက်တယ်။တီတာမာလာပေါ်မှာရှိတဲ့ကျေးဇူးတရားတို့ဟာဘလို့မှပေးဆက်၍မကျေနိုင်ဘူးလို့တော့ထင်မိလေ။မာလာကြောင်းပည့်ရဖြစ်ပေမဲ့အပြင်မှာနေစာခိုင်းမိသူမရှိနောင်အိမ်မှာရှိတဲ့အလုပ်တွေကိုလက်မအားအောင်လုပ်တတ်ရတယ်။တပတ်လုံးဝစ်ပြီးပုံထိုင်းအဝတ်တွေကိုရှော့ဖို့နေရတယ်။မာလာအဝတ်တွေရှော့၍ရေတပုံးဝင်ပြီးခတ်ပေးမိသူမရှိပေ။အဲ့မိမရှင်းကိုကိုကြီးအတော်ဖြစ်သူရဲ့သားကြော်စွာသူမဘေးသို့ရောက်လာပြီးထိုင်ကနေမှာပတ်စံရှိလားဘေးရောက်လာရှိရမှလဲကိုကိုကြီးရဲ့လောအားကညရင်အရေးလို့ပဲပြပြနေရပဲဟိုတရားပေးရဲ့ပတ်စံလေးပါလေမရှိဘူးလားမရှိပါဘူးတကယ်ပါမာလာမောက်တွေပါတွေဝယ်စားခြင်းတဲ့အခါစားနိုင်ဖို့တီတာကသူ့လွက်အိတ်ထဲသို့ကျောင်းစီရင်ထည့်ထားပေးတယ်ပတ်စံလေးတွေရှိပေမဲ့မာလာမတုံးရက်ခဲ့ပေနေငေါညာလားမညာပါဘူးဟိုတလွတ်ရထားတဲ့ပတ်စံလေးတွေတောင်ဦးလေးကအရက်ပိုးလိုရဲဆိုပြီးယူသွားပြီ။ဒါဆိုနင်းနကခဏချုပ်။ရှင်ကိုကိုကြီးရဲ့ဒါလေးတော့မလုပ်ပါနဲ့။နင်းစကားတိတ်ရှည်ရပဲ။ငါဆွဲပြီးချွင်အသားနာမယ်နော်။မာလာချစ်ကိုပြီးတောင်းမှန်ပါရဲ့။ဒီနကလေးကိုမလုပ်ပါနဲ့ကိုကိုကြီးရဲ့။မိမိတို့ရဲ့အမတ်တရားပစ္စည်းလေးမို့ပါ။ပြီးတော့ခဏခဏဖြုတ်ပေးလိုက်။တီရပြန်ပြီးရွေးပေးလိုက်နဲ့မာလာအရင်အောင်အားနာလာပါပြီ။မာလာနင်းတော့ဖြုတ်ဆိုဖြုတ်။ဟင်ဟင်မာလာမဖြုတ်ပြစေနဲ့။ဒီကောင်မဆုတ်တော့လားကွာငါလုံလိုက်ရင်သိရမယ်ကျော်စွာမာလာနှက်ကက်ကိုအတင်းဖြုတ်ဖို့လှုပ်ချိန်မှာဟဲ့ကောင်ကျော်စွာရက်စက်ဟာဦးလေးဆောင်တီယာတီယာနဲ့အတူ
ဦးလေးစာအပါဝင်ရမိရဖရီလာတာကိုတွေ့ရတာတော့မာလာနားမလည်နိုင်အောင်ဖြစ်သွားတယ်။ဦးလေးဆောင်ဆိုသူကရွာလူကြီးလည်းဖြစ်ဩဇာလည်းညောင်းသူတရွာလုံးကဦးဆောင်ဆိုလေးဖိတ်ဖိတ်တော်အောင်ကြောက်ကြိုက်။တီယာအမေရဲ့အကူလည်းဖြစ်တယ်။မာလာငါစီလား။တီယာနာတော့မာလာအပြေးကလေးကတ်သွားတယ်။ကြော်စွာမင်းကြက်ကြက်သတိထားနော်။ငါစိတ်ကိုသိရမဟုတ်လား။ခုလိုအနိုင်ကျင့်တာနောက်တစ်ခါတွေ့မယ်ဖြစ်ဖြစ်ကြားရမယ်ဖြစ်ဖြစ်မလွယ်ဘူးဟုတ်ကဲ့မင်းဖေဟိုငပူတောင်းစိန်ရောအိမ်ပေါ်မှာရှိပါလေမူးနေလားနည်းနည်းရောတောက်ထားတယ်မင်းမေရောဟိုမှာလာနေပါပြီအိမ်ဝင်းထဲတော့ဝင်လာရဲ့အကြီးတင်ဦးဆောင်ကိုမြင်သေးနေချိုသာတော့မျက်နှာလေးနဲ့ရှဲပြကတကြီးတို့ပါလားဘာကိစ္စများလဲမသိဘူးကိစ္စအိမ်ပေါ်ရောက်မှပြောမယ်အိမ်ပေါ်တော့အားလုံးတက်ချိန်မှာတရားနဲ့မလာပါအိမ်ပေါ်တို့လိုက်ပြီးတက်ခဲကြတော့တယ်အိမ်ပေါ်တို့ရောက်တဲ့နေ့နိုင်ကိစ္စကတော့ဟောရီသမီးလေးမျက်မာလာကိစ္စပဲရှင်ဘာများလဲမတ်တင်ကျုပ်ကစကားတွေအများကြီးမပြောချင်လုံရင်တူရင်ပဲပြောမယ်ဟုတ်ကဲ့ပြောပါမင်းတို့မျက်မာလာကြားမထားနိုင်တော့ဘူးဆိုဟုတ်ပါတယ်အေးရစီပါရအရက်အောင်ကြပြီးကြောင်းကြီးမတက်နိုင်တော့လို့ပါတကြီးဘယ်တက်နိုင်မလဲကွာယောက်ျားရစ်မာတွေလှုပ်တဲ့ကောင်တွေကဘာအလုံးမမလုပ်ပဲတောက်လိုက်စားလိုက်စီးပွားပြည့်ုံတွေမကောင်းခွက်ဆွဲပြီးအောင်တောင်းရအောင်မေဦးဆောင်စကားကိုဘသူမှပြန်ပြီးမပြောရကြပြီဦးဆောင်ရဲ့ငွေကြီးအောင်မှာအကြီးတန်လည်းမလွတ်မကင်းပါသလိုဦးဆောင်ကပြောစရာရှိလင်းဘယ်တော့မှအာမနာတတ်တဲ့သူအပြစ်ပေးလင်းလည်းမညာတာတက်ပြီးကောင်းရင်ကောင်းသလိုဖေးမှကူညီပြီးမကောင်းရင်မကောင်းသလိုအပြစ်ပေးတတ်သူဖြစ်၍အလုံးကကြောင်းရွံ့သူတဦးဖြစ်တယ်မင်းတို့လက်ထဲမှာမျက်မှားလာလေးကိုဆက်ပြီးထိုင်သူဘွားသူများခိုင်းဖက်စီဖက်ဖြစ်တဲ့အပြင်ဒီသားဖအနိုင်ကျင်အောင်ခံနေရမှာပဲဒီတော့မြတ်မာလာငါခေါ်သွားပြီးမွေးစားမယ်ရှင်ဟင်မြတ်မာလာမယုံကြည်နိုင်သောစကားကိုကြားလိုက်ရခြင်းဖြစ်တဲ့တီတာမာလာမျက်နှာလေးကိုကြည့်ပြီးပြုံးနေရင်ထိုစီမံဟာတီတာစီမံတဲ့ကိစ္စပဲဖြစ်တဲ့ဘလို့သဘောရလဲရှင်းရှင်းလင်းလင်းပြောဟိုဟိုတမီလီယာအမအရင်သွေးလေးဆိုတော့ကျမတို့ပဲစောက်ရှောက်ပြစီရှင်မတ်တီနေလူကြားကောင်မပြောနဲ့နေလဲပါသူလဲကလေးမလေးခိုင်းစားဖို့ပဲတည်ရနေเจ้าနေမတည်ဦးမနေလားနေသွေးသားဆိုတဲ့စကားကိုငောက်လာပြီးမပြောနဲ့နေမှာအတော်စိတ်အပြည့်ဝရှင်ကလေးမလေးဘွားခုလောက်ထိဒုက္ခရောက်မှာမဟုတ်ဘူးနေကမပေးကြုံလားပြောအကြီးတင်မာလာကိုခိုင်းစီပြီးစားဖို့အကြံစီပြတ်သွားမဲ့ကိစ္စဖြစ်တာကြောင့်မျက်နာမကောင်းပေမဲ့ဦးဆောင်ကိုစန့်ကြည့်ခန်းစားရမိအကျိုးရလက်ကိုတည်ထားတာကြောင့်အင်းလေသမီးလေးကောင်းစားဖို့ကျမခွင့်ပြုရမှာပေါ့ဒါဖြင့်ဟောဒီယာရမ်းမိရဖရရှိမှာတခါလေးလက်မှတ်ထုံးနော်ဘယ်တော့မှမျက်မာလာနဲ့ပတ်သက်ပြီးပတ်သက်ဆက်နွယ်ရမျိုးမလုပ်ရကြားလာမတင်ဟုတ်ကဲ့ကြားပါလေမျက်မာလာရဲ့ဒုက္ခအခြေထောက်မှတီယာဆွဲထုတ်ခဲ့ပြီးမဟုတ်လားမျက်တီယာတယောက်မျက်မာလာမိမိအိမ်ပေါ်သို့ရောက်ခဲ့သည်ကိုအယံကျေနပ်နေခဲ့သူအိမ်နေအဲ့ရမှစပြီးဘယ်သွားသွားပါလို့လို့ပါဆာဆာမခွဲမကွာချစ်ခဲ့တဲ့တငယ်ချင်းတယောက်ရဲ့ဘဝကံကြမ္မာအပြောင်းလေးတစ်ခုဝင်ရောက်လာခဲ့တယ်။သူကံကြမ္မာလေးကတော့မျက်မှားလာတော့နေထိုင်တဲ့ရွာလေးရဲ့ကံကြမ္မာဆိုတကူလို့ဆိုလင်းနဲ့မမာနိုင်ပြီ။လူတဦးတယောက်ရဲ့ပေါ်ဆောင်မှုကြောင့်ရွာလုံးကျွတ်မီးလောင်ခံပြီးစင်ရဲချင်းချမ်းသာခြင်းတွေကိုမီးလျံကြီးကသိမ်းယူသွားခဲ့ပြီးဖြစ်တယ်။မျက်တီတာရဲ့ဦးလေးဆောင်နဲ့မီးတဲ့ပါသွားခဲ့တယ်လို့မျက်မှားလာရဲ့အတော်နဲ့ဦးလေးဖြစ်သူလည်းမီးလောင်ကျွတ်မှုကြောင့်တည်ဆုံခဲ့ရတယ်။အဲ့ဒီနေ့အဖြစ်ပြက်လေးတခုကမျက်မှားလာတော့ဘဝမှာဘယ်တော့အခါမှမေး၍မရနိုင်တဲ့အဖြစ်ပြလေတစ်ခုပင်ဖြစ်တယ်။မီးပြုတ်ဟင်အဲ့ဟာထဲမှာမီးဆိုတော့အတန်းကြောင့်အရင်ဆုံးနိုးလာသူကမျက်မာလာမျက်တီယာတယောက်ကတော့နှစ်ချိုက်စွာအိပ်ပျော်နေသေးပဲမျက်မာလာကအပြင်းသို့ထွက်ပြီးကြည့်ရောဖျားဖျားမီးလျံကြီးကမျက်မာလာတို့နေထိုင်တဲ့အိမ်နဲ့အနီးသို့ရောက်ရှိနေလေပြီဖြစ်တယ်။တီယာတီယာထထမြင်မြထမာလာဘာဖြစ်လို့လဲမီးဝင်လောင်းနေပြီဟာမျက်မှားလာတော့ဘာပစ္စည်းမှယူချင်ပင်မရလိုက်ခင်အိမ်ပေါ်တက်မအောက်တို့ပြင်ဆင်ခဲ့ရင်တယောက်လက်ကိုတယောက်ဆုပ်ကိုင်ပြီးအနီးဆုံးကိုရောက်လာတဲ့မီးလျံကြီးနဲ့လွတ်ရာကိုပြေးကြရင်ရွာထဲမှာကဘာပြက်နေသလားပြီးထင်မှန်ရလျင်တငယ်ချင်းနှစ်ယောက်ပြေးလာရင်ဘုံကြီးကျောင်းဝင်းထဲသို့ရောက်ခဲ့လျင်ဘုံကြီးကျောင်းမှာရွာနဲ့အတော်ကလေးအလှမ်းပြရာကြောင့်မီးကူးဆက်မှုပေးကတော့လွတ်ကင်းနေတမီးလေးတို့အပေါ်လာကြကပိယာကြီးကကျောင်းပေါ်ထပ်သို့ခေါ်သဖြင့်တက်ခဲကြတော့တယ်ဘုံကြီးကျောင်းပေါ်မှာရွာမလူတွေတော်တော်များများရောက်ရှိနေကြပြီ။ဘသူမှအိမ်ကပစ္စည်းတွေကိုတဲခွေမရောက်လောက်အောင်
မင်းနဲ့ဆိုရဲ့ရက်ဆက်မှုကိုခံခဲ့ကြရပြီမဟုတ်လားမြန်မာလာတို့တငယ်ချင်းတယောက်ရဲ့ဘဝတည်းတစ်ခုကိုစတင်ဖို့အတွက်ခြေလမ်းတွေကိုပြင်ဆင်ရရင်ကံဆိုးတဲ့ကြာမှနှစ်ယောက်လုံးကံကောင်းခဲ့တာကတော့ဆယ်တန်းစာမေးပွဲကြီးကိုအောင်မြင်ခဲ့ကြခြင်းပဲဖြစ်တယ်။ကြောက်ဆက်ပြီးတက်ရန်ဘလုံးမအခြေအနေမပေးတော့တာကြောင့်ရရအလုတ်ကလေးတွေလှုပ်ပြီးမိမိတို့ဘဝကိုပြန်တည်ဆောက်ဖို့ဆုံးဖြတ်ခဲ့ကြ၏။ဒါပေမဲ့ရွာရဲဆရာတော်ဘုရားကတော့ပညာတော်သင်မဲ့မြတ်မာလာနဲ့မြတ်တရားတို့နှစ်ဦးကိုမွေးစားပြီးတက္ကသိုလ်ဆက်ပြီးတက်စီခဲ့တယ်။ကျောင်းဝင်းအပြင်ဘက်ကြီးရှမ်ပေးမြေမှာအင်္ဂလိပ်တလုံးဆောက်ပေးခဲ့ပြီးကပ္ပယဦးဆန်ကိုဆရာတော်မှတာဝန်ပေးခဲ့နေရင်ဆရာတော်ရဲ့ကျေးဇူးကြောင့်တက္ကသိုလ်ဆက်ပြီးတက်ခဲ့ရင်မြတ်မာလာတယောက်မန္တလေးမှာကိုကောင်းထက်တော်နဲ့ချစ်သူဖြစ်ခဲ့တယ်။ကိုကောင်းထက်တော်မှာဆရာတော်ရဲ့တကယ်ရင်သားမို့ဆရာတော်သဘောတူခဲ့ပေမဲ့ကျောင်းပီးမှလက်ထပ်ပေးခဲ့လေမြန်မာလာနဲ့မြတ်တီရဘွဲရပီးချိန်မှာတငယ်ချင်းမြောက်ခွဲခွာဖို့ကံကြမ္မာကဖန်လာခဲ့ရတော့တယ်မြတ်တီရတယောက်ရန်ကုန်မှာတတိသားဆိုသူနဲ့ချစ်သူဖြစ်ကမြန်မာလာတို့နောက်တော့မလိုက်နိုင်ခဲ့ပြီတယောက်နဲ့တယောက်စာအဆက်အသွယ်ဖြစ်တည်ထိုင်ခဲ့ပြီးနောက်မြတ်တီရဆုံးမသွားတာကိုနောက်ဆုံးသိခဲ့ရခြင်းပင်ဖြစ်တယ်ဟုတ်အနီတီရကဘာရောကနဲ့ဆုံးမသွားတာလဲအရင်ကပ္ပယကြီးဦးဆန်အခုတော့ဦးစည်းစံပြောခဲ့တဲ့စကားအရာဆိုရင်တော့တမီးရဲ့ရိုးရိုးနေတိုင်းမကောင်ဖြစ်ရကဆုံးသွားတယ်လို့ပဲသိခဲ့ရတယ်။ဒါဆိုအနီတီကအိမ်နာမကြခဲ့ဘူးပေါ့။မမေကြီးခုထိနားမလည်သေးတဲ့ကိစ္စတကွာဒါပဲတမီးပွင့်။တီရစီကမသေးခင်စတဲ့ဆောင်ဖက်ရချိန်မှာတီရကသူ့ချစ်သူပေါ်မှာလုံစွာခါသည့်ရဲ့ခံစားမှုတွေကိုရေးထားတယ်။ဘာကြောင့်လဲဆိုတာမမေကြီးခုထိမသိရသေးပါဘူး။ဦးစည်းစံပြောခဲ့တဲ့စကားကြောင့်မမေကြီးအံ့ဩတဲ့ကိစ္စကတော့တရမှာရင်သွေးလေးတူရှိခဲ့တယ်ဆိုတာပဲ။ဟင်?ဒါဆိုအနီတီကအိမ်အောင်ကြလို့ပေါ့နော်။ဂျောင်မြတ်မာလာတက်ပြေးရှိတကူချပြီ။ဦးစင်းစံနဲ့ဒီတကာတွေ့ရင်တော့တီရရဲ့နောက်ဆုံးအခြေအနေကိုသိရမှာပဲတမိပွင့်ရေ။အနီစိတ်ထဲမှာထင်နေတဲ့ကိစ္စလေးတကူကတော့ခုထပ်ပြီးဖြစ်ပေါ်နေ။ဘာများလဲမမေကြီး။တမိလေးကတီရရဲ့ရင်သွေးလေးများဖြစ်နေမလားလို့ကွယ်။ရှင်?ဂျောင်မြတ်မာလာရဲ့စကားသိပြီးတော့မဖြစ်နိုင်ပေမဲ့ဘဝင်းမိဘနှစ်ပါးကိုဘဝင်းကတည်နေသလိုဘဝင်းရှိမှတိမ်မသွားကြသူတွေဖြစ်တာကြောင့်မျက်တီရနဲ့အယံကိုဝေးကွာနေပါဘလို့ပဲဖြစ်နေပါစေဒေါ်မြတ်မာလာရင်ထဲမှာဘဝင်းကိုတမီးလေးတယောက်လိုခင်တွဲနေရကိုကြည်နဲ့နေလေသည်အင်းရှိမှဖုံးလာနေရကြောင့်ဘဝင်းသွားကောင်လိုက်တယ်ဟယ်လိုတမီးဘဝင်းလားဟုတ်ပါရဲ့အနီသွေးဘာကိစ္စများပေါ်လို့လဲတမီးဒေါ်မိမိသူနဲ့မဟာနွယ်အီကီတို့မနက်အပိုင်သိမ့်ယူနိုင်မှုစီစီနေပြီ။ဟင်?မြို့ပြင်ဘက်ကအင်ကိုမဟာနွေကမနက်ရင်ခေါ်သွားပြီးတော့သူ့ကိုလက်ထက်နာကြံစီလိုက်မယ်။ဘယ်တော့လဲအနီသွေး။ဒီညက်နေ။တမီးဘာလုပ်ရမှာလဲ။တမီးမနက်နာအောင်လိုက်သွားပြီးတားနိုင်အောင်ကြိုးစားပါ။ဟုတ်ဟုတ်ကဲ့။ဘဝင်ဖုန်းကိုပြန်ပြီးခြားကဘာလုပ်ရမလဲဆိုတာကိုစဉ်းစားနေလေတော့တယ်။တမီးဘာဖြစ်လို့လဲ။ဟိုတမီးဆီယာမဈေးကောင်ခဏလာဖို့ခေါ်လို့ပါ။အော်ဒါဆိုသွားလေကွယ်မမေကြီးတမီကားယူသွားမယ်နော်ယူသွားတမီဘဝင်အဝိစားပင်မလဲတော့ပဲမန်တိုင်းမြင့်မြတ်ရှိတဲ့ကုမ္ပဏီစီတို့လာခဲ့လေဘဝင်ကားကိုသာမောင်းလာခဲ့ပေမဲ့ဘလို့တားမြင်ရမယ်ဆိုတာကိုစဉ်းစား၍ပင်မရသေးပေကုမ္ပဏီထဲသို့ကားလေးမောင်းလာကကားအောက်သို့ဆင်းသည်နှင့်ဟင်ဘဝင်အကိုဘာကိစ္စရှိလို့လဲမရှိပါဘူးအပြင်သွားရင်းနဲ့ဝင်လာခဲ့ရပါဒါဆိုရင်အတော်ပဲဘဝင်ကားပရိတ်ပေါက်နေလို့အငားကားနဲ့ပြန်လို့စဉ်းစားနေရဘဝင်ရောက်လာအဆင်ပြေသွားတာပေါ့ကွယ်ပြန်မမဟုတ်လားဟုတ်ကဲ့ဘဝင်တက်ပြင်းလေးကိုအခုမှပဲချနိုင်တော့တယ်ဘဝင်တို့ကားလေးကုမ္ပဏီထဲမှာအတွက်မဟာနွေကားလေးကမောင်းဝင်လာပြီးမျက်နှာချင်းဆိုင်ဆုံးလေရဲ့မောင်းဘာလဲအီဂရီမဟာနွေကားပေါ်မှာဆင်းပြီးမန်းနိုင်ပေးမှရက်ကမောင်းအီဂရီပြောတာမိသွားပြီလားဘာများလဲအီဂရီဩမန်းနိုင်မြင့်မြတ်တကယ်ပင်သတိမရပင်မဟာနွေမန္တန်ကိုဖုံးဖြစ်လမ်းပြီးပြောတော်စကားကိုပြန်စင်းစားပြီးမှမမိသွားတယ်။မဟာနွေမန္တန်နဲ့တငယ်ချင်းပြက်ကိုတွေ့ပြီးချင်းပြီးညနေအတူတူသွားဖို့ပြောထားသောစကားပြီ။ Sorry ကမအလုပ်ကိစ္စတွေစိတ်ထဲမှာအများနေလို့တတိလလွတ်ဖြစ်သွားတယ်။ခုလိုက်ခဲ့မှာလား။ Agree မောင်မမေနဲ့ပြောကြကိစ္စလေးရှိလို့မလိုက်တော့ဟုတ်ကွာ။နောက်မှပဲတွေ့ကြမှာပေါ့။မောင်ဒါမန္တန်မြင့်မြတ် Agree နဲ့အတူသွားရမယ့်ခီကိုစိတ်ထဲမှာမတင်ခါတာကြောင့်ငင်းပယ်လိုက်ရခြင်းဖြစ်တယ်။အီဂရီကတိတ်တိတ်ကြကြချိန်ထားပြီးမှမောင်ရဲ့အယံအောင်အားနာဖို့ကောင်းတယ်။ကျောင်းနေတရာမိတ်ဆက်တာပဲ
တပီအရေးကြီးကိစ္စမှာမဟုတ်တာပဲကွယ်ခုမတွေ့ရလဲနောက်တော့တွေ့ရမှာပေါ့မောင်အေဂရီပေါ်မှာခုလိုအလေးမထားအောင်အယံဝနဲ့မောင်စိတ်မကောင်းပါဘူးကောင်းပြီလေမောင်ရဲ့ပြောင်းလဲမှုတွေကိုအေဂရီကျင်းတဲ့စွာနဲ့နေပေးရမှာပေါ့အေဂရီမျက်နှာပေါ်မှာဟန်လုတ်အပြုံးကလေးပြုံးခဲ့ပြီးမိအေဂရီမျက်လုံးထဲမှာဘဝင်ကိုမောင်းတိနေတဲ့အချီတွေကတင်ဟန်နေလေအေဂရီဘလိုပင်ဖြစ်ဖြစ်ဘဝင်ကတော့ကျင်းတဲ့စွာပင်သူမတို့ရဲ့အကြံစီကိုတားမြစ်နိုင်ခဲ့ပြီမဟုတ်လား။မန်နိုင်အတွက်ဘဝင်တစ်ခုခုကိုလှုပ်ဆောင်ဖို့တော့အရေးကြီးနေလေပြီ။ဒေါ်မီမီသူနဲ့မဟာနွယ်အေဂရီကခုတစ်ချိန်လွတ်သွားရုံနဲ့မန်နိုင်ကိုအလွတ်ပေးမှာမဟုတ်ပေ။ဘဝင်ဘာရီကောင်းကြီးနေရလဲ။အော်ဟိုဘာမှမဟုတ်ပါဘူးကိုရဲ့။ကိုချစ်သူခေါ်တဲ့ကိစ္စကဘာလို့ငြင်းရလဲ။ဘဝင်ချစ်သူဆိုတဲ့စကားလုံးမသုံးပါနဲ့လားကွာ။ဟင်ဘာဖြစ်လို့လဲအကိုချစ်သူဘွားရဲ့ခံစားမှုအနှစ်သာရတယ်အခုရင်ထဲမှာဘလို့အဓိပ္ပာယ်ဆိုတာတကယ်မသိခဲ့ပါဘူးကွာရှင်ဘဝင်မန်နိုင်နှလုံးသားဘလို့နားလည်ရမလဲကိုမသိရောပင်သမီးဘွေကိုကြည့်ရတာစိတ်တွေအရန်လှုပ်ရှားနေသလိုပဲအနည်းတွေဘဝင်ကိုခက်ထစ်ထစ်လေးကြည့်ပြီးပြောဆိုလိုက်တဲ့စကားနောက်ွယ်မှာအဓိပ္ပာယ်များစွာကိုတွေ့နေရလေမန်နိုင်အနေနဲ့ကိစ္စနဲ့ပတ်သက်ပြီးဘဝင်အနည်းတွေစီကိုရောက်ခဲ့ခြင်းပင်ဖြစ်တယ်ဘဝင်ကမန်နိုင်ထံသို့ရောက်ခဲ့ခြင်းကငွေကြီးတစ်ခုတည်းကြောင့်ဖြစ်ခဲ့ပေမယ့်ခုဘဝင်ရင်ထဲမှာမန်နိုင်မြင့်မြတ်စီကရရှိမဲ့ငွေကြီးနဲ့ပတ်သက်ပြီးမမော်တက်မှတ်ခြင်းမရှိတော့ပေဘဝင်စိတ်အစဉ်ဟာမန်နိုင်မြင့်မြတ်တယောက်မဟာနွယ်ရဲ့မာယာထောင်ချောက်တဲသို့မရောက်ရှိစေဖို့ပင်ဖြစ်တယ်။အဲ့အနည်းကိုကြိုတင်ပြီးကာကွယ်နိုင်ဖို့အတွက်တော့အနီတွယ်ရဲ့ကူညီမှုကများစွာလိုအပ်နေပြီမဟုတ်လား။အနီတွယ်တမိဘဝင်ဘာပြောချင်လဲပြောလေအနီတွယ်နားထောင်ပြီးမှာပေါ့သမီးအနီသွယ်ခိုင်းကျင်ရဲ့ကိစ္စပေါ်မှာတာဝန်ကြည့်စီရပါမယ်။ဒါပေမဲ့ဘဝင်းနှုတ်ပြားထံမှာစကားတန်လေးတွေဆက်ပြီးထွက်ပေါ်လာခြင်းမရှိတော့ဘဲရက်တန်နေရတော့ဆက်ပြောလိဘဝင်းသမီးအနီသွယ်ကိုမညာဝင့်ပါအောင်ဘဝင်းရင်တည်းကဖြစ်နေတဲ့အတိုင်းပြောပါမယ်။အနီသွယ်ခွင့်ပြုထားပါရဲ့။ဘဝင်းမိမိကြီးနဲ့မန်နံမြင့်မြတ်အပေါ်မှာတယောစီဖြစ်နေခဲ့ပါရဲ့။သူတို့နဲ့ပတ်သက်ပြီးတစုံတစ်ခုဖြစ်မှာမလုံ။အနီသွယ်ဘဝင်းစကားကိုအပတရားရှင်မောကနေလေအနီသွယ်ရှင်မောတဲ့လေတန်ကလောင်ပြောင်ခြင်းမျိုးမဟုတ်ပဲရင်ထဲမှာလက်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 ရင်မောခြင်းသာဖြစ်တယ်။သမီးလေးဘွင်။ခုမှတကယ့်ကိုဇလန်းကောင်းလေးတကူကနေရပါလားကွယ်။ဖြစ်တယ်မာရဲ့လူသားတဦးရဲ့လို့ဖြစ်လာပြီဆိုရင်တမုဒိယနွယ်ရဲ့ခန်းစားချက်ကိုပောက်ဖွားရမှာပဲ။သမီးဘွင်ဆိုတဲ့သူကဆက်ရုပ်လူသားမှမဟုတ်တာပဲ။ချစ်ခြင်းတရားနဲ့ပတ်သက်ပြီးရှိလာကြရပါဆန်လို့လဲကွယ်။အနီသွယ်စကားကိုခဏများရှက်ပြီးဘဝင်းမျက်နှာလေးကိုရှီဝေးစွာကြည့်ပြီးသမီးဘဝင်းတည်ထားရမယ့်စကားတော့အနီသွဲပြောမယ်။ဟုတ်ကဲ့။နိုင်နိုင်မြင့်မြတ်ဘဝနဲ့သမီးဘဝအရင်ဝေးกว่าရယ်နော်။ဟုတ်ပါရဲ့အနီသွဲ။ဝေးกว่าရယ်ဆိုတဲ့စကားစင်ရဲ့ချင်းချမ်းသာခြင်းမဆိုင်ဘဝင်း။စင်ရဲ့ချင်းချမ်းသာခြင်းတွေကတန်ရောစဉ်အားနဲ့တွင်ပြိုလဲတတ်တယ်။ပြိုမလဲနိုင်တာသမီးဘဝရဲ့မာယာရာဇဝင်။မန်နိုင်တယောက်သာတည်ခင်နားလည်ပြီးနိုင်မယ်ထင်လား။သမီးဘွေဒီကွာချမှုဟာသမီးဘွေနှလုံးသားထိခိုက်နိုင်ဆုံးစကားတစ်ခုမှာပဲအနီသွယ်ပြောပြခဲ့တဲ့အကြောင်းအရာလေးဟာလုံးဝမလွဲချော်နိုင်တဲ့အကြောင်းတရားလေးပင်ဖြစ်တာကြောင့်ဘဝင်ခေါင်းလေးကိုငုပ်ပြလိုက်တယ်။သမီးဘွေရင်ထဲမှာစုံပြည့်ချက်တစ်ခုကိုပိုင်ပိုင်နိုင်နိုင်ရပြီဆိုရင်တော့တန်ရုံးစင်တဲ့နမိတ်တွေဝင်နိုင်တယ်။ဘဝင်ပေါ့စုံပြည့်ချက်ချရမှာလေမန်နိုင်မြင့်မြတ်ကိုချစ်အောင်တတ်တဲ့ဘဝတစ်ခုကိုတိဆောက်နိုင်ဖို့ဆိုတဲ့စုံပြည့်ချက်ပါပဲ။သမီးဒီဆုံးပြတ်ချက်ကိုခြားထားပြပါပြီ။ဒါဆိုဆက်ပြီးသားလန်းတော်သမီးရေမန်နိုင်ကိုအနည်းငယ်ဖြစ်စေမဲ့ဒေါ်မီမီသူတို့တာမီရဲ့ခြေလန်းတွေကိုအနီသွယ်မျက်ခြေမပြတ်စေရပါဘူး။အနီသွယ်ဗာလဲပြောအရင်အရင်ကိုကျေးဇူးတင်ပါတယ်။သမီးလေးရေအနီသွယ်ဘဝထဲမှာသမီးလေးကသွေးသားမတော်ဆက်ခဲ့ပေမဲ့သမီးလေးအရင်တည်းကလို့ချစ်ခဲ့ရသူပါ။အနီသွယ်ရဲ့ဒုစကားလေးဟာနားသာကအောင်ပြောနေတော်စကားလေးမဟုတ်ဘူးဆိုတာကိုဘဝင်ယုံကြည်ရင်ဘဝင်ပေါ်မှာငယ်စဉ်ကလေးကသမီးလေးတယောက်ကိုစောက်ရှောက်ခဲ့တဲ့ဝေးစားမိခင်တူမဟုတ်လား။ကဲပြန်တော့မိုးချုံမယ်။အနီသွဲအလုတ်ကလေးသွားပြီးလောက်ရအောင်မယ်ကွ။အနီသွဲဟိုဟိုအနီသွဲကိုပိတ်ပင်တာမဟုတ်ဘူးနော်။ဖဲမြိတ်ပါနေတော့လားဟင်။သမီးဘဝင်ရေမင်းအနီသွဲလောင်းကစားလောကရှောင်းနေရကြာပြီကွ။ဟင်။ဘာလဲသမီးဘဝင်အံ့ဩနေလို့လား။ဟုတ်တယ်။အနီသွဲရဲ့ဘဝတကွေ့ကိုကောင်းတဲ့အကျင့်ပြောင်းလဲဖို့ဆုံးဖြတ်လိုက်ပါပြီ။ခုသမီးလေးဒီကိစ္စလဲနောက်ဆုံးပွဲလေးပါပဲဒီပွဲလေးအဆုံးသက်သွားပြီဆိုရင်ဒုသားမီနှစ်ယောက်
ဘဝလှလှလေးကိုတိဆောက်တော်မယ်ကလေးရဲ့အနီအတွက်အင်ရှိတိလိုက်ပို့ပေးပြီးအင်ကြီးတဲ့သူပြန်ဝင်သွားတော့တယ်။ဘဝင်ကတော့အငှားကားလေးငှားပြီးပြန်ဖို့အတွက်ကားလမ်းမကြီးဘက်သို့ထွက်ခဲ့လေ။ဘဝင်တို့နေထိုင်တဲ့နေရာလေးဟာပတ်စံရှိသူလူတန်းစားတွေနေထိုင်လို့တိတ်ဆိတ်ပြီးအေးချမ်းနေရတော့မဟုတ်။လမ်းတစ်ခုလုံးမှာအင်ချေငါးအိမ်သာမရှိပေ။ခြံဝန်းကျဲကျဲကြီးတွေနဲ့နေကြပြီးဆလတ်၊မုန်ကြီး၊မော်လာဥ၊ကော်ပီစိုက်ခင်းတွေကိုစိုက်ပျော်ပြီးအေးကျန်ကျန်နေကြတဲ့နေရာလေးပင်ဖြစ်တယ်။ဘဝင်တို့နေထိုင်တဲ့အိမ်နဲ့ကားလမ်းထက်စီကိုကားနဲ့မသွားဘဲလမ်းလျှောက်လေးအတော်လေးကြောင်ရှောက်ရတယ်။ဘဝင်ကို့အတွင်းထဲကိုစဉ်စားရင်ရှောက်လာချင်း။ဟင်?ချစ်ကတစီဘဝင်ဘေးမှာထိုးရက်ပြီးကားပေါ်မှာလူသုံးယောက်ဆင်းလာတာကိုမြင်ကလေးကကောင်းတဲ့ကိစ္စမဟုတ်ဘူးဆိုတာကိုသဘောပေါက်လိုက်လေ။ဘဝင်နဲ့သားဆိုတာမင်းမဟုတ်လား။ဟုတ်တယ်။ဘာကိစ္စလဲ။ဘာကိစ္စလဲဆိုတာငါတို့တော့မပြောတော့။မင်းအေးအေးစီစီလိုက်ခဲ့လာပါကြော်ရှင်နဲ့မင်းအလှလေးကိုမထိခိုက်နိုင်ဘူးဆိုတော့ပဲပြောနိုင်တယ်ကျန်တာငါတို့မသိဘူးရှင်တို့ကဖမ်းနေတဲ့ဘောပေါ့ဖိတ်ခေါ်နေရပါဘဝင်ထွက်ပေါက်ကိုရှာပေမဲ့ပြေးမလွတ်နိုင်တာကိုသဘောပေါက်တာကြောင့်ကောင်းပြီလိုက်ခဲ့မယ်မင်းလိမ္မာကြီးချရှိတော့အားလုံးအစဉ်ပြရပေါ့ဟုတ်ကောင်ပဲလုံနေပေါ့စီသူ့ကိုခေါ်ပြီးကားပေါ်တက်လိုက်ဘဝင်ကြက်ကားပေါ်သို့ခက်အေးအေးပဲတက်လိုက်တယ်ရှင်တို့ဒေါ်မိမိတို့ခိုင်းတာလားမင်းဒီလောက်သိနေမစိုးပါဘူးဟုတ်တယ်ငါတို့တောင်မရမင်းကိုရင်ရင်ကြီးကြီးခေါ်လို့မရရင်ဇက်ကျန်းကရိုက်ပြီးခေါ်ရမှာပဲရှင်တို့ဒီမတီကိုရောက်နေရဆိုတာဘလို့လို့သိညာလဲမင်းရောက်နေရဲ့မန်တိုင်းမြင့်မြင့်အင်ရှေကိုမိုးလေးနဲ့ရောက်နေကြရလေအစောကြီးနဲ့တိထားရဲ့ပေါ့မသိပါဘူးဓာတ်ပုံတော့တွေးထားပြီးသားပါမင်းသိကျင်တာဒါကုံပဲလားဘာရိဆက်ပြီးမေးကျင်တယ်လဲပေါ့စီကောက်ထိမောင်းကွာဒီလမ်းတွေကအရှင်နဲ့သွားလို့မရဘူးရိုက်နေပေါ်တယ်ကုန်းမြင့်လမ်းတွေဖြစ်တဲ့အပြင်လမ်းတွေကမြေကြိုက်တွေပေါ်လာကြောင်းကားကိုထိမ့်ထိမ့်သိမ့်သိမ့်မောင်းမှရနိုင်တယ်။လမ်းကိုမကျွမ်းကျင်မဲ့မောင်းရတာကြောင့်ကားမှာဂမုတွေကြမှာငင်ငင်တက်တက်မောင်းရင်မရနိုင်။ဒါဟာဘဝင့်အတွက်အခွင့်အရေးတစ်ခုကိုပေးနေခြင်းသာဖြစ်တယ်။ကြက်ကားရှိကမှာဘဝင့်ကိုကောင်းဆောင်လုပ်သူကညှက်ပြီးလိုက်ပါလိုက်။ဘဝင့်ရှိမှလှူရှားဖို့စဉ်းစားပြီးပြင်ဆင်ထားတယ်။ဟာပေါ့စီကားမှာလမ်းကွေးတို့ကွေးလိုက်သည်နှင့်တဲနှုတ်တပွဲဖြစ်တဲ့ကြံကြီးကကားပိတ်တွေဆွဲထားလိုက်တယ်။ကဲဟာဘဝင်ဘေးမှလူကိုကိုနဲ့ဆောင်းတွန်းပြီးမြေပြင်ပေါ်သို့အိတ်ချလိုက်တယ်။ဟဲ့ကောင်တွေမလွတ်စင်နဲ့လိုက်ကြ။ဘဝင်ခြေဥတရာကိုဆွပြေးလျော်တယ်။ဘဝင်ပြေးရဲ့နေရာမှာကားလမ်းမကြီးစီတို့မဟုတ်မြောက်ဘက်ကုန်းမြင့်စီတို့ဖြစ်တယ်။ကောင်မမိမလွယ်ဘူးမဲ့မြန်မြန်လိုက်ကြဟဲ့။ဘဝင်နောက်မှလိုက်လာတဲ့အုပ်စုနဲ့တိတ်ပြီးမကွာလာပြီ။ဘဝင်အားစိုက်ပြီးပြေးလာရတာကြောင့်ဗစက်တွေလည်းခြောက်ကပ်ပြီးမျက်လုံးတွေတောင်ပြဝေးခြင်းတလို့ဖြစ်နေရင်ဂျာဂျာတယောက်ရဲ့ပြန်နဲ့မိမတယောက်ပြန်မှာကွာချတာကြောင့်နီးတထက်နီးလာလေပြီအမေကုန်းမြက်လေးပေါ်မှာအနိမ့်ပိုင်းတို့ပြေး၍အစင်မှာခြေတော့ခောက်ပြီးပြက်လဲကြကလိမ့်စင်းသွားလျော်တယ်အာဘဝင်ပြန်ပြီးထပြေးပေမဲ့ခြေလမ်းတွေကမပြီးရွှေ့ပြေးမရတော့ပြီကောင်မပြေးစမ်းလွတ်အောင်ဘဝင်နာကြည့်တော့ရောက်ရှိခဲ့ပြီးဆွဲမရန်ပြင်ချိန်မှာဟေ့ကောင်နေဟင်အကုန်မနိုင်မေးပါကောင်လေငါပါကောင်လေဆိုတာမင်းတို့ပြောကြမလို့မင်းတို့ရဲ့တရားမေးလို့နေရတော့မတိကျေကျုံမပြုတ်နိုင်ဘူးဒါဆိုလေမင်းမှရှိရတာပေါ့ဟုတ်ကောင်တကောင်ခေါင်းဆောင်လို့သူကအတန်ပြုတ်လိုက်တဲ့နေ့မန်တိုင်းမြင့်မြက်စီတို့နှစ်ယောက်ပြေးဝင်ပြီးတိုက်ခိုက်တော်တယ်အကုန်သတိထားပါဘဝင်လမ်းပြီးအော်ပြောရုံမှလွဲပြီးဝင်ပြီးမကူနိုင်ပြီမန်တိုင်းမြင့်မြက်ဆိုတဲ့သူဟာခက်ပြုတ်ပြုတ်ယောက်ျားမဟုတ်ဘူးဆိုတာကိုဘဝင်လက်တွေ့သိလိုက်ရရင်ပြေးဝင်သွားတဲ့နှစ်ကောင်စက္ကန့်ပိုင်းလောက်နဲ့မြေပြင်မှာမှောင်နေလေပြီတယောက်တည်းကျန်တဲ့ခေါင်းဆောင်လောက်သူကခလုတ်တာတစ်ချောင်းယူပြီးမန်တိုင်းမြင့်မြတ်ကိုပေးပြီးဝင်ထိုးတယ်ဒါသမမျက်နာပေါ်မှာမန်တိုင်းမြင့်မြတ်ရဲ့ရှေ့တော့တန်တန်မမတ်ရောက်ရှိသွားပြီးစကားမိတော်မရတော့ဘူးအကုန်ဘဝင်ထားလို့ရလားအာမရအောင်ကိုဘလို့မှစိတ်ထဲမှာမဖြစ်နဲ့ငါပွေးချီပြီးတင်းမင်းမယ်နေပါစီအကိုရဲ့ဘဝင်အားဆိုင်ပြီးခြောက်ခဲ့မယ်ဘဝင်ငင်းပြီမဲ့မညာမန်တိုင်းမြင့်မြတ်ကဘဝင်ကိုပွေမာပြီးကားပေါ်တို့တင်လျင်ကားလေးမောင်းထွက်သွားချိန်မှာအကိုဘလို့လုပ်ပြီးဘဝင်စီကိုရောက်လာလဲတိုက်ဆိုင်သွားတာပါကိုရဲ့မိဘမိတ်ကြောင့်လျာဟိုနားမှာလေဩထို့ကြောင့်ကိုဘဝင်ရင်းနှီးနေသည်မှာနှစ်ပေါင်းမနေတော့ပြီမိဘမိတ်ကလေးတွေကိုအယမ်းချက်သားတဲ့တတိတူကထောက်ပံ့လှူဒန်းပြီးဖွင့်ထားတဲ့မိဘမိတ်ကြောင့်လေးပင်ဖြစ်တယ်ခုတော့ထိုတတိယဘသူပဲวะဆိုတော့ကိုဘဝင်တိလိုက်ရပြီဖြစ်တယ်။ဘဝင်ရရောဘဝင်ကဘဝင်အတော်တယောက်စီကိုအလဲလာတာပါ။အပြင်မှာခုလိုဖြစ်နေကြုံတာပါ။အကို
သူတို့တွေဘာကြောင့်ရန်ချတယ်လဲဆိုတော့မပြောတတ်ပါဘူး။အကြောင်းတစ်ခုခုတော့ရှိနေရသေးတယ်။နောက်ဆိုခုလိုမျိုးတယောက်တည်းမင်းမသွားနဲ့ဘဝင်။ဟုတ်ကဲ့။ဘဝင်မျက်နှာရရဲ့သူစီမှာစိုးရိမ်မှုစကားလေးကြောင့်ရှင်ထဲမှာပီတိလေးတွေဖြစ်ခဲ့ဒီမှာအမှန်ပဲ။ပိုင်ဆိုင်ခြင်းမရှိနိုင်တဲ့အချက်ချင်းတရားကြောင့်စိတ်ထဲမှာဝမ်းနည်းမှုလေးတခုအပြေးကလေးရောက်လာခဲ့တော့တယ်။မင်းလို့ပုံနေမဟုတ်တော့ agree ။မောက်စကားဘာအောင်ကြည်ညွန်းတာလဲ။ပြောပါအောင်ဧကရီကဘာလုပ်နေလို့လဲမင်းဘာလုပ်တယ်ဆိုတော့တကယ်မသိဘူးပေါ့ဘာမှမလုပ်ခဲ့လို့ဘာမှမသိဘူးမင်းကောက်အောင်ပေါင်လိုက်တာဘာသဘောလဲဟင်ဧကရီကိုကိုလက်အတွက်အရေးပေါ်ငွေ350အတွက်ကောက်အောင်ပေါင်နှံပြီးပေးလိုက်တာကိုမန်နိုင်မြင့်မြတ်တီးသွားခဲ့ပြီမာဒါမမီးအတွက်တေးရှင်ဖြစ်ပေါ်လာလို့မဟာနွေဧကရီမန်နိုင်ကိုလိန်ညာရမယ့်လှုပ်ဆက်တစ်ခုကိုခင်ရတော်မူဖြစ်တယ်မမီယတနာအယောင်ွေတခုမှလူလိန်ခဲရပြီးအဖမ်းခံရမယ့်အခြေအနေရောက်လာလို့ဧကရီလှုပ်ပြီးလိုက်တာပါမောင်စီကအကူညီတားရမှာမမီရောဧကရီပါမတောင်းမိနာမို့ခုလိုလှုပ်ရတာပါမောင်ရဲ့ဧကရီမျက်ရည်စာလေးနဲ့တိဥဆောင်ပြလိုက်တာကိုမန်နိုင်လုံးဝမတနာနိုင်သလိုဧကရီပြောနေတဲ့စကားတွေကလိန်ညာနေရဆိုတာကိုတော့သိနေပြီးသားဖြစ်တယ်ကိုကိုလဲဆိုတဲ့လူအတွက်ဧကရီကားကိုပေါင်နှံပေးလိုက်တဲ့တဲ့တင်ကိုခိုင်ခိုင်လုံလုံမန်နိုင်မြင့်မြတ်တည်ထားပြီးဖြစ်တယ်ဧကရီငါဟာချစ်သူရကံမကောင်းခဲ့ဦးမောင်ဒီစကားတော့မပြောပါနဲ့ပြောရမယ်ဧကရီချစ်သူတို့ရဲ့ဘဝမှာအရေးကြီးဆုံးအချက်ကဘာလဲသိလားတယောက်ကိုတယောက်ဖွင့်လင်းရိုးသွားစွာဆက်ဆံရေးပဲဧကရီမောင်ဧကရီကိုကြိုက်တယ်လို့ပြောပါမကြည်နဲ့ရိုက်လိုက်ပါဧကရီကြည်ကြည်နဲ့နဲ့ကြီးခေါင်းငုတ်ခံပါမယ်ဧကရီတယောက်အပြော့ဆွဲမာယာတွေကိုအစွမ်းကုန်တုံးနေလေပြီထားလိုက်ပါတော့လေဒီကားအဝယ်ပြီးခင်ဗျမင်းအတွက်အပြီးဝယ်ပြီးထားတာပဲမင်းကြိုက်တယ်လို့လုံနိုင်ပါ့။ငါအတွက်တော့တန်မိုးမထားတတ်တဲ့သူအမတ်တရပေးရလို့ပဲသဘောထားပါ့။မောင်နေပါအောင်။မန်နိုင်မြင့်မြတ်လှဲ့ပြီးထွက်သွားပြီးအပြူဧကရီကလက်မောင်းလေးဆွဲထားကညုံငယ်ဆုံးအကြည့်နဲ့ကြည့်နေမိရဲ့။ငါ့ကိုပြန်ခွင့်ပြုပါအောင်။မင်းပေါ်မှာငါ့ရဲ့ဝမ်းနည်းမှုလေးတွေဖြည့်သိမ့်တာကိုစူးစမ်းပေးပါမယ်ဧကရီ။မောင်ဧကရီကိုနောက်ဆုံးအနေနဲ့ခွင့်လွှတ်ပေးပါ။ငါခွင့်လွှတ်ပါ့။ကဲလာမအဖြစ်တခုလို့သဘောတိုင်းငါ့အတွက်ဘာမှအကျိုးမရှိဘူးတခုတော့ငါပြောလိုက်မယ်ဧကရီငါတို့နေရာအတွက်ဝေးကွာဖို့မိစားရရစတင်ပြီးလောင်ကျွမ်းနေပြီမင်းဘက်ကငိမ့်တက်နိုင်ကြိုးစားပါလို့ပဲပြောပြစီအင်းရကံမောင်ပေါ်မှာနှစ်ယောက်သားပြန်စင်းချိန်မှာဧကရီတယောက်မန်နိုင်မြင့်မြတ်လက်မောင်းလေးကိုစုပ်ကိုင်းရင်အိုက်ခဲတဲ့ခံစားချက်ပေါ်မှာတော့မန်နိုင်မြင့်မြတ်ရဲ့ရင်ခေါင်တန်တွေကတိတ်ဆိတ်စွာရှိနေလျော်တယ်ငါအင်းကိုပြန်ပြီးပို့ပေးရမလားမပို့နေရောမှာအဂရီတငယ်ရင်းတယောက်စီကိုခဏပြောင်းမယ်။တန်လွင်လမ်းဝရောက်ရင်ရက်ပေးပါ။ကောင်းပြီ။အဂရီပို့ခိုင်းတဲ့နေရာကိုလိုက်ပို့ပေးပြီးမန်နိုင်မြင့်မြတ်ပြန်ပြီးထွက်လာချိန်မှာ"ဟေးမြင့်မြတ်ဟာအောင်ကြော"ဘီကပေါ်မှာလှမ်းမိခေါ်လိုက်ပြီးဆိုင်လေးတစ်ဆိုင်ရှိမှာကားနှစ်စီးပြိုင်တူရက်ကဆိုင်ထဲသို့ဝင်လာခဲ့လေ။မင်းနဲ့မတွေ့ရကြပြီပဲအောင်ကြော။ဟုတ်တယ်ကွာ။အလုပ်တွေများနေရနဲ့မဆုံးဖြစ်ဘူး။မင်းအောင်ထုံးပေါ်နဲ့ဟိုတလောကဆုံခဲ့ရေဆို"ဟုတ်တယ်မင်းရုပ်ရှင်ဗီဒီယိုထောက်တော်တွေကဘလို့လဲအချင်းနေရောကောင်းရင်လားမကောင်းမို့ဟေးဈေးကွက်တွေပြက်နေရခိုးကုခွေရှိနေသေးရတော့အချင်းနေမကောင်းအောင်ကွာဒါနဲ့မင်းအင်ဂရီတယောက်တိကျဆောင်လောကတဲ့ဝင်းနေရဆိုဟုတ်တယ်ကြည်လဲလောက်အောင်မြင့်မြတ်ရေတော်ကြလဲကြိုထမ်းနေအောင်မယ်မင်းကိုအောင်ထုံးမှမပြောပြအောင်လားပြောပါရဲ့အင်ဂရီကိုကိုလက်ဆိုတဲ့ကောင်နဲ့တွေ့ပြီးတိကျဆောင်လောက်နေရရောသိရဒီကိုကိုလက်ဆိုတဲ့ကောင်ကဒရိုက်တာလောကမှာဘာမှသုံးစားလို့မရတော့ကိုကြည့်တရားကောင်းနေကောင်မှမဟုတ်တာသူကြမင်းကြီးတော်တော်များများမျက်ရည်စာရင်းနဲ့လေဒီထဲမှာအေဂရီတောင်ပါနေတော့မယ်မြင့်မြတ်မင်းကိုပြောရတာအားတော်နိုင်ဒါပေမဲ့ငါတငယ်ချုံနွားဖြစ်မှာတော့လက်မခံနိုင်ဘူးကွာအောင်ကျော်မင်းကဘာမှအာဏာကြမလို့မင်းတီအောင်ပုံမှန်လင်းလင်းသာပြောပါငါအေဂရီနဲ့ပတ်သက်ပြီးစိတ်ကုံနေပြီကွာစိတ်ကုံလိုက်တာမင်းအတွက်မမအောင်မြင့်မြတ်ရိုင်းရိုင်းပြောရရင်အဂရီနဲ့ကိုကိုလက်အချင်းကြီးကစိုးစိုးဝဝမှာရှိရဲ့ဒီစကားပုပ်ကိုရေမုံတီလို့ငါပြောတာမဟုတ်ဘူးခိုင်လုံးနဲ့စကားမို့လို့ပါအမလေးစားလေဒေါက်တာမတ်တင်တွေကလက်ဖက်ပကံလေးကိုဘဝင့်ရှိသူချပေးလိုက်တယ်ညီမလေးတရင်ကောင်းလေးတွေကြားရပါရဲ့ကွယ်နာတာရှိနှလုံးရောဂါတဲ့ကြီးခုလိုလူကောင်းတပွဲဖြစ်လာခဲ့ရညီမလေးကြောင့်မဒီလိုလည်းမဟုတ်ပါဘူးမမရမမတို့ကုသမှုတွေကြောင့်တတ်တာခဲ့ရပါစိတ်ကူတာကူတာပဲလေအဓိကအရေးကြီးတာစိတ်တက်ပိုင်းပဲဒီစိတ်တက်ပိုင်းအကောင်မှစေဝါဘက်မှအနိတရားပုံပြီးထိရောက်တာနှစ်ဖက်လုံးကြောင့်လို့ပဲပြောလိုက်ပါအောင်မမရဲ့
တပည့်တော်မေးရအောင်မေဘာများလဲမမမန်နိုင်တဲ့အေဂရီစက်စံရေးမကောင်းဆိုဟုတ်တယ်မမဘာကြောင့်ဆိုတော့ဘဝင်မသိဘူးအရင်လိုအေဂရီအဝင်အထွက်တိတ်ပြီးမလုပ်တော့မန်နိုင်အတွက်ကံကောင်းတယ်လို့လူရီကထင်တာပဲတကယ်တော့မန်နိုင်ကကဲဆိုးတဲ့လူတစ်ယောက်ဖြစ်နေခဲ့သူပါမမဘာလဲဘဝင်ကိုမန်နိုင်တဲ့အေဂရီကအချစ်သူတွေမဟုတ်ဘူးလားအများမြင်မှာတော့အချစ်သူတွေလို့ထင်ရပေမဲ့တကယ်တော့မဟုတ်ဘူးအေဂရီကမန်နိုင်ချမ်းသာကြွယ်ဝမှုပေါ်မှာစုံမှတ်ပြီးချစ်သူဘဝကိုရှောင်ကြိုးစားခဲ့တယ်လို့စည်းစက်နိုင်တဲ့အထီကိုလောက်ခဲ့တယ်ဟင်ဘလို့ရီလဲမမဘဝင်တိတ်ပြီးတည်ကျင်တော့မမပြောပြမယ်မန်နိုင်တော့ပြန်ပြီးမတည်စီနဲ့ကွယ်သူစိတ်မကောင်းဖြစ်နေမှာစိတ်ချပါဒီလိုကွယ်မမတို့တငယ်ချင်းအုပ်စုမှာမမခင်မွန်းရဲ့အောင်ကျော်အောင်ထွန်းပေါ်မမနဲ့အတူအခင်သူဆိုတဲ့တငယ်ချင်း6ယောက်ရှိခဲ့ကြတယ်အထက်တန်းကျောင်းသားဘဝတွေကတွဲခဲ့ကြပြီးတက္ကသိုလ်ရောက်တဲ့အထိအတွဲမပြတ်ခဲ့ဘူးတက္ကသိုလ်တက်လို့တတိယနှစ်မှာအိခင်သူနဲ့မန်နိုင်ကအချစ်သူတွေဖြစ်သွားခဲ့ကြတယ်။အော်အိခင်သူလေးကမုတ်ဆိုးပို့ဖခင်ကြီးရဲ့မောင်လေးသုံးယောက်နဲ့စီးရဲနွမ်းပါကြပါရဲ့မမတို့ကတော့အိခင်သူနဲ့မန်နိုင်ချစ်သူတွေဖြစ်တာအယံကြည်နေခဲ့ကြတယ်။ဘာကြောင့်လဲဆိုတော့အိခင်သူလေးကမန်နိုင်နဲ့ဘဝတစ်ခုတည်ထောင်နိုင်သူ့ရဲ့နွမ်းပါတဲ့ဘဝလေးကရုန်းထွက်နိုင်မှာမဟုတ်လားမန္နာကလည်းအခင်သူလေးပေါ်မှာအတော်လေးကိုတန်ရောစင်ရှိခဲ့လေ။ကြောင်ပင်လက်ထက်ကြမယ်လို့ဆုံးဖြတ်ခဲ့တယ်။ဒါပေမဲ့အခင်သူနဲ့မန္နိုင်တို့ဘဝတွေကိုကံကြမ္မာဆိုးဝင်လာသူကတော့မဟာနယ်အေဂရီပဲ။မဟာနယ်အေဂရီအိမ်မှာအခင်သူဖခင်ကြီးကကောင်းမောင်းခဲ့တယ်။အေဂရီနဲ့မန္နိုင်တို့ဆုံခဲ့ရအခင်သူမိတ်ဆက်ပေးမှုကြောင့်ဆိုးရမှာပေါ့။မန္နိုင်မှာချစ်သူငေါတုတ်ကြီးရှိရနဲ့အေဂရီကမန္နိုင်နာကိုရှောင်သွားခဲ့တယ်။မမတို့လည်းအေဂရီချင်လာမရိပ်မိဘူးလေ။မမတို့အားလုံးကြောင်းနောက်ဆုံးနေမှာအခင်သူတယောက်ကြောင်းလုံးဝမတက်တော့ပဲပြောက်ွယ်သွားတယ်။ဟင်?မန်နိုင်စုံစမ်းပြီမဲ့ဘာတရေမှမညခဲ့ဘူး။ဘာကြောင့်ဆိုရလဲမသိရအောင်လေ။သူ့မိသားစုရေရောတယောက်မှမရှိကြတော့ဘူး။မန်နိုင်ကရုံးမတက်ပဲလိုက်ရှာပါလေ။နောက်ဆုံးအီဂရီယာသူ့ကူညီပေးမယ်ဆိုပြီးဘကိုးဘက်ကိုခေါ်သွားခဲ့တယ်။ဘကိုးမှာအခင်သူရှိရဆိုတဲ့သတင်းနဲ့ဆိုတော့မန်နိုင်ကဘာမှမစဉ်းစားပဲလိုက်သွားရင်းနဲ့အပြင်မှာမိုးချုပ်ပြီးပကိုးမှာရှိတဲ့အေဂရီတငယ်ကြီးတယောက်အိမ်မှာညအိတ်ခဲ့ကြတယ်။ပကိုးနဲ့ရန်ကုန်ကကားနဲ့ပဲသွားတာပဲ။ချစ်ချင်းပြန်လာလို့ရတာနဲ့ဘာလို့ညအိတ်ရလဲမမ။ညအိတ်ရတာအခင်သူတင်းတစ်ခုကြောင့်မို့အခင်သူအဖေနဲ့တွေ့ခဲ့ပြီးတမီးလေးခီးတစ်ခုသွားနေရင်မနဲ့ပြန်စိုးပြန်ရောက်မယ်ဆိုတာနဲ့မန်နိုင်ကဆက်ပြီးစောင့်နေရ။ဒီတော့မန်နိုင်အေဂရီကိုအတော်လေးကျေးဇူးတင်ခဲ့တယ်လို့ရုံရုံကြီးကြီးပဲတငယ်ချင်းအိမ်မှာညအိတ်ခဲ့တယ်။ည10နာရီလာရောက်တော့အေဂရီမိဘတွေနဲ့ရက်ွက်လူကြီးတွေရောက်လာပြီးအီဂရီကိုမန်နိုင်ခိုးပြရလို့ဆွဆွဲခဲ့ကြတယ်။အီဂရီကမငြင်းဘူးလား။သူလည်းငင်းတာပဲလေ။ဒါပေမဲ့အီဂရီအဖေနဲ့အမေကသူတို့ကုန်တိတ်ခါအတွက်မန်နိုင်ကိုအကြက်ကင်ခဲ့တယ်။ဒါပေမဲ့မန်နိုင်ဘက်ကခက်ပြက်ပြက်ပဲပြောပြီးအမှုဖွင့်မယ်ဆိုရင်ဖြေရှင်းမယ်လို့ပြောလိုက်ပြီးလူကြီးတွေတက်တဲ့နဲ့မန်နိုင်မိခင်ကျိုးအကြောင်းကြားဖို့လှုပ်ခဲ့ကြတယ်။ဟိုအီခင်သူနဲ့ကိုမန်နိုင်ကမဆုံတော့ဘူးပေါ့။မန္နိုင်ကပကိုးကအိခင်သူဖခင်ကြီးနဲ့တွေ့ခဲ့ပေမဲ့အိခင်သူကမန္နိုင်ဘဝအပြီးပိုင်ဥပိ္ပခါပြုတ်သွားခဲ့ပြီ။ဟင်?ဘာဖြစ်လို့လဲမမ?အိခင်သူတယောက်တခြားလူတယောက်နဲ့လက်ထပ်ပြီးသွားတဲ့အချိန်မှာမန္နိုင်ဆုံတွေ့ခွင့်ရတာမို့ဘာမှမတက်နိုင်တော့ပဲနောက်ကျောင်းပြန်ပြီးလှည့်ခဲ့ရတယ်။ပကိုးကအပြန်အိမ်ရောက်တော့မိခင်ကြီးနဲ့အတူအေဂရီမိဘတွေပါရောက်ရှိနေပြီ။မန္နိုင်နဲ့အေဂရီကိုစိတ်ဆက်တဲ့အစီအပြန်လှုပ်ပေးခဲ့ကြတယ်။ဒါကအလျှော့ဆောင်လုပ်ရပေးလေ။ပထမဆုံးချက်ချင်းလက်ထပ်ဖို့အထိတောင်းဆိုခဲ့တာဒါဆိုမန်နိုင်မိခင်ကြီးကငင်းဆိုလို့စိတ်ဆက်ပွဲလေးလောက်နဲ့ပြီးဆုံးခဲ့ရလေမန်နိုင်လည်းအီဂရီပေါ်မှာတီးခံပြီးအားလုံးတတ်မှတ်တယ်လို့ချက်တူဖြစ်နေနေပြီးခဲ့ပါတယ်ဩမမအီခင်သူကဘာကြောင့်ကိုမန်နိုင်ဥပိ္ပခါပြုတ်သွားရလဲအီခင်သူဥပိ္ပခါပြုတ်ရတဲ့အကြောင်းမမသိခဲ့ရတော့မမပကိုးစေးရုံမှာအလုံးဝင်ချိန်မှာတနေ့အီခင်သူနှလုံးရောဂါနဲ့စေးရုံတက်ချိန်မှာဆုံးခဲ့ကြတယ်မမနဲ့ဤခင်သူတွေ့ခြင်းဟာနောက်ဆုံးချိန်တကူရောက်နေခဲ့ပါပြီ။ဟင်?ဤခင်သူရဲ့နှလုံးရောဂါအရောအကျွမ်းနေပြီလေ။ဤခင်သူမသေးခင်အချိန်လေးမှာပဲသူမန်နိုင်ပေါ်မှာတစ္ဆာမဲ့ထားပြီးဖွင့်ဟခဲ့တယ်လို့အီဂရီရဲ့ခိုင်းစေမှုခံခဲ့ရတဲ့အကြောင်းမမကိုပြောခဲ့တယ်။အီဂရီကမန်နိုင်ပေါ်မှာဆွဲလန်းနှစ်သက်ပြီးမန်နိုင်ဘေးမှာရှိနေတဲ့ဤခင်သူရှောင်ဆွဲထုတ်ခဲ့တယ်။ဘလို့ဆွဲထုတ်ခဲ့ရလဲမမ?အီခင်သူဖခင်ကကားတိုင်မို့တကူဖြစ်ခဲ့လေ။ဒါအခွင့်ကောင်းယူပြီးအီဂရီကအီခင်သူအကြက်ကင်ခဲ့တယ်။မန်နိုင်နဲ့လုံးဝမပတ်သက်ဘူးဆိုရင်အမှုနဲ့ပတ်သက်ပြီးလွတ်အောင်လုပ်ပေးမယ်လို့ပြောခဲ့ရကြောင်းအီခင်သူကခေါင်းညိတ်ပြီးမန်နိုင်ပြန်နေထွက်ပြေးခဲ့တယ်။
妈妈耶，阿姑妈奈哦，一天都怕给给个，不不能来表给那下一单呢。一天都啊，吃多爸妈阿舅娘老爷对马路吃那张，一个舅舅呀嫁给伢，不过嘛是娘，一个呀都过都多少港币老币，一天都吃比西瓜也开嘞。妈奈要来一卡，伊闹许多片表皮宝贝，妈妈表的老水闹，一个呀姑妈奈哦。等白布着，阿哥姐姐试试他个阿婆。后天路呗，苏阳妈妈婆爷，妈妈嘞，一天都送大饼，奶奶将家务变了，奶奶奶奶将小那边一直对表大个在，然后变送了嘞，提将你们表表吃着饱。一个奶奶带阿那边路都包他边，苦提们表个阿爸乖。因为马汉瑞一个月，就是阿刚呢，吃两内个嘴边，昨天阿进两内吃两内个，差别对你阿那边。弟弟姐喏，一看到了，这关系偏妙个，不会一样么看那边？买来面面个么办啥呀？哎孬，妈呀，各位撇的，一个人来太多，一样么看那边？不会，是，把人一堆弄孬嘞，把妈妈好吧，妈妈，不会有变贵不用呢？哎，你妈嘞，买那片呐，妈妈，你若是拿比石头不要没 ？OK， 哦，你妈嘞，一个人来不得比。妈妈我说我说别的苦要请家妈投票吧。他说他的女儿表述来的这个人代表我为刚刚得到报纸片刚硬币传来给了你。妈妈我也会弟弟看生来被说了替他吧。我为一点都难为。诶妹妹姐找面妈妈呢我为追给不到无心三国追来呀。怎么了哪位我为无心三国吃过无差别妹妹姐被妈为没谈理。怎么了不会谁妹妹姐怎么了妹妹姐一转第二个咱要来过巴黎吧。他们马来是高不会那么先辈。怎么了那么先呢对不对好吧妹妹姐。无心三子呀第二个第二个先对了好的怎么了呗谁妹妹姐好的这干嘛哩无心隔壁亚不玩了怎么了把他们没啥陪陪呢妹妹呀我们都叫小拉比。他们留面面前担忧些皮蛋嘞，为啥不当给？西亚庄家嘞，他们留高毛子，专门上上面做了条小大白手臂，为啥管不来的？大妹，他们留皮皮呢没有肉，西亚肉片一直对没撇开。阿妹呢，昨天送咱给娃的，他们留皮皮呢没有送到娃边，那这样了条要多钱吗？西亚肉片这么一张，乌贼嘞，后边一脚地要嘎张，一直对撇开来。这个妈妈妈妈她没人不得比宋山被我故意找哪里不是宋山哦到对是人因为她没得话老宋为啥不靠大人是让地给爱带带山山妹妹几都不好了小哪了妹妹几年第二月第三家长没收养妈宝贵今年第二个傻逼她没人妹妹几都不好了呢为什么出款不多呀喽谁妹妹几她没为啥没给你对比爸比诶都话嘞，他们哩不话事业一转，困不来比爸比。不为不罗嘛，没有那家撇开伢儿嘞。他们哩，妹妹几路呢？你妈妈好啦。好，好个。不为今年以后要开医院这个针灸，撇撇某人家针灸撇你来比。哎，买三双漂亮大的，都妈不话过，俺儿今撇两眼泪流回个伢比。这里放哪里的撇？不为大比干来着？不为哪大伢啦？好吧一心不对了。怎么当然慢慢没有了找朋友不会哪里吗兔子哥表达谁没来的马汉瑞 agree? 对的大比。把给啥嘞我给我们来别没有的。可我这个表情啊没来那么好奶奶。奶奶我咋嘛把这个表情没有 agree? 你们是为什么我让心里不会难的你们来研究把医院真的拉得来说了你可能对吗不好的。您第一年医院这个慢呢台面可不好找是吧喽您第一台 agree? 哈哈现在这个人对比表达大哦他来吧哩你有那么里出吧表达没哪趟去我刚拉出来的喽您第一马不诶不会也把他唱照片来啥给到我刚拉出的嘛也得拿工的这辆所以您都不报了吧哩您把他帮你请教你啊哩您那提给啥这个人表达呢你拉给你对就是这样没没拉给呢我把个把老没说了表面表扰找不会刚比我拉给没他说你懂来要拉给吧
တစ်ဖက်မှာဖုံးချသွားပြီးဘဝင်နိုင်ကိုကြည့်လိုက်တော့နှစ်နိုင်ထိုးနေပြီဖြစ်တာကြောင့်အီဂရီနက်ဘဝင်တို့ရဲ့စက်သိန်းကန်းကိုကရတော့မှဖြစ်တယ်။သမီးဘယ်ရလဲကွယ်။ဆီယမစီယာပါ။အော်ဒေါက်တာစီယာလား။ဟုတ်ပါရဲ့မမေကြီး။ဘာကိစ္စများလဲကွယ်။အရေးပေါ်လူနာတူစီကိုသွားဖို့ခေါ်တာပါ။ဒါဆိုသွားလေကွယ်။ဟုတ်ကဲ့မမေကြီး။ဘဝင်အခန်းထဲသို့ဝင်ကသူမရဲ့အိတ်ဆောင်တံမြောင်ကိုတိချစွာအိတ်ထဲသို့ထည့်ပြီးဘဝင်စည်းရန်ပေးထားသောကားနဲ့အီဂရီချင်းစုထားတဲ့နေရာစီသို့မောင်းလာခဲ့တော့တယ်။ရှစ်မိုင်ဘက်ကခြံကြီးတစ်ခြံကိုပင်ဖြစ်တယ်။ဘဝင်ချစ်သူအတွက်ရုံမှကောက်ချစ်တဲ့မဟာနယ်အီဂရီလက်ထဲမှာအပီးသက်ဆွဲထုတ်ရမယ့်ပွဲပင်ဖြစ်တယ်။ချင်းစုထားတဲ့ခြံဝင်းကြီးထဲသို့ကားလေးဝင်လာခဲ့စီအိမ်ရှိမှဘဝင်ကိုရှက်ပြီးစောင့်နေသူကအေဂရီမင်းကလေးတီတာပဲမင်းစကားပို့ရီပြောမနေနဲ့စကားလိုရင်ပဲပြောဆန်နာရီမစောပါနဲ့ဘဝင်ရဲ့အိမ်ထဲဝင်မအောင်ဘဝင်ပတ်စံအိတ်ထဲမှာထည့်ထားတဲ့ဓာတ်ကိုအစ်စ်ပုံစံမျိုးပြင်ထားပြီးအေဂရီခေါ်ဆောင်တဲ့နောက်ကိုလိုက်ခဲ့လျော်တယ်ထိုင်ဘဝင်မျက်လုံးကစားကြည့်လိုက်တော့အိမ်ထဲမှာအေဂရီတယောက်တည်းမဟုတ်တခြားသူတွေပါရှိနေသူကိုသတိပြုမိလိုက်တယ်မင်းနဲ့ငါအပေးယူလုပ်ချင်တဲ့ပုံဝင်အပေးယူဆိုတဲ့စကားကိုကြားရင်ဤခင်သူကိုအီဂရီအပေးယူပြည့်ရက်ဆက်ခဲ့သည်ကိုသတိရမိရဲ့ဘောင်ငါအပေးယူလုပ်ရမှာလဲမင်းမန်းနိုင်ပေးရထွက်ခွာပေးတိမ့်တရားပေးမယ်တိမ့်ထောင်ပေါင်းများစွာပိုင်ဆိုင်ထားတဲ့မီလီယနာတယောက်ကတိမ့်တရားလောက်ငွေလေးနဲ့စွန့်ခွာရမတန်လိုက်တာမင်းကဘလောက်လိုချင်လဲဖြစ်နိုင်အကောင်လုံးယူချင်တယ်ဘာအီဂရီနေလက်ထဲကိုအကိုမန်နိုင်ရောက်လိမ့်မယ်လို့နေမျော်လင့်နေရလားမရတော့ဟုတ်တယ်ခုဆိုရင်ငါ့အမန်နိုင်ဆိုတဲ့ကလက်မခံတော့အဲ့ဒါနေကြောင့်အီဂရီဘွားမှာလိုချင်တာမရရအောင်ယူတတ်တယ်ဆိုတာနေသိတာနေဘွားမှာဘာရီပဲယူခဲ့ယူခဲ့ကိုမန်နိုင်မရစီအောင်ကိုကိုလက်နေဒီဟာမှမလုပ်မလဲရှင်းပြလိုက်အောင်ပဲရှိတော့တယ်လောလောဆယ်တော့ကို့အခန်းလေးထဲမှာခဏတော့တိတ်ထားရမှာပဲအလုံးရှုပ်ခံလို့ကိုကိုလက်ရဲ့တခါရင်ရှင်းလိုက်ပါနဲမင်းတတော်ညံ့လုံးနေပြီဒီကောင်မအောင်တစားကန်လောက်ပြီးဟိုကောက်ရံငွေငှက်ရမယ်လေကိုကိုလက်တော်ဒရိုက်တာကြီးပြီပြီအကွက်လေးတော့လှနေရပဲဒီကောက်စီကငွေယူပြီးရနဲ့နေဆက်ကိုထွက်ဖို့အားလုံးပြင်ထားပြီးပြီနဲ့ဟိုတစ်ဖက်ကိုရောက်မှနှစ်ယောက်ဘွားကောင်းကောင်းတီးပြောပဲနှွဲကြတာပေါ့ဟာကိုကိုလက်တိတ်ပြီးသဘောတွေ့မနေနဲ့အောင်ဟိုကောက်စီကိုဖုန်းဆက်ပြီးလာပြီးခိုင်းတော့โอเคကိုကိုလက်ဖုန်းကိုကိုင်းပြီးအပြူဆက်နေပါနဲ့ကွာငါရောက်နေပါပြီဟင်အခုမန်နိုင်ဟာမောင်အီဂရီအန်အားတင့်စွာဖြင့်မန်နိုင်မြင့်မြတ်ကိုကြည်နေလေမင်းပါဇက်ကမောင်လို့ခေါ်မနေနဲ့မဟာနယ်အီဂရီမင်းရက်ဆက်ရုပ်မာခဲ့ရရင်မင်းသိပြီပါပြီမောင်ပါရပြောနေရလေဤခင်တို့ငါနဲ့ကွေအောင်မင်းအကြက်ကင်လောက်ခဲ့ရရေဘာဟင်မင်းနဲ့ကိုကိုလက်ဘာရီဖြစ်ခဲ့တယ်လဲဆိုတာဒီမှာတွေ့လားမန်နိုင်ဓာတ်ပုံတွေကိုကျမ်းပြင်ပေါ်သို့ပြစ်ချပေးလိုက်တယ်။အီဂရီနဲ့ကိုကိုလက်တို့ရဲ့ချစ်ရည်လူနေရဲ့ဓာတ်ပုံတွေပင်ဖြစ်တယ်။မင်းမဟုတ်ဘူးလို့ညင်းအောင်မလား။ညင်းစရာမလိုတော့ပါဘူး။ရှင်အကောင်လုံးသိပြီးပြီဆိုတော့လေ။ကိုကိုလက်ပွဲအပီးတက်လိုက်တော့။ဒီမှာတွေ့လားမန်းနိုင်။ဟင်မင်းဘဝင်းရဲ့လယ်ပင်ကိုကိုကိုလက်ဓမြောင်နဲ့ထောက်ကလက်ပြန်ချုပ်ထားလိုက်ပြီးနောက်။မင်းတန်ရောစီတူလေးအသက်ကိုနှမ်းမြောက်ရင်ငွေ300ခန်းလောက်ပဲစွန့်ကျဲပေါ့ကွာ။မေးဘလောက်လိုချင်လဲပြောဟဲ့တိတ်မများပါဘူးတိတ်300လောက်ပါအခုမပြီးနဲ့မပြီးနဲ့ကောင်းပြီရစီရမယ်ခဏလေးစောင့်မန်နိုင်မြင့်မြတ်ဟန်ဖုံးလေးဖွင့်ပြီးဖုံးဆက်ရန်ပြင်ကျိတ်အခုဘဝင်းကိုကိုလက်ကိုဘဝင်းအမှတ်တမဲ့ကိုလေးနဲ့စောင့်ပြီးတွန်းကမန်နိုင်စီတို့ပြေးခဲ့လေကောင်းမတိတ်ပြောဟာတရားမမလုံးနဲ့နော်သက်ဆိုင်ရမြန်မာနိုင်ငံရဲတပ်ဖွဲ့ဝင်တွေရောက်ရှိလာပြီးကိုကိုလက်နဲ့အီဂရီတို့ကိုလက်ထိတ်ခတ်လိုက်တယ်။သူတို့ကငွေလိမ်လည်မှုနဲ့ရှောင်မုန်းနေကြ။ခုတော့မပြေးနိုင်တော့ပါဘူး။သူ့မိခင်ဒေါ်မိမိတို့လည်းဖမ်းထားပြီးပါပြီ။သွားကြမယ်ဟိတ်။မဟာနယ်အီဂရီသူ့မိုက်ပစ်ကိုနောက်ဆုံးပေးဆက်လိုက်ရပြီဖြစ်တယ်။အင်ကြီးထဲမှာကြံ့ရိတ်ခဲ့ကြတဲ့မန်နိုင်တဲ့ဘဝင်မှာအင်ကြီးအပြင်သို့ထွက်လာရင်အကိုဘဝင်ဘာပြောချင်လို့လဲ။အကိုဘဝင်တောင်းပန်စရာတွေရှိခဲ့တယ်လို့ဘဝင်ရဲ့တမိုင်းကြမကောင်းခဲ့ရတွေဝင့်ခဲ့ကြမှာလေ။ဘာမှမပြောနဲ့တော့ဟင်ဘာဖြစ်လို့လဲအကိုမမေကိုအနီတွဲကအကြောင်းစုံပြောပြလိုက်ပြီလေအနီတွဲစီကိုသွားတော့ကကိုပါသွားခဲ့ရရှင်ဘဝိဘွားမှာပြေးလွားခဲ့ရတဲ့မာယာလန်းဘွားနဲ့ရုံထွက်ခဲ့ပြီးဘဝိဘွားကကောင်းသောနေ့ရက်တွေကိုရှောက်ပြီးလို့သဘောထားတော့ဘဝိအကိုနာမှာထာဝရနေခွင့်ရှိနေပြီပေါ့နော်
ထာဝရများစွာနေခွင့်ပြုပါရဲ့ဗျာ။ဘဝင်းနောက်ကိုဘယ်လိုလုပ်ပြီးလိုက်လာလဲ။အနီသွဲစီကဖုန်းလန်းဆက်ပြီးသတင်းပို့ရနဲ့ကိုလည်းတက်ဆိုင်ရာအကြောင်းကြားပြီးလိုက်ခဲ့ရ။ဩဘဝင်းကိုပြောရအောင်မေ။ဘာများလဲအကို။မမေကကို့ကိုပြောလိုက်တယ်။ဘဝင်းနဲ့ကို့ကိုလက်ထပ်ပေးပြီးတငယ်ချင်းအတွက်ထာဝရကဘာလေးလက်ဆောင်ပေးခြင်းနဲ့တဲ့။ရှင်ဘဝင်းအကိုဘယ်လိုဆုံးဖြတ်မှာလဲ။ဘဝင်းအဂရီလက်ထဲမရအောင်ကြိုးစားတာ။ကိုချလို့ပေါ့သွားမဟုတ်ဘူးမောင်းလို့မောင်းလို့နန်းတိုင်းမြင့်မြင့်ရှင်ခွင်လေးကိုဖြင်းညစ်စွာထုတ်ပြီးရှင်ခွင်တဲသို့တော်ဝင်မိလိုက်တော်ရယ်ပရိသတ်များရှိမာယာမင်းသမီးအချစ်ဆိုတဲ့ဇလံလေးကတော့ဒီမာတင်ပြီးဆုံးသွားပါပြီရှင်နားစီပေးခဲ့ကြတဲ့ပရိသတ်ရောက်ချင်းဒီတိုင်းကိုလည်းကျေးဇူးအထူးပဲတင်ရှိပါရှင်